ี่ก็ไอ้นี่บาเลยแล้วจมารู้มีอ่ะอภิเนอเมียก็ดีไลฟ์ก็เจอจมารู้เมนที่ทําอุซองเจอมาဖြစ်ပါတယ်ကျွန်မမိတ်ဆွေတို့ကပြောတာ mindfulness တော့ဝါရှူရောစွတ်သွင်းရှူထုံးကိုကိုကို calm down ခုလာပြီးတော့ဒီ life မှာလာပြီးစွမဲ့မှန်နေကိုတွေ့ရင်ငင်းချောင်းစောင်းမဲ့တခါလေး down block မဲ့ကုတော့တောင်မထွက်အောင်ကျွန်မလုပ်မယ်ကျွန်မစိတ်အေးဆုံးဒီကိစ္စကိုဖြေရှင်းမယ် okay ကျွန်မအခုနောက်ဆုံးဘိတ်ပေါ့နော်ကျွန်မရဲ့ life တစ်ခုကဒီကျမအချိုင်ဆုံး my favorite ပေါ့နော် Korean actress Song Yi Joo နဲ့ဥပမာလေးပေးပြီးတော့ image ရှိတဲ့လူတယောက်ဟာကိုကိုတိုင်းဖြစ်စီခဏလေးပြကျမကိုကိုကိုကြည့်ရဖြူခက်ဖြူဖြစ်နေမှာခဏတော့ဆွေးနွေးမယ်ကိုကိုတိုင်းဖြစ်စီပေါ့နော်ကိုရဲ့ဆိုင်သူတွေကဖြစ်စီတခုခုအခက်မတင်တဲ့ကိစ္စတွေဖြစ်တဲ့ချိန်ကမအိမရှိတဲ့လူတွေက responsibility ယူရဆိုတာကိုဒါဒေါက်တာဒေါက်တာဆောင်းရီကျိုးနဲ့ကျွန်မဥပမာပြထားပြီးသားဖြစ်ပါတယ်ကျွန်မရဲ့ရှေ့ခေတ် assessment မှာလည်းပဲကျွန်မလုပ်ခဲ့တဲ့မြတ်ကောင်းခြင်းဆူခြင်းဟာကျွန်မတောက်ထဲခံရတာမျိုးပဲနဲ့ကျွန်မရဲ့အခုမိရအဖေလေခံရပါတယ်ကျွန်မရဲ့မိဘတွေလည်းခံရပါတယ်ကျွန်မရဲ့မမတွေလည်းခံရပါတယ်ဒါဒီနာမည်ကြီး image ဖြစ်တဲ့လူရဲ့သူတို့ရဲ့ဘဝပေါ့နော်တခုဖြစ်တယ်အဲ့တော့ဒါစောင့်ရီကျိုးအကြောင်းလဲကျွန်မ highlight လုပ်ပြီး mention ဖြစ်ထားပြီးသားဆိုတော့အဲ့ဟာလဲကျွန်မဒါဒီလောက်ပဲပေါ့နော်ပြောလို့ချင်တာအဲ့တော့အခုဖြစ်တဲ့ပြဿနာမှာအဆဆုံးကိုကျွန်မပြန်ပြောပြန်ကောက်ရရင်ကျွန်မဘာသာကျွန်မ life ထဲမှာနော် trauma ကြောင့်ညည်ညီလေးကြာပြီးတော့အော်ကျွန်မကိုနေတဲ့နဲ့ဖန်ခိုင်းမယ်လို့ပြောခဲ့တဲ့သူမျိုးတွေရှိတယ်။အဲ့ဟာတော့ဘယ်လိုဆိုတာကိုတော့တော်လည်းကာလပြီးတဲ့အချိန်ကျရင်ကျွန်မပြောပါမယ်ဆိုပြီးပြောလိုက်တဲ့ကိစ္စမှာအကောင့်တူတွေနဲ့လာတိုက်ခိုက်ပြီးတော့ကျွန်မကဒေါသထွက်ပြီးပြန်တုန်ပြန်ပြီးအကုန်ပေါ်တဲ့အခါကျမှကျွန်မကတမင်တက်တဲ့ဘယ်လိုပေါ့နာမည်ကြီးတဲ့လူရဲ့နာမည်ကိုတုံးချပြီးနာမည်ကြီးအောင် attention ရှာတာကိုယ်နာမည်ကိုရှာတာလို့ပြောတယ်ပေါ့ဗျာထားလိုက်ပါတော့ဒီနာမည်ထည့်ပြောစရာမလိုဘူးပေါ့โอเคကျမကနာမည်ထည့်ပြောတယ်ဟုတ်တယ်ကို့မီကိုကို့မီရဲ့လုပ်ရက်ကို့မီလုပ်နေတဲ့ကိစ္စတွေကျမပြောတယ်မလားအဲ့ဒီအချိန်မှာသူတို့ကလာမတိုက်ခိုက်ရင်ကျမအခုချိန်ထိအဲ့ဒီအကြောင်းကြီးလည်းပြောချင်တာပြောမှာမဟုတ်ဘူးပြောချင်တာပြောမှာမဟုတ်ဘူးเนาะပြောမှာမဟုတ်ဘူးတေချာတယ်ကျမတော်လိုင်းပြီးမှပြောမှာဘာလို့တော်လိုင်းပြီးမှပြောချင်တာလဲလို့ပြောတော့သူတို့လုံခြုံရေးရှိလို့လေသူတို့လုံခြုံရေးကြောင့်လို့ကျမတော်လိုင်းပြီးမှပြောမယ်လို့ပြောထားတဲ့ကိစ္စကိုကို့သားရဲ့နာမည်ကိုသိခါကိုသားရဲ့လုံခြုံရေးကိုရဲ့လုံခြုံရေးမထက်တွက်ပဲနဲ့ကျမတို့ဒေါသတွေလာဆွားပြီးကျမကအကုန်သူပြောကူပြောအဲ့လိုက်ကိုကြည့်ကြည့်နေတဲ့လူကြီးကြည့်ဘူးတဲ့လူကြီးရှင်အကုန်သိမှာပါသူပြောကူပြောပြောကြတာနော်ပြောကြလို့အကုန်ပေါ်သွားခါကြမှသူ့သားဘက်ကနေနေပြီးတော့သူ့အမေကဒီတွင်သူတို့မိသားစုကအထဲမှာပဲရှိနေသေးတယ်အဲ့အတွက်ကြောင့်မို့သူစိတ်မရတဲ့မအေးရဘူးဆိုပြီးသူပြောတယ်ပေါ့နော်အဲ့တော့ကိုတော်မငါလည်းဒေါသလျောက်သူပြောကိုပြောပြောတဲ့အချိန်မှာတော့ဒါသားတယောက်နေနဲ့တော့ခံစားသွားရမယ်ဆိုပြီးတော့တိလိုက်တယ်ဗောလေအေးဗောဆိုပြီးတော့ကိုလည်းဒီမှာညနေမှာလည်းထားလိုက်အရှိရှိလေးဖြစ်နေတဲ့ပြောနေတော့ကိုကလည်းစင်ကျင်ပါတယ်ထမဆွမချင်းရံဗောလေမောင်ထမဆွမချင်းရံစင်ကျင်နေတခုကတော့ကျွန်မပြောထားခဲ့တဲ့များကိစ္စတွေတိုင်းမှာ have to ဆိုတဲ့ကိစ္စတွေကျွန်မပြောပြမှာလေအမှန်တရားတဝက်ပဲဆိုတဲ့ကိစ္စတွေမှာဘေဟာကအမှန်တရားတဝက်လေဗောနော်ကျမကသူ့မိကကျမကိုချင်းချောက်ခဲ့တယ်ဆိုတာကမှန်တာလားမမှန်တာလားသူ့အမေအပါဝင်ဆွေမျိုးတစ်ပိုက်ကကျမတို့တယောက်ဆယူကြရဲကျမတို့ရဲ့အိမ်တော်ကြီးကိစ္စမှာဝင်ရောက်ဆော့ဖက်ခြင်းရှိတယ်မရှိဘူးဆိုတာကဘေဟာကမှန်တာလေမမှန်တာလေကျမကသူတို့ဆွေမျိုးတစ်ပိုက်လုံးကိုဒီယောက်ျားချက်ကိုဆယူပါပြီးဆိုကြဲကတိတက်ပြီးကောင်းခဲ့တာရှိခဲ့တယ်မရှိခဲ့ဘူးဆိုတာဘေဟာကမှန်တာလေမမှန်တာလေဘာတစ်ခုမှမဖြေရှင်းတော့ဘူးနော်ဆိုဒီနေ့ဖြိုးတီဟာတင်နဲ့ကျွန်တော်ဒေါက်တာလို့တော့မခေါ်တော့ဘူးဗျ။အခုလို့လဲဆိုတော့စကျွန်တော်သူ့ဒေါက်တာဖြိုးတီဟာဒေါက်တာဖြိုးတီဟာခေါ်ပေးထားတယ်။ဒါပေမဲ့သူမခေါ်ကျွန်တော်ဘာလို့လဲဆိုတော့သူရေးထားတဲ့ post နဲ့ပတ်သက်ပြီးကျွန်တော်တခုချင်းစီကို highlight လုပ်ပြပါမယ်။ပထမဆုံးစစချင်းတခုအရင်ရက်ကတင်တဲ့ဟာကျွန်တော် screenshot ပဲတင်ထားပါတယ်။ဘာလို့ဆိုတော့ဒါကြီး live နဲ့နေရဆိုအကျဲကျဲဖြစ်မှာဆိုတော့ screenshot only ပဲကျွန်တော်တင်ထားတယ်။သူကဒီချိန်မှာသူ့အမိအတွက်ကိုသူဆိုရင်သူတို့မိသားစုအတွက်ဆိုရင်နေရတယ်ပေါ့။ကျွန်မပြောတာတွေကတဝက်အမှန်တရားပဲဖြစ်တယ်။အဲ့ဒီဟာအတွက်ကိုသူရက်မကင်းဖြစ်နေရတယ်။ဘာညာပြောတဲ့အထိလဲ။ Oh okay အခက်လိုက်ပြီးတယ်အဲ့မဲ့သူစမ်းကြော်ပဲပေါ့တိုက်ခိုက်တာတွေကဘောနော်တိုက်ခိုက်တာတွေဆိုတော့သူတို့ဘက်ကသူစီမျိုးတိုက်တိုက်တွေကဟိုဟာဖြစ်နေတဲ့ခါကြတော့
ညလင်းမောင်ကရှေ့ထွက်လိုက်တယ်ပေါ့ဗျာဒါဟာသူ့ရဲ့ပထမဆုံးသောသူ့ရဲ့ဘဝမှာတတိအစီဆုံးသောပထမဆုံးသောကျမတို့မိသားစုအတွက်လုပ်ပေးသောပထမဆုံးသောဖြစ်ရတစ်ခုဖြစ်တယ်တောက်လျှောက်ကျမတို့လင်မယားအစမပြေဖြစ်တာဘာညာတောက်လျှောက်တိုင်းမှာသူတို့ဆွေမျိုးတွေရဲ့လွမ်းမှုမှုခံရတာတောက်လျှောက်သူတို့ဆွေမျိုးသူတို့အတော်တွေရဲ့ပြောဆိုခြင်းခံခဲ့ရတဲ့ကိစ္စရတိုင်းမှာကျမကိုသူ့တော်ကြီးဘလောက်ပဲပြောနေပလိစီသူဘတော်မှရှေ့ရနေမပြောနေတော့ဆိုပြီးရက်တီပြီးခဲ့ကြင်ဘယ်တော့မှမရှိခဲ့ပါဘူးဘေးနဲ့ပဲကြည့်ကြသူ့တော်ကြီးကြိုက်တယ်လို့ပြောပလိစီဆိုတော့သူတို့တော်ကြီးရဲ့စိတ်ထဲမှာသူတို့တူတူသားတည်သူတို့ကြည့်ငယ်ငယ်လေးကထိန်းပြီးခဲ့ရတယ်ဆိုတဲ့အတွက်သူတို့တူတူသားတည်သူတို့ကိုတည်တတ်တယ်သူတို့ချိန်မှန်အောင်နာခံတယ်လို့တသက်လုံးကခံနေခဲ့တာဖြစ်တယ်အဲဘလို့လူစားမျိုးလဲလို့ပြောရင်ကျမရှိပါလဲ highlight လုပ်ခဲ့ထားပြီးသားတယ်လို့သူ့အမေကိုတောင်သူ့တော်ကြီးကမကြည်နဲ့လို့နေမန်းကစပြောနေရင်တောင်သူကသူ့အမေကိုပြောတယ်ခဲ့ဆိုပြီးအတော်တွေကိုပြန်ပြန်တွေးတဲ့လူစားထဲမှာမဟုတ်ဘဲနဲ့ငင်ခံနေတဲ့လူစားမျိုးထဲမှာပါလာဖြစ်တယ်ဆိုတော့သူ့တော်ကြီးရဲ့လောင်းရည်အောက်မှာသူကကြီးပြင်းလာတဲ့လူဖြစ်နေတယ်သူ့ရဲ့ကျွန်တော်ခုတည်းကပြောပြတာပါ brain wash ခံထားရတော့သူဒီသူ့တော်ကြီးရဲ့ကျေးဇူးရှိရဲ့အဲ့တော့သူပြန်မပြောသင့်ဘူးပြန်ပြောရင်ဆွေမျိုးထဲမှာသူကရိုင်းဆိုင်နဲ့ရိုင်းဆိုင်ဖြစ်မယ်ကျေးဇူးကန်တဲ့ကောင်ဖြစ်မယ်လို့သူကယူဆထားတဲ့အတွက်သူတော်မှမပြောခဲ့ဘူးโอเคโอบีปรมาตะคอกผู้ที่อ่ะตูปูบันดุลตูอเจเจมชินจินตะแวอมันเตียรี่เนี่ยหลูดุโกญัยฉูนี่บ่เปียจม่าญัยฉูนี่ได้หามายงจีได้หลูดุเลยตูอั้นออเด้เนาะตูก็တော့ตุมิดาซูเนี่ยลงจุงนี่เฉินนี่อ่ะฉะปะลุไม่ได้อณีท้าจ้องบ่ลุตาตูอ่ะอาชีชีไม่เบียวจินบุตูปิ่นมั้นเนี่ยบ่เปียท้าไล่ไอ้โพสก็ขนาดนั้นเนาะจม่าไอ้โพสโกอาชีนี่จม่าเปลี่ยนตัวจีไล่ป่าวมั้ยซอรี่ว่าจม่าเลยเปียวไม่สู้หญ่ๆเนี่ยก็กางลงเนาะซอรี่ซอรี่ I'm sorryအဲ့တော့ကတော့ကျွန်မအခု neglect လုပ်လိုက်ပါဒေါက်တာတဲ့ case ring အော်တော့ neglect လုပ်လို့မရဘူးဗျ။အဲ့လို ordinary osio လို့လို့ကြွရောက်တာကျွန်တော် half true တိုင်းပါလို့လို့ကြွအဲ့ဒါကြီးကျွန်မ post တင်ပြီးရှင်းပြပြီးသွားပြီဆိုတော့နော်လောလောဆယ်တော့သူ့အမိသားသမီးချင်းကိုချင်းစာပြီးကိုညီခဲ့တဲ့စိတ်စည်စနာကျွန်တော်ပြုခဲ့တဲ့ဒါနသီလဘာဝနာကုသိုလ်တွေကိုတိုင်းတဲပြီးတော့ပဲကိုစည်စနာကိုအကျိုးပေးကြပါဆိုလို့ပဲသက်စာပြုနေပါတယ်ဆိုတဲ့အချိန်ထိရတာ got it enough နော်အချိန်ထိရတာသူ့အမေရဲ့ပြုခဲ့မှုတဲ့ကုသိုလ်တွေတစ္ဆာတိုင်တယ်ပြီးတော့သူကဒါစေတနာမေတ္တာတွေနဲ့ကျမတို့လည်းသူအမုံမပွားဘူးဗျာထားပြီးပါတော့အဲ့လိုပဲရှိလိုက်တယ်ပေါ့ဒါအထီးကကျမဩတလေကြီးတွေရတယ်ဆိုတော့ okay ကျမလက်ခံသေးတယ်ဒါသူ့အမေဘက်ကဒီလောက်ပေါ့အာသူ့အမေကျမပြောတဲ့အရာတွေကိုလည်းသူယုံကြည်မှယုံမယ်သူ့အမေသူ့ဘာပြောထားလဲလည်းသူလည်းတည်မယ်အဲ့ထီးကအဲထားလိုက်အောင် half true လို့သူပြန်ပြောတဲ့အထီးကျမပြောပြန်ပြောတဲ့ half true ဆိုတာပိဟာလေးလေသူ့အမေကျမအချင်းချောက်တယ်ဆိုတာဟုတ်တာလားမဟုတ်တာလားအဲသူ့အမေကသူလူမြောက်ဖို့အတွက်နေတဲ့ကိုသိစိတ်30ပေးထားပြီးတော့ကျမတို့ကိုတကယ်လို့ကျမတို့သူတို့ဖွက်ထားပြီးတဲ့နေရာမှာနေမယ်ဆိုရင်လည်းနေတဲ့ကိုသိစိတ်30ပေးဖို့လုံမလားဆိုပြီးကန့်လန့်ခဲ့တာလည်းရှိတယ်အဲ့ဒါတမတော်ကမဟုတ်ဘူးကျမယောက်ျားနော်အဲ့ကိစ္စသူဖုတ်တယ်မဟုတ်ဘူးတောင်းနေရှင်းပေးလိမ့်မယ်ဆိုတော့တချို့ ਆ နေနော်ဒီအိမ်အောင်စကြကြတဲ့ကျမဒီသူတို့အမျိုးပေါ်ပါကောင်းခဲ့တယ်မကောင်းဘူးဟုတ်တယ်မဟုတ်ဘူးအဲ့ဒါသူချင်းပြိမ့်မယ်ကျမဘာမှတက်တိခံစားချောင်းရှိအဲ့ဒါကူမှကျမယောက်ျားကတော့အဲသူယောက်ျားတော့သူပြောတဲ့ရယ်လိုက်တော့မှာပဲဆိုရင်တော့လေအဲ့ဒါတော့ no comment ပါနော်ရှင်းပြောရင်သူအခုတော့ဆယ်သူကျမတို့မိသားစုဘက်ကိုရက်တီပါတယ်လို့စပြီးတင်လိုက်တာဒီပထမဆုံးသူရဲ့အတော်တွေကိုစပြီးပုံကန်လိုက်ချင်းမှာဒါသူရဲ့ပထမဆုံးတတိအစီဆုံးလောက်ရက်ပါနော်အဲ့လိုthe briefest action ဘောနော် the first one the briefest action she f he have brother she don't get my sorry she have ever done ဘောနော် he has ever done အဲ့တော့အဲ့ဒီမှာဘာဖြစ်လဲဆိုတော့ကိုကတော့ပထမပြောတဲ့အချိန်ကြီးကတော့ half two တင်းနဲ့ပြောတဲ့အချိန်ကြီးနဲ့ title အော်သူတို့မိသားစုလုံခြုံရေးရှိတယ်ဆိုတော့ငလင်းမောင်ကလည်းတော်လိုက်တော့မင်းတော်လိုက်တော့ငါလည်းဟိုဘက်ကိုလည်းပြောပြီးပြီမင်းတော်လိုက်တော့ဆိုโอเคကျွန်မအဲ့ဒါလေးပဲစာလေးပဲတင်ပြီးတော့ကထားလိုက်ပါတော့ဘာညာပေါ့နော်ဒီလောက်ပဲပြောတယ်ဒါပေမဲ့ကျွန်မပြောခဲ့တဲ့မြန် live time မှာလည်းပဲဖြိုးတီဟာကိုကျွန်မ mention လုပ်တာတာလို့ mention ပါလို့လုပ်တယ်ဆိုကျွန်မပြောပြီးကျွန်မ emotion ဘလောက်ပဲမထိန်းနိုင်ဒီဖြစ်စီသူတို့အမေဒီကျွန်မအဲ့ဒီ live မှာသူ့အမေရောသူ့တော်ရောသူ့မိဆိုဖြိုးတီဟာအမေပြောနော်ဖြိုးတီဟာအမေအကောင့်သူနဲ့ရောသူ့တော်ရောဒီညာလေးမောင်အတော်တခြားအတော်ရောလာပြီးတော့သောကမင်းမာရီရောအာနေမန်းစာရိုင်းဆိုင်ကောင်မာရီရောသူတို့အများကြီးပြောလို့ကျွန်မသူတို့ပြန်တုံ့ပြန်တာကလွဲရင်နော်ဖြိုးတီယာကိုကျွန်မတခုမှသူ့ရဲ့ personal attack မလုပ်ဘူးဒါဒီတော့ဖြိုးတီယာအမေဖြစ်တယ်ဆိုတာပဲပြောတာပြောထားချင်းဒီလေသူ့အမေဒီကို့သားရဲ့ image နော်ကို့သားလုံခြုံရေးကို့လုံခြုံရေးမကြည့်ဘဲနဲ့ကျွန်မရှိရတဲ့ဒါလိုလာဝုန်းနိုင်ကြီးကိုပြန်သိစေချင်တာလွဲရင်ကျွန်မဖြိုးတီယာကိုရုံမာပြီးပြောကြအောင်ကျွန်မမလုံးဝမရှိဘူးနော်ဒါဒီပါလဲဆိုရင် image ကြီးတဲ့လူကကို့မိကိုထိန်ကိုမေလွန်ဒီဖြစ်စီမလွန်ဘူးဖြစ်စီကျမမလွန်ဒီဖြစ်စီမလွန်ဘူးဖြစ်စီဒီလိုကာလမှာသူ့မိသူထင်းချင်ပြည့်နှုတ်နှစ်ဖက်ကလုံကြုံကြီးကမထိခိုက်ဘူးဆိုတာမျိုးကျမဖြစ်စီချင်လို့ highlight လုပ်ပြီးပြောရတာဖြစ်တယ်အဲ့ဟာကိုသူတို့ဘက်ကကျမပြောခဲ့တဲ့ fact စီကဘယ်ဟာမှားပြီးဘယ်ဟာမှန်တယ်ဆိုတာကို highlight မလုပ်ဘဲနဲ့အာဒီသူ့မိလုပ်တဲ့ကိစ္စကိုသူ့သားနာမည်ကိုပဲခဏခဏ highlight လုပ်တယ်လို့ပဲပြောနေတော့သူ့မိလုပ်တဲ့ကိစ္စကတကယ်မှန်တယ်လို့သူကလူချတာလား
ဝင်ခံလိုက်တာလား indirectly ဝင်ခံလိုက်တာလားသူ့ရဲ့မိတ်ဆွေတွေအကုန်လုံးနော်ဒါဝင်ခံခြင်းမဝင်ခံခြင်းထားပြတော့သူ့အမေတွေရဲ့ပြည်တွင်းမှာနေလို့စိတ်ချရဘူးဆိုတော့ကိုရီးယားတွေ့လိုက်တယ်ဒါဆိုကိုရီးယားအပြက်ပြက်နဲ့ပေါ့နော်သူ့အမေနဲ့ကိုရီးယားဒီလိုဖြစ်လိုက်တဲ့ဒေါသလည်းဖြစ်လိုက်တော့သူတို့အမေညီလုံးချုပ်ကြီးရသူတို့ဘွာဖြစ်မယ်လို့ထင်လိုက်တော့ကိုတော်လက်ချိုလိုက်တယ်ဘာလို့လဲဆိုတော့သူတို့ဘက်ကကိုအိုက်ကွက်နေတော့မှာလေသူ့အမေတို့ကူဖြစ်သွားလို့ရှိရင်ကိုလောက်တာဆိုပြီးတော့ပြန်ထိုးချမှာဆိုတော့ကိုရီးယားထိန်းလိုက်တယ်ဒါဆိုညာလေးမောင်လည်းပြောလို့အဲ့အချိန်မှာညလင်းမောင်ကကာကွယ်တင့်တယ်ထင်လို့နော်ဒီကကျွန်တော်တို့မိတ်ဆွေတွေကလည်းပြောတယ်သူဒီတစ်လုံးကျွန်မဘက်မှာစတမ်းမလုပ်ပေးခဲ့ပါဘူးဘာဖြစ်လို့ဆိုတော့သူအမုန်းခံရမှာဆိုလို့ကျွန်မဆိုတာပြောပြီးသားကျွန်တော်ဘက်မှာဘယ်တော့မှမရက်တီပေးခဲ့ဘူးကျွန်မကကျွန်မဘော်ကူတခြားဟာမကောင်းကျင်နေသူများစော်ကားတဲ့အချိန်မှာတော့ကိုမိမဘက်ကလေးကိုတော့ရက်စီကျင်တာပေါ့ဗျာဒါပေမဲ့မရက်ဘူးဒီမှာလည်းသူကသူတီးစက်တက်လောက်တာလားတခြားမိတ်ဆွေတွေဝိုင်းဖြောင်းပြလို့ကတော့ဒါကတော့သူအပိုင်းပေါ့ဗျာသူစတမ်းလုပ်ပေးလိုက်တဲ့အချိန်မှာပွင့်ဟန်ထွက်လာတာကဘာဖြစ်လို့လဲဆိုတဲ့ခါကျတော့အဲ့မှာဗျာသူ့ကိုဖြိုးတီးရအမေကဘလော့ထားတာဒါပေမဲ့အဲ့လိုရသူတက်ပို့စင်တာလည်းတမန်တူမင်းကဖရက်မဟုတ်ဘူးနော်ဖရက်မဟုတ်တဲ့ခါကျမှသူ့ post ကိုအဲ့ဖြိုးတီးရအမေကရှယ်ထားတာအဲ့ရှယ်ထားတာကိုလည်းကျွန်တော်ကသိတာမဟုတ်ဘူးဒါပေမဲ့သူ့ post ကိုရှယ်ထားတဲ့အထဲမှာပဲအမျိုးသမီးတယောက်ကအဲ့ဒီဟာကိုပြန်တွေ့ပြီးရှယ်တာပေါ့နော်အဲ့တော့အဲ့ဒါလေးကိုကျွန်တော်ဖတ်ပြမယ်နော်အဲသူ့သားပြောတာနဲ့သူ့မိပြောတာနဲ့ကဘာလို့စီးပွားမကြိုက်တာလဲဆိုတော့ကျွန်မတစ်ချက်ချင်းစီပြောပြမှာဖြစ်ပါတယ်နော်ဆိုတော့အခုကကျွန်မကအဲ့နေရာဆော့ဆော့အခုညာလဲမှာအဲ့တော့ကျွန်တော်ဒါပြမယ်ကျွန်မပြမယ်ကျွန်မရဲ့ဖုန်းကိုမြင်ရတာမသိပါဘူးခင်ဗျာကျွန်မကြံပြမယ်အဲ့တော့ sorry ဒီမှာညာလဲမောင် okay ညာလဲမောင်ပြထားတယ်ဒီမှာကျွန်မဒီမှာ okay ငါပြကျွန်မပြမယ်ဗျဖတ်ကြည့်နေမှာနော်ဒါဒီကျွန်မရောက်မြရအဖေနော်အဲ့ဒီကျွန်မဘက်ကိုမိသားစုဘက်ကိုစတန်လုပ်ပါတယ်ဆိုပြီးတင်ထားတော့ဗျပါလေးတဲ့ပါလေးဆိုတာသူ့နာမည်ဗျအိမ်နာမည်ညာလဲမောင်အိမ်နာမည်ငယ်တော့ချီခက်ခက်ပါလို့ပါလေးလို့ခေါ်ထားတာနော်နေခုမှာပါသူတော်ကောင်းဝင်လုံးညာလေတဲ့နေမျက်နာနဲ့ငါသားသမီးချင်းကိုကြီးဆိုင်ကလေးမွေးပြီးကာကွယ်စိတ်စားထိုးပြီးလို့နေမိမှနှုတ်ထုတ်လို့ကစုံရဲ့ပြုတ်ကြီးကဆန်ငါလုပ်ပြီးခဲ့တာလေနေမိမှမွေးတော့ငါဆူဆူကီကားတစ်စီးပြီးထားလို့တင်အဲ့ဒီကားနဲ့ပဲစီးရင်သွားခဲ့တာလေနေမိမှထမင်းဟင်းမချက်နိုင်လို့ငါစီရထမင်းဟင်းနေနေလို့စားခဲ့ကြတာလေနေရင်ခေါ်မယ်လို့ငါဘာကြောင့်ပြောတာလဲနေနဲ့ရန်ဖြစ်ပြီးအော်ခင်နေလို့ဘေးကလူတွေတိမဆူလို့တိမဆူလို့ဆိုတာကငါထွက်မဟုတ်ဘူးနေလို့ထွက်စိတ်ပြုလို့ဒီလောက်အတန်ထွက်နေရင်ငါနေရင်ကိုအကြောင်းကြားလိုက်မယ်လို့ပြောတာလေတဲ့အဲအဲ့ဒါကိုနေမိမှကနေရင်ကိုထိန်းသိမ့်စိတ်ပြီးပါတယ်လို့မဟုတ်တာတွေပြောနေတာနင်ထိန်လေတဲ့အခုမှတော်ပါတော့ဒီဘာတွေမလုပ်နဲ့နင်မိမဘယ်မပြီးနိုင်ဖြစ်နေတာနင်မမမရက်ချင်ရင်နင်မိမမဟုတ်တာတွေပြောနေတာအခုရက်ခိုင်းလိုက်လေတဲ့ငါတော့ငါအမှန်တကယ်သာသမီချင်းကိုချင်းစာပြီးကုညီခဲ့တာကိုဘယ်တစ္ဆာဆိုတိုင်တယ်လိုက်ပါလေတဲ့နင်မိမပြောနေတာတွေအားလုံးအမှန်ဆိုရင်ငါတည်ချင်းစုနဲ့တည်ပါစေနင်မိမပြောနေတာဒီဂျေစုကံပြီးမဟုတ်မှန်ပြောနေတာဆိုရင်တော့ငါဖြူတီဟာအမေပဲတဲ့နင်တို့လင်များအတိညာရှိတယ်ဆိုရင်ဂျေစုကံတို့ရဲ့တွားရလမ်းကိုတော့တိမပေါ့တော့ကျွန်မအိန္ဒိယအဲ့ဒါကိုကျွန်မမြင်ပြောကျွန်မ screen shot ရိုက်ကြဒါပေမဲ့ယောက်ျားကဘာလုပ်လိုက်လဲလို့နှစ်ခုပဲအဲ့မှာသူတို့အကုန်လုံးပြောတာကြတယ်ငါနဲ့တခြားတော်တွေဝိုင်းကြီးထားတဲ့မတ်နေပါငါ screen shot လုပ်တာနဲ့ဘာလို့ပျောက်သွားလဲမသိပြန်ရှာအောင်အဲ့ဒါတစ်ချက်ဆိုတော့နောက်ဆုံးစာသားကအသက်ပဲတဲ့ဗားတဲ့တဲ့သူတို့မိသားစုပျက်စီးရတာညာလင်းမောင်တင်တဲ့ပို့ဆိုပြောနေရနော်နောက်ဆုံးစာသားအသက်ပဲတဲ့ဗားတဲ့သူတို့မိသားစုပျက်စီးရပျက်စီးကြောင်းလုပ်နေတဲ့သူတွေတဲ့ဘယ်သူကအရင်လောက်တာလဲဘယ်သူကမဆိုင်တဲ့သူတွေပုတ်ခတ်ပြောဆိုစော်ကားနေတာလဲဘယ်သူကကျေးဇူးကံစကားမဟုတ်ပါနဲ့စကားတွေ့တဲ့အကြောင်းမဲ့တိုက်ခိုက်တာလဲစဉ်းစားကြပါဦးခေတဲ့ကိုသားတောင်နဲ့ဘယ်ရောက်လို့ရောက်မှမသိတဲ့အချိန်မှာသားသမီးချင်းကိုချင်းစာပြီးကုညီပေးခဲ့တဲ့မျက်နှာမထောက်စော်ကားလိုက်ကြတာတွေးပြီးရင်တွေနာလုံးလို့မင်းတို့ကိုစေတနာမနဲ့ကုညီပေးခဲ့လို့အဲ့ဒီစေတနာကြိုးကြောင့်ငါသားကြီးပြေလို့ရအန်ဒီရဲ့ကင်းစွာရှိနေပါပြီတဲ့ဒါတော့ထားပါတော့သူရဲ့ trick လေးတွေဆိုငါသားကြီးဘီးကွန်းရရှိတယ်ပါဆိုတော့အဲ့ trick ကိုတော့ကျွန်တော်မရှင်းတော့ဘူးဆိုတော့အဲ့မှာဒီဘက်ကသူပြောခဲ့တဲ့ကိစ္စပေါ့နော်အဲသူကသူကောင်းခဲ့တာပေါ့ Suzuki ကားတစ်စီးပေးတယ်ဆိုတော့လေအဲ့ Suzuki ကားတစ်စီးပေးရတယ်ဆိုတဲ့ကိစ္စကလေကားတစ်စီးလုံးကြီးပေးပြီးတော့ကားတော်ကြီးအပ်ထားတာမဟုတ်ဘူးနော်ကလေးကကောစေးထိုးစရာရှိတဲ့အချိန်ကကားတော်သူတို့တောင်းပြီးသွားရတာအဲ့ဒါကားတစ်စီးလုံးပေးထားခဲ့တယ်ကောင်းခဲ့တယ်အဲသမီးချင်းနေစားခဲ့တယ်ကစုံရက်ပြုတ်ပြီးပြီးပေးခဲ့တယ်ဆိုလို့အဲ့ဒီဂျေစုကြီးရဲ့တန်ကြီးရဲ့သူအိမ်တောင်စကြပါပြီဆိုကြတဲ့အဲ့ချိုးဝမ်ဆိုတဲ့မိမယူမင်္ဂလာဆောင်တဲ့နေ့မှာမုံဘူး9000ကျော်ခဲ့တာဒီတောင်းလျှောက်ခီးရပြန်လာတော့ကပေးခဲ့တဲ့လက်ဆောင်ပစ္စည်းတန်တာဒီအိမ်မှာတောင်းလျှောက်ခေါ်ပြီးကျွေးခဲ့တာဒီနော်တောင်းလျှောက်စပြီးပတ်သက်ပါပြီဆိုကြတဲ့အပြင်ခေါ်ပြီးဟော့ပေါ့ကျွေးခဲ့တဲ့ဇရိတ်ဒီနော်တောင်းလျှောက်အိမ်မှာနော်ဒီကလေးနဲ့ပုံနေတဲ့ကာလတိုင်းမှာခေါ်ကျွေးပြီးပတ်သက်နေဒီကာလမှာတော့မရှိတောင်းတသိန်းဝယ်ကျွေးခဲ့ရတဲ့ဟာဒီအချင်းဒေါက်တာမြောက်ဝီရဲ့ပစ္စည်းနော်ကုန်ကျတဲ့ဇရိတ်ဒီကျေးဇူးတဲ့ဟာလေးနဲ့ရှင်ထိုးပြီးကြည့်လိုက်ပါအောင်နော်အဲ့တော့ဘယ်သူကကျေးဇူးကန်းတာလဲဆိုတဲ့ဟာလေးလည်းပြောချင်ပါတယ်နောက်တစ်ခုကဒီမှာပေါ့နော်သူပြောတာကျေးဇူးကန်းလိုက်ကြတာမျက်နှာမထောက်ဘူးပေါ့နော်သာသမီချင်းကိုချင်းစာပြီးကုညီပေးခဲ့တဲ့မျက်နှာဆိုတော့အဲ့ဒီအချိန်မှာသာသမီချင်းကိုချင်းစာတယ်ဆိုတဲ့ကိစ္စကိုကျွန်မတစ်ချက်ပြောအောင်နော်ကျွန်တော်ကုလုံရှင်းလာမှာကျွန်မဒီထွက်ပြေးဖို့အခွင့်အရေးချန်ဆရခဲ့ပါတယ်တကယ်လည်းထွက်ပြေးဖို့ပဲထုတ်ပို့ရလဲကုန်ကင်ပြီးပါပြီကျွန်မမှာရှိတဲ့သိန်း40ကိုဒေါ်လာလဲပြီးကျွန်မတစ်ဖက်ကိုထွက်ပြေးဖို့အတွက်လည်းလုပ်ပြီးပါပြီနော်အဲတန်ယုံကိုယ်တိုင်ကလည်းကျွန်မကိုဗတ်ကြီးနဲ့မလို့တေချာလာခဲ့ပါကိုစီစင်နဲ့ကိုလာခဲ့ပါရောက်အောင်လာခဲ့ပါဒီဘက်ကိုရောက်အောင်လာပါရောက်တာနဲ့ကျမကဘလိုပဲဖြစ်ဖြစ်ရအောင်လုပ်ပြီးတော့နော်သူတို့မိအောင်ဟိုဘက်မှာမွေးနိုင်အောင်စီစဉ်ပေးပါမမီခဲ့ရင်တော့ကျမကအဲ့ဘက်မှာပဲမွေးလို့ရအောင်သူတို့စီစဉ်ပေးမယ်အဲ့တွက်ကတော့လို့စိတ်ပူကြမလို့ဆိုပြီးခေါ်ပေးတဲ့အခွင့်ရေးကောင်းကြီးဖြစ်နေတဲ့အချိန်မှာ
ရှာရှည်ပြီးတွားပြီးတော့အမျိုးတစ်ပိုက်ကိုတစ်သက်လုံးကအပုံးနေတဲ့အချိန်မှာမနှုတ်ဆက်ပဲနဲ့တွားရှာရှည်နှုတ်ဆက်ပြီးသူ့ကိုနင်တို့ငါတို့ရှိတာဒီလိုမျိုးနင်တို့ထွက်ပြေးစရာအကြောင်းမရှိဘူးနင်တို့တွားစရာမလိုဘူးဆိုပြီးဒီခยีကွင်ကိုဖျက်ခဲ့တာသူ့တော်ကြီးအဲ့ဒါကိုဘယ်ကိစ္စကျမတို့ကအဲ့လိုဖျက်ခဲ့လို့ကျမကိုကယ်ထုတ်ပေးခဲ့တဲ့လူတွေကိုကျမမလိုက်နိုင်တော့ဆိုရင်ငင်းလိုက်ရပြီဗိုက်ကြီးတဲ့တယောက်နေနဲ့နော်ဟိုဘက်ကကယ်ထုတ်ပေးတဲ့လူကအော်သမီးလေးကံပေါ်လို့ပြောလိုက်တဲ့ချိန်မှာနားထဲမှာအဲ့အတန်အရန်ကြိုက်နေသမီးလေးကံပေါ်ဆိုတော့ကျမဒိန်းငနဲ့ဖြစ်သွားတယ်ကျမရဲ့စိတ်ကအဲ့ချိန်အရန်ထွက်ပြေးခြင်းနေပြီမတော်မှဖြစ်နေမတော်ချင်းနေမတော်ချင်းနေဒါပေမဲ့အဲ့ချိန်မှာဗိုက်ကြီးကရှစ်လာဗျာရှစ်လာဆိုတဲ့ချိန်မှာသူ့ကိုပြောတယ်မတော်ချင်းနေမတော်အောင်သူ့တော်ကြီးရှိတယ်သူ့တော်ကြီးကဲ့ပြီးမယ်ပြောတယ်ငါတို့ကာကွယ်ပေးမယ်ဆိုတဲ့စကားပြောတယ်ကျမမလုတ်ချင်လုတ်ချင်နဲ့လုတ်ခဲ့ရတာပါအဲ့ဒီအချိန်ကကျမတို့ကိုကူကယ်ရမယ်ဖွက်ထားပေးတဲ့လူမရှိတော့လို့သူတို့ကသူတို့ကောင်းလုပ်ပြီးကျမတို့ကိုယေရှုတင်ကယ်ခဲ့ရတာမဟုတ်ဘူးနော်အဲ့ဒါလေးသိစေချင်တယ်သားသမီးချင်းကိုချင်းစာပြီးကူညီပေးခဲ့တယ်လို့ပြောရင်အတားကသူများမိသားစုအရေးသူများကောင်းစားမယ့်အရေးဖြတ်လို့ဖြတ်စည်းလုပ်ပြီးအကုန်လုံးအဆအဆုံအကုန်တာဝန်မယူနိုင်ဘဲနဲ့သူများခီးစဉ်ကိုဖြတ်တယ်လို့ပဲတွေးတယ်ဘာလို့လဲဆိုတော့အဲ့ဒီအချိန်မှာကျမပုံးစရာမရှိမရှိလို့ထွက်ပြေးတာမဟုတ်ဘူးလေဒီထဲမှာပုံးနေတစ်ချိန်မဟုတ်တစ်ချိန်ကျမဖမ်းမိနိုင်တာဖြစ်တဲ့အတွက်ကဲထုတ်ပေးမဲ့လူရှိတော့ကိုရေးကောင်းတစ်ခုယူအရယူပြီးအကုန်လုံးနေတဲ့အချိန်မှာငါတို့ရှိတယ်နင်တို့ခပ်ပြေးစရာမလိုသေးဘူးငါတို့ကာကွယ်ပေးမယ်ဆိုတဲ့စကားကြီးနဲ့ဖြတ်လို့ဖြတ်စည်းလုပ်ခဲ့တာဘာတူလဲအဲ့ဒါကိုကျမကသူတို့ကဲထုတ်ပေးခဲ့တယ်လို့ယေရှုတင်ရအောင်ကျမအဲ့ချိန်မှာကူကယ်ရမယ်ဘာသူမှတော့ကျမတို့မဆောင်ရှောက်နေတော့ပါဘူးဆိုပြီးသူတို့ရှိကိုကြီးတောင်းတာမဟုတ်ဘူးကျမကဒါလင်းကျမဒုက္ခဆက်ရောက်ရမယ့်ဟာလို့ကျမကသူ့ကြောင့်သူမလိုက်လို့သူမရွေးချယ်လို့ကျမကိုယ်တိုင်အိတ်ခဲတတ်တိရှိရှိထွက်ခဲ့ရမှာနင်မလိုက်လဲငါစွန့်မယ်ဆိုပြီးထွက်ပြေးရမှာမပြေးဘဲနဲ့လုပ်ပြီးလို့သူတို့ရှိကအခုယေရှုဆိုပြီးယေရှုတည်ပြန်ပြန်ခံနေရတာဖြစ်တယ်တကယ်တမ်းကျတော့ကျမကိုယ့်အကူကိုယ့် bike ကိုခွဲပြီးမွေးပြီးဘူး OG ကိုကိုယ့်အစွမ်းအစနဲ့ကိုသွားရှာရတာဖြစ်တယ်အဲ့အချိန်တုန်းကဒါသူတို့ဘာမှလည်းမကူညီပေးနိုင်ဘူးကာကွယ်ပေးမယ်ဒါပြောတာကိုယ့် OG ကိုယ့်အစွမ်းစနဲ့ရှာပြီးကိုယ့်ကိုမွေးအောင်ကိုလုပ်ခဲ့ရတယ်ဘသူရှိမှမှသူတို့ဈေးကမ်းပြရင်တော့သူတို့ like နောက်ကနေ like မကူပေးနိုင်ဘူးဆိုတော့ကျမနဲ့အတူတူတွဲထွက်လို့မိသွားရင်သူတို့ဘာမိမှာဆိုလို့အာဟိုတာသမီးချင်းမျက်နှာထောက်ပြီးကူပေးဖို့ဂျေဇူးတွေကိုကမ်းနေဆိုတော့လေဒါတစ်ချက်ပေါ့နော်ဒါကတော့ဒါအခုစစောကကျမဖတ်ပြတာနော်သူသားတာကျမကသူ့အမေကိုဒေါက်တာဖြိုးတီကအမေဆိုပြီး highlight ခဏခဏလုပ်ပြီးသူတို့လုံချုံရေးကိုထိပါအောင်သူ့နာမည်တုံးပြီးကျမအတန်ရှင်ရှာပြီးကိုနာမည်တက်ဖို့လုပ်နေတယ်သူ့အမေလုံချုံရေးတွေကိုကျမဒေါသလျောက်နော်သူ့အမေသူ့ရေးတာကြတော့ကျမတို့လင်မယားရံဖြစ်နေလို့ဒေါသအလျောက်သူကနေရင်းနဲ့ဖန်ခိုင်းမယ်လို့ဒေါသလျောက်ပြောတာသူများကြမှာဆိုလို့ပြောတဲ့စကားနေရင်းနဲ့ဖန်ခိုင်းမှာတဲ့သူကကြတော့ဒေါသလျောက်ပြောလိုက်တာသူ့အမေဒီအခုလာပြီးတော့နော်ကျမတို့လာပြီးစပြီးရံစတိုက်ခိုက်လို့ကျမထွက်သွားတဲ့ဟာကြတော့ကျမဒေါသနဲ့ဒေါက်တာဖြိုးတီကအမေပါညာလို့ပြောလိုက်တဲ့ဟာမျိုးကြတော့အဲ့ဒါကြတော့ရုံမှာလာတဲ့သူတို့တတ်မှတ်တာကိုပြောတာပါသူ့မိကကျတော့အဲသူသားကတော့အခုချိန်ထိသူ့မိချိတ်ချောက်တာမချိတ်ချောက်တာကိုထည့်မပြောအဲ့အဲ့ fat စီကိုထည့်မပြောသူ့မိကတော့သူကိုယ်တိုင်ဝန်ခံတာဒါပေမဲ့အဲ့ဒါဒီ fat ကဘယ်နေရာမှားနေတယ်လို့ကျွန်မပြောရရင်ကျမတို့လင်မယားမြောက်ရံဖြစ်ခဲ့တာကသူ့မိမချိတ်ချောက်ခင်တရက်နော်အဲ့ဒါမှန်သောသစ္စာစကားဆိုတာသူပြောလိမ့်မယ်တရက်ခလေးကိစ္စနဲ့ရံဖြစ်ကြတယ်သူတို့တရှိုးဆိုပြီးထည့်ထားတဲ့တူတူမှာဆိုတဲ့မိမကိုတနေ့ကပြောပြီးသားပဲကျွန်မနှစ်သိန်းနဲ့တစ်လနှစ်သိန်းနဲ့ခေါ်ထားတဲ့မိမကကျမတို့ရဲ့ဇိုးချင်းကောင်းချင်းတော့တင်ပို့တာအဲ့ဒီသူဒီအမေကိုတော့ပြုတ်လာမြင်းနဲ့ပို့လာအဲ့တော့အဲ့မှာကျမတို့ရောက်ရန်ဖြစ်နေတာကိုခလေးရလေကွာသူကလေးကငယ်ငယ်လေးရှိပါလေနှစ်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 လောက်ပဲရှိသေးတယ်ခလေးကိုတွန်းလဲတဲ့မှာအပြင်ဘက်မှာထားထားလားအဲ့အထဲမှာစကားများရန်ဖြစ်ကြပါကွာအဲ့လိုဖြစ်နေတဲ့အချိန်မှာခလေးကိုပြီးနေပြီစကားများရန်ဖြစ်လို့ပြီးနေပြီကျမကလည်းတော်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 ထိန်းနေရပြီဒါဆိုအဲ့အချိန်မှာဒီတဲ့ပုံအော်ရင်လည်းပေါင်းချင်ကြားမှာကိုဖန်းခံမှာဆိုတော့စိတ်ကတအားမျိုးသိပ်ပြီးခလေးတွန်းလဲလေးတွန်းနေတဲ့အချိန်မှာခလေးကထငိုထငိုတာကိုအဲ့ဒီတူးမှာဆိုရင်မိမဘုမတိဘာမတိလဲအတန်ဟာလောဟိုက်ပစ်အေးဘာဖြစ်ကြလဲတော်ရီမကူရီမမီမီကိုရပါတယ်ကလေးသမားပါလေဆိုတော့အဲ့ချိန်မှာမအေးကပတ်သွားတာကျမတလေးသနာပါလေပြောအောင်ဟောကျမအခုငါရှင်ဖြစ်နေမှာမဟုတ်တော့ဘူးရပ်ဖြစ်တဲ့ပွဲကလည်းပေးနေပြီလို့နင်တို့တွေအဲ့လိုလိုအကုန်ပါနေလို့ငါစိတ်ကုန်တုံလာတာဆိုပြီးတော့ပြောလိုက်တယ်ပြောလိုက်တော့အဲ့ဒီနင်လို့ပြောရပါမလားဆိုပြီးတော့အဲ့ဒီတူတူမာကအဲ့ဒီချိုးတီယာမျိုးပြောထားတယ်ပေါ့ဗျာအဲ့ဒီဟာကိုနောက်တည့်ရက်နော်အေးစီဖြစ်နေနော်ပြဿနာကြီးအေးစီစီဖြစ်နေတဲ့အချိန်ကျမသူ့အမေကတက်လာပြီးတော့ဒီလိုဟန်တစ်ချက်ချီပြီးတော့တမျိုးလုံးကဘလို့ယူသေးရတဲ့ဒီတူတူမောင်ယူသေးရတဲ့ပူမာသာပြောတယ်အဲ့တူတူမောင်ပြန်ဖောက်တယ်ချတာဒါသူတို့တမျိုးလုံးအဲ့သူချိုးဒီရအမေပါဝင်ကျန်တဲ့တမျိုးလုံးကတူတူမောင်အိမ်ပေါ်လိုပဲဆက်ဆံပြီးတော့သူ့ကိုအိမ်ပေါ်လိုမဆက်ဆံတာညဝီတာရှိချောင်းဆိုပြီးအဲ့တူတူမောင်ကိုပြောသွားတာအဲ့ဆိုသူ့ကို
No, when some don't sound a king song, they a ditch at your titty where be go nazo, where do nazo, allo be a me, mum, you do to my good and your daughter to do. Jamal to rotate a gong dira mo, to rope him and your daughter. No, I don't check. Oh, do me your baluelo going, linea and chili do two up and be as well. Very round information. No, do got yamchip BB AC penny and not to me, Jama. D to do mao, Jama, Nilu, your tooth, Yamalasu. ပြီးတော့အော်လာချီပြီးဆုံးမတမျိုးလုံးကတလူတလူတမျိုးမှမဟုတ်ထိုးပြီးဆုံးမအဲ့ချိန်မှာသူနဲ့ကိုနဲ့တခွန်ချင်းပြောရင်းနဲ့သူတူဘယ်လိုပြောတာဘာညာနဲ့သူတူဘက်ကနေလိုက်တာအဲ့ချိန်မှာသူတူကလည်းပထမတည်းရံဖြစ်ထားတဲ့အချိန်ကြောင့်သူ့တော်ဘက်ကနေနှစ်ယောက်ပေါင်းပြီးကျွန်တော်ပြောကြပါဗျာပြောကြတဲ့အချိန်မှာကျွန်မတို့တော့ပြောမှာကိုလည်းပြန်ပြောပြန်ပြောနေအဲ့မှာပြန်ပြောတဲ့အချိန်မှာကျွန်မပြောတ
ဒီလိုမျိုးချင်းချောင်းတယ်ဟဲ့လားခေါ်လိုက်လေခေါ်အခုခေါ်ခေါ်လိုက်အဲ့လိုကိုပြောခဲ့တာเนาะဒီမှာခေါ်တတ်တည့်ရှင်ခေါ်လိုက်ခုဟမ်ဒီလိုစကားမျိုးကပြောเสียအောင်မလို့ဆိုတဲ့စကားလေးပြောတယ်ပြောเสียအောင်လည်းမရှိဘူးနိုင်ငံရေးနဲ့ပြီးနေရတဲ့အချိန်မှာဒီလိုစကားပြောเสียအောင်ကြောင့်ပြောကိုထွက်เสียအောင်ဟာဒေါသဖြစ်လို့ပြောတာဟမ်သူတို့ကျတော့ဒေါသထွက်ရင်တော့ဒီလိုစကားမျိုးနဲ့ချင်းချောက်เสียအောင်မရှိဘူးမနေဘူးဆိုရင်ကျွန်မအဲ့ပင်ကစင်ခဲ့တယ်စင်းတဲ့အချိန်မှာသူ့တာကိုသူ့တူပြောတာမင်းဘာမှဒီကောင်မကိုလိုက်ဆွဲစားအဲ့တိုင်းပြောတာနော်မင်းဘာမှဒီကောင်မကိုလိုက်ဆွဲစားမလို့ဘူးဒီကောင်မကမင်းဒီလိုမျိုးလိုက်လုပ်နေလို့ကန့်တက်နေတာရောက်တက်နေတာဂျိုကြွနေတာကောင်မအဲ့လိုပြောပြီးချီချီထိုင်ပြီးပြောခဲ့တာအဲ့ဒါတွေကအမှန်တရားပေါ့နော်မန်တရားအဲ့တော့သူ့မိဒါရီပြောတယ်မပြောဘူးဆိုတော့ तू ကဖြိုးတီးอ่ะ highlight မလုပ်ဘဲနဲ့ဒါဒါဒါတခုအဲ့တော့အဲ့အဲ့ဒါတခုပေါ့နော်အဲ့တော့သူ့မိလွဲနေတဲ့ကိစ္စလေးတွေကျွန်မပြောချင်တာ तू ဘလို့ပေးခဲ့တယ်ဘလို့ကောင်းခဲ့တယ်အာအဲနောက်တစ်ခုကဒီမှာနော်နေမိနေရင်းကိုတင်းစိတ်ပေးပါတယ်လို့ကျွန်မပြောတဲ့ဟာမှန်လားမမှန်လားတဲ့အဲ့ကိစ္စငင်းကောက်ပြောတာမဟုတ်ဘူးလားပြောပြောအနေနဲ့နောက်လိုက်ပြောပြောလက်ကလေးရန်ဖြစ်တော့ကတော့အမနေရင်းခေါ်မယ်ဆိုပြောခဲ့တာ။ဟာဒါနေရင်းအေးဟုတ်တယ်ဟုတ်တယ်။ဒါတော့ဘာလို့ပြောခဲ့တာတော့အမလေးရတယ်ဒီမှာလည်းပြောတယ်။အေးအေးပြီးတော့ तू နင်း like ထင်းကြမလို့ဆိုတဲ့ကိစ္စပြောခဲ့တယ်။နင်း तू စကားနာတော့ငါ့ကိုဟုတ်လားမဟုတ်လား။နှစ်လားကလေးလေးနဲ့ဒါလည်းပြောခဲ့တာအမတရားပဲဒါပေမဲ့ဟုတ်လေနင်းလည်းအဲ့တော့ငါတောင်းမလိုက်ခဲ့ဘူးလေ။ဟုတ်လားမဟုတ်လား။ तू စကားနာထောင်နေမလိုက်ခဲ့ဘူးငါကလေးလေးနဲ့နှစ်လားသားလေးနဲ့ငါထုတ်ခဲ့ရဟုတ်လားမဟုတ်လား။ဟုတ်တယ်နော်။ဟုတ်တယ်နော်အခုကြားတယ်နော်နင်း earphone တက်ထားတယ် तू ပြောတာကြားမကြားမသိဘူးနော်။ဒါ तू ကတော့ဒီ public မှာ तू ရုပ်မပြချင်လို့ထားလိုက်ပါတော့။မတော်နင်ပြရမှာဟဲ့ဟဲ့လားပြရမှာဟိုက်ပေါ့နင်မပြချင်ဆိုသူကဒါ public ကိုမထွက်ချင်တယ်လို့ဆိုထားလိုက်တော့ तू အခုထားလိုက်တော့ तू နှစ်လသားနဲ့ तू တော်စကား तू နားထောင်ဘရောမှ तू တော်ပုံပကန့်ခြင်းတဲ့အတွက် तू ဒီတိုင်းလုပ်ခဲ့တယ်ဒါမဲ့ तू ဒါအများဖြစ် तू ခုတနေ့ကကျွန်မတို့မိသားစုအတွက်ပေါ့ဗျာရှင်းပြောတော့မိရမျက်နှာကြောင့်မို့ကျွန်မတို့မိသားစုအတွက်ကို तू ရှေ့ရှုပြီးကလေးကွဲမဲ့ကောင်ကွဲဖြစ်တဲ့ချိန်မှာကျွန်မမိသားစုအတွက်ကို तू stand လုပ်ပြီးအဲ့ဒီ stand လုပ်တာကို तू ချိုးတီရအမေကမခံမြတ်နိုင်နေဖြစ်ပြီးတော့သူများပြောပါဦးဗျာချားတော်တွေပြောပါဟဲ့ပါလေးကဒီလိုရေးနေပြီးပါညာပြောတော့ block တာတော့ unblock လုပ်ပြီးမှ share တာဆိုတော့သူသားကတော့ပြောထားတာကတော့သူ့အမေတွေအထဲမှာရှိလို့လုံခြုံကြီးကစိတ်မချနိုင်ရဘူးလို့ပြောထားပြီးတော့သူ့အမေကြတော့သူ့တူရေးတာကိုမခံမရနိုင်ဖြစ်ပြီးကြီးစုကလိုက်တာကြီးစုကလိုက်တာလို့ဖြစ်ပြီးတော့ public ကြီးနေပါဟဲ့ငါဟဲ့ဖြူတီရအမေဆိုတော့တားကအမေရဲ့လုံခြုံကြီးကိုစိုးရင်ပြီးတော့အမေကကြတော့သူ့လူကြီးတောင်ကိုစိုးရင်လားဟာလားနောက်တစ်ချက်နေရင်းကနေရင်းကိုတင်းစိတ်30ပေးပြီးသူတို့ကလုပ်တယ်ငါတို့ရောပေးဦးမလားဆိုတော့ငါ့ကိုပြောမှမဟုတ်လားအဲ့ရလေငါတို့မပြောင်းတော့ဘူးမပြောင်းတာဟုတ်တယ်လीအိမ်သူဟုတ်တယ်နင်းလိုက်ပတ်စံပေးထားတယ်ပြီးမလားတဲ့အေးအဲ့ငါပြင်းမပေးဘူးလို့ပြောတယ်လीငါပြတ်ပြောရမှာလားဘာကိစ္စနေတဲ့ကိုငါပတ်စံပေးမှာအဲ့လိုမျိုးနေတဲ့ကိုပတ်စံပေးပြီးမှငါတို့အဲ့အိမ်ပေါ်မှာဆိုငါမနေခဲ့ဘူးလို့ပြောခဲ့တယ်ဟုတ်တယ်မလားဒါလည်းအဲ့ဒီစကားကလည်းငါစကားမဟုတ်ဘူးသူ့တူပြောတဲ့စကားအဲ့တော့သူ့တူကိုသူပြောထားတဲ့စကားဒီသူနေတဲ့ကိုတကယ်ပတ်စံပေးမပြီးတော့ကျွန်မမသိဘူးနော်ဒါတို့တို့ကျမကိုပြန်ပြောတယ်ဗျာအဲ့ဒါကိုတော့တို့အခုဒီဒီလိုက်ဖြစ်ပြီးနော်သူ့တူကိုမပြောတဲ့စကားကိုသူ့တူကကျမရှိကိုပြန်ပြောပါတယ်လို့ညလင်းမောင်ထူးချမလားပါမလားတော့ I don't know တော့မသိဘူးတော့ဒါမဲ့ကျမကတော့ညလင်းမောင်ပြောတာယုံတယ်ဘာဖြစ်လို့ဆိုအဲ့ချိန်တုန်းကသူကျမကိုကျမတို့ကိုသူဖွက်ထားပေးမယ်ဆိုရယ်အိမ်တော့သူတို့ကတော့အိမ်မျိုးဘယ်သူမှလာမစစ်အောင်လို့သူတို့ကနေတဲ့ကိုတင်းစိတ်30ပေးပြီးလုပ်ခဲ့ရတယ်အဲ့တော့ငါတို့ပုံကျင်နေဆိုရင်လည်းတင်းစိတ်30ပေးရမယ်ဆိုတော့ဘယ်သူကနေပေးရမယ်ဆိုတော့သူ့မိရှိရသူ့အဖြူတီအမိရှိရနဲ့ပေးရမယ်ဆိုတော့ကိုကပြန်စင်းတာဟမ်ငါအဲ့လိုပေးမယ်အိမ်ဟုတ်ပါပြီဒီလိုပေးဖို့ဒီအိမ်လာမစစ်ပါနဲ့ပြောတော့ဘယ်သူနေမှလဲလာဒါတော့မြောက်ဦးတည်မယ်ဟုတ်ပြီအဲ့ဒါလူဒီနေတဲ့ကိုပို့ပြီးတော့ငါတို့ကအန်ဒီရဲ့ sequence ဖြစ်အောင်ပို့လုပ်တတ်တာမဟုတ်ဘူးလားပြီးတော့ကြာအဲ့ဒီအချိန်ကြီးမှာကိုကဒီလိုလုပ်ခဲ့ပြီးတော့ဘာလို့ကိုလိုမြောက်ဖို့အတွက်ရန်သူနော်ဒါကျမပို့ရမပြောဘူးနော်ညနေမောင်လည်းအဲ့တုန်းကအဲ့တိုင်းပဲပြောခဲ့တာရန်သူရဲ့ရန်သူကိုပြည်သူပဲလက်မဲ့ကြီးစံဖြစ်စေနိုင်မယ့်ဟာကိုကိုလိုမြောက်ဖို့အတွက်ဘာကိစ္စပေးမှမပေးဘူးအဲ့လိုမျိုးနဲ့နေရမှာဆိုအဲ့အိမ်လည်းငါမနေဘူးပြောခဲ့တာမပေးဘူးဆိုပြီးဒီတိုင်းနေခဲ့တာကျမတို့ဒါအမှန်တရားနော်အမှန်တရားတော့အခုကျမတို့က earphone ထပ်ပြီးပြောနေတာဖြစ်တဲ့အတွက်ညနေမောင်ပြောတဲ့ဟာကြားလားမကြားလားတော့အတိနော်ဒါတခု
ဆိုတော့ဒါကဒါသူတို့ပြောထားတဲ့အချက်တွေကလွဲနေတဲ့တစ်ချက်တည်းပေါ့နော်ဒါသူမီအဲ့ဒီအချိန်မှာကျွန်မဘာကိုပြောချင်တာနောက်တစ်ခုကျွန်မပြောချင်တယ်နော်နောက်တစ်ခုဆိုကျွန်မကတော့အဲ့ဒီအမျိုးသမီးလေးကိုတဲ့ကျွန်မသူ့ရဲ့အမျိုးသမီးအဲ့ဒါဒါကျွန်မဒီမို့နော်ကျွန်မသူ့ရဲ့နာမည်တွေမပေါ်စီခြင်းအဲ့ဘောဒီဂျင်မဲ့ကျွန်မဒီမှာဒါနည်းနည်းလေးတော့ဒီလိုဖြတ်လိုက်မယ်။ဘာလို့လဲဆိုတော့ဘာဆိုသူကခုပဲဝင်းရံပြီးတယ်ဆိုပေမဲ့အဲကိုကဟိုပါပေါ့နော်။အဲ့ဒါညီပေါင်းခဏညီပေါင်းငါဘယ်နှရောက်သွားလဲအဲ့ဒါ။ဟုတ်တယ်မ။ကျွန်မဒီလိုလေးတော့နည်းနည်း highlight လုပ်ပြရည်ဖြတ်ထားတယ်ကိုကလေးတစ်ချက်ဖုန်းနဲ့ဟာလေးတစ်ချက်ပေးပါငါတို့လိုပြချင်တယ်။ပေးစမကွာဖုန်းနဲ့ဟာလေးအခုခုစာရွက်ပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ပေးကြည့်အင်းကအခုခုအေးအဲ့ဟာလေးပေးမောင်ဆိုဒီမှာငါပြန်ပြတဲ့ခါကျမကောင်းဘူးလေ။နော်ဒီလို share ဆက်ဆိုတော့ဒီလိုလေးပဲပြလိုက်မယ်။ပြချင်အဲ့တော့ဒီမှာကျမအဲ့ဒါဒါကျမရေးတာလည်းမဟုတ်ဘူးเนาะကျမကဒါဟဲ့ကျောင်း sorry ပါဒါကျမချာဟိုက်ဖြစ်သွားပြီညနေကိုအဲ့ဒါပြထားတာ emergency ပဲဖြစ်နေပြီ sorry ကလေးလေးမျက်နှာကြည့်ပါဆရာမလေးဆိုဟုတ်ပါတယ်ကလေးလေးမျက်နှာပဲကြည့်မှာ emergency လေကျမဒီမှာခရီးကပြုတ်ကျင်တာဟောရပြီပြရပြီပြတမန်တမန်ကျမအဓိကပြန်အတန်ပြန်ကြားရလားမသိဘူးเนาะကျမပြောနေအတန်ရေးကြားရလားမသိဘူးเนาะပြောရွှင်မှုရပြီဆိုရက်လိုက်ပါတော့ရက်ပါတယ်မဟုတ်တာနဲ့ကျောင်းရှင်းရှင်းပို့လို့ရဲ့ဗျ။ဘာဖြစ်လို့ဆိုတော့ဒီချိုးတီယာနောက်ဆုံးကြီးတာတဲ့ post ကသူ့ရဲ့ personal branding တအားများပြီးတော့ကျွန်မသူ့ကိုကျွန်မရဲ့ live ဒီတိုင်းမှာကျွန်မသူ့ကိုတခါမှစော်ကပ်ပုတ်ခတ်ပြောဆိုထားခြင်းမရှိဘဲနဲ့ကိုကိုကျွန်မကိုရေးထားတဲ့စကားလုံးတွေကတအားဟိုဟာဖြစ်လို့ပေါ့နော်။ချိုးတီယာနဲ့ဒေါက်တာယောက်ျားညီကိုတွန်းခွဲတယ်။အဲ့ကျွန်မပြမယ်နော်။ဒါကညလင်းမောင်ရဲ့ post ကိုရေးထားတဲ့နော်ပြန် share ထားတဲ့ကောင်မလေးဒီမှာကြည့်။ share ပြီးပြောထားတဲ့အထဲမှာချူဝမ်ဆိုတဲ့မိမကြီးကဖြူတီယာအမိတဲ့သူကိုယ်တိုင်ပြောပြီး share ထားတာတဲ့ comment ထဲမှာဖြူတီယာတို့အမျိုးတွေမျိုးတွေဝိုင်းပြောထားတာများတဲ့မျိုးတွေအုပ်လိုက်ကိုပြောတာနော်တဲ့ကျွန်မအဲ့ screenshot ကရိုက်ထားရတာနဲ့ညနေမှဖုန်းထဲမှာရိုက်ထားရတာနဲ့ညနေမှမပေးတော့တာလားမဖြတ်တော့တာမသိပါဘူးဗျာတော်တော်ဆူဆူဝါးဝါးသူတို့မှန်ထားတာပါဟိုကမျိုးဝီတကယ်ခံဟိုကမျိုးဝီကဘယ်ခံနိုင်မတုံးနဲ့အဲ့လိုသူများမိသားစုကိစ္စ live shot ဖက်နေတာသူပြောသူတို့မျိုးဝီတို့လုတ်ပေးတယ်ပဲထားအောင်သူသားနဲ့ဒန်းတူတော်လိုင်းကြီးလုံနေတာကိုဒီလိုမျိုးချင်းချောက်ပြောနေစံကိုမလိုတာခုသူသားကိုပြောတော့မကြိုက်ဘူးမကောင်းဘူးလို့ခံစားရတယ်မဟုတ်လားတဲ့ကိုကြီးမစားတတ်ဘူးလားဘွားယောက်ကြီးကသူ့သားအခုလည်းနေရာပြောင်းပြီးပြီတဲ့ပြောလိုက်သေးတယ်တဲ့ဘလို့မစားနာတဲ့အမျိုးတက်တိုက်လည်းမသိဘူးတဲ့ဒီလိုအမျိုးတွေနဲ့မပတ်သက်တာပုံမှန်ပါလိမ့်မယ်တဲ့ဒါကအဲ့ဒီကောင်မလေးပြောတာနော်ပြီးတော့မှအဲမြဝီကိုထောက်ခံတဲ့ထဲမှာတခါမပါဘူးတဲ့ခုပြဿနာမှလည်းမိန်းကလေးချင်းကိုချင်းစာယုံမယ်ခုလိုကြီးသူများမိသားစုဘာသူ့မှာဖောင်းမထူပဲသူ့ယောက်ျားကာကွယ်ပေးပါမယ်လို့တင်တာကိုကွဲတဲ့ထားလိုက်တော့ပေါ့အဲ့ဒါကိုလူကြီးတံမဲ့လိုက်မီးမွေးညာအောက်တန်းကြာရွှန်ကြာကြီးအဲ့အကြောင်းပြောတာလေဖြူတီယာကဘောစာပေးလေအပြောအခေါ်လိမ္မာရင်ကြီးပြနေပြီမဲ့သူမွေးထားတဲ့မိဘကနှုတ်ကျန်းရှာကျန်းနဲ့သူများမိသားစုကိုရိုင်းဆိုင်နေတာသူကငခုကလေးကရိုင်းဆိုင်နေပုံဖြူတီယာကြီးတဲ့နင့်မီကိုအရင်ဟောပြောတွင်တင်ဆုံးမရမှာတဲ့ဒါကတော့ people who share this နော်ဒါကျွန်မမဟုတ်ဘူးနော်ညလင်းမောင်ရဲ့ post မှာ share ထားတဲ့ comment ကောင်မလေးရှိလိမ့်မယ်ကျွန်မသူ့ရဲ့လုံခြုံရေးကျွန်မသူ့ရဲ့ဒါ privacy ရပါကျွန်မသူ့ကိုမပြောဘူးပေါ့ကျမအဲ့ပို့ဆိုရင်စတူရကျမသူ့ဖုန်းနဲ့ယူပြီးကျမအရင်စကြည့်တာစကြည့်ပြီးတော့မှဆိုတော့ဒါထားလိုက်ပါတော့ဒါသူ့နေရဲ့အကြောင်းအဲ့တော့အဲ့မှာတခုတခြားပထမတနေ့ဖြိုးတီယာဒရာမာခင်းတဲ့ကိစ္စမှာသူကတော့အဲမှာကြံနေသေးတဲ့သူ့မိသားစုရဲ့လုံခြုံရေးကိုကျမမစင်မချင်းရုပ်မှကောက်ကြည့်ပြီးပေါ်လိုက်တဲ့အတွက်သူအရင်အလွန်မင်းစိုးရိမ်နေရပြီးတော့သူ့မိရကြတော့သူ့လုံခြုံရေးသူတော်မစိုးရိမ်ငါဖြိုးတီဟာအမေဟဲ့ဆိုပြီးတပ်ပလက်ကြီးနဲ့ဟိုတသက်လုံးကခေါင်းကုန်းခံငင်းခံနေခဲ့သူ့တူကမိသားစုကအရေးကြီးဆုံးဆိုပြီးတော့ family ဆိုပြီးတော့မိမနဲ့ကလေးနဲ့နောက်သူ့မိရဲ့သူ့ကြောမှာရှိရဲဆိုပြီး stand with လောက်လိုက်တဲ့မမမမရှိရဲ့ထွက်လက်ချင်းမှာမရအောင်ဆက်စလူတွေတအားဖြစ်သွားပြီးတော့ဟဲ့ကျေးဇူးကန်တဲ့ကောင်ပါညာဆိုပြီးတော့ poster share တာဆိုတော့သူ့မိနဲ့တီသားနဲ့ဟာစီးနေဝါစီးနေဝါစီးနေဝါလေးစီးနေဝါမကိုက်ဖြစ်နေနော်အဲ့လိုရမယ်ဆိုတော့တယောက်ကဒီလေးမှာကြံနေခဲ့တဲ့လူရဲ့လုံခြုံရေးကိုကျမရဲ့ရုပ်မှမှုကြောင့်စိုးရိမ်နေရတဲ့အချိန်မှာတယောက်ကမိရတော့ငါဟဲ့ဖြိုးတီဟာအမေဆိုပြီးတော့ public ကြီးနဲ့ share တယ်ဆိုတော့ amazing အဲ့ဒါတပိုင်း okay ဒီနေ့ post ကိုလာမယ်ဒီနေ့ post ကကြတော့ကျမရဲ့ PP သမီးရှေ့ live ဒီမှာTV ဒါဖြစ်မယ်ထင်တယ်နော်ကျမဘလောက်ပဲ emotional များဘလောက်ပဲသူ့တော်ရေကျမကိုအဲ့ချိန်ဆေးရည်တိုင်းထွာဖြစ်ဖြစ်သူ့အမေလာပြောလာရန်ဆတဲ့ကိစ္စမှာဒေါက်တာဖြူတီရအမေဆိုပြီးဒေါက်တာဖြူတီရဖြူတီရဆိုပြီးမန်ရှင်လုတ်ခဲ့တာကလွဲရင်နောက်ဆုံးလိုက်မှာဆိုရင်ကျမဖြူတီရဒီကိစ္စမှာဝင်ပါမှာမဟုတ်ဘူးသူ့မိမှားပြီးဖြစ်စီမှန်ပြီးဖြစ်စီသူ့မိကိုပြောလို့မခံနိုင်ဘူးဆိုရင်တော့သူ့မိကိုပဲအမေပြထားလိုက်တော့ဒီကောင်မကြီးရိုင်းဆိုင်နေပါရန်ကိုရပြောချင်ပြောလိမ့်မယ်ဒါအဲ့စကားတော့ကျမမပြောဘူးဖြူတီရဒီကျမနဲ့ရှင် emotional ထိနိုင်နေနော်လူတော်တယောက်လူရည်လေတဲ့တယောက်နော်ဟိုစကားပြောလဲယဉ်ကျေးပြီးစကားပြောကောင်းတဲ့လူတယောက်အဲ့အတွက်ဒီလိုimportant ဒီလို important sensitive issue မှာသူ့မိဘက်ကနေဝင်ပါတယ်ဆိုသူလုံးမှာမဟုတ်ဘူးလို့
ဘာလို့လဲဆိုတော့ဒါဒီသူ့မိမာမမမန်ဒါကိုသူ့မိဘကိုသူသွားလို့ရှင်သူ့ရှိလူအကြီးအလိုကဖြစ်မှာသူ့ရဲ့ personality ကလည်းအဲ့လိုလုပ်မှာမဟုတ်ဘူးကျွန်မကချီးကျူးခဲ့တာမန်သောတက်စာစကားတော့ကျွန်မချီးကျူးခဲ့တာသူ့ကိုကျွန်မပုံကိုရေးရလဲဘာမှဖြစ်ကြမရှိဘူးအော်သူ့မိညာလင်းမောင်ဖို့ဆို share တဲ့အချိန်မှာရှိသေးရဲ့ဗျာကျွန်မကတဲ့ဒီဘက်ရောက်တော့နော်သူ့မိတို့ပြောတာကိုပြောပြတာပါကျွန်မဒါ comment ကကျွန်မ screenshot ရိုက်တာညာလင်းမောင်မရှိတော့ဘူးပြောနေလို့အာကျွန်မကတဲ့ဒီဘက်ရောက်လာပြီတော့ဗောဗျာတော်လိုင်းကြီးလောက်လာပြီရောက်လာပြီတော့ကျမကဒီမှာသူထင်သားတို့သူမျောလက်ထားတို့လူရဝင်မနေတော့တဲ့သူသမီးမွေးနေလေးမှာတဲ့သူလူထားတဲ့ဟာလေးတွေကိုချပြရရှာတာတဲ့ရေးတာနော်ဆိုတော့သူသမီးမွေးနေမှာသူလူထားတာလေးချပြတာကအော်မာဗာလဲညူအောင်ပွဲ spring video လူထားတာ၅သိန်းစေဘေးဆောင်လေးလူထားကို၅သိန်းနော်နောက်တစ်ခုကဗာလဲဟိုမီးပြည့်တဲ့နဲ့ဒေတာလူထားတာ၅သိန်းခွဲအမဖြူဖြူသိန်းရဲ့ဒီရဲဘော်တွေအတွက်ဟိုဝက်တလုံးကျော်လူထား၅သိန်းခွဲပြီးလို့ရှိရင်ဆရာကြီးဦးစိုးဝေဆိုးလို့လာတဲ့ NUG အစိုးရအဖွဲ့ကိုသက်ဆိုင်ရာစက်တာတွေလိုက်ကာကွယ်ရေးကျန်းမာရေးပညာရေးအဲ့လိုသွားမဲ့စက်တာတွေလိုက်လို့အမေစုပုံပကြီကားကိုနော်လေးလံဝင်ဆွဲပြီးအောင်လိုက်တာဒေါ်လာ၄000ဩစတြေးလျဒေါ်လာ၄000မြန်မာငွေသိန်းကျန်၄ပါအဲ့ဟာမျိုးကျမလူတာကိုအဲ့ဒါကိုတူလူသားလာလေးချပြနေရှာဆိုတော့သူ့မိကအဲ့လိုပြောတော့လေဟင်ကျမကလူရမုံရင်လည်းဒီမှာဒါကြုံလို့ရှင်းပြလိုက်တာပါသူသားတော်လိုက်ရင်မှတရက်မပြတ်ပါဝင်နေတဲ့ချိန်မှာအဲ့လိုဩစတြေးလျဒေါ်လာ၄000တန်လောက်ကိုလူတာကျွန်တော်တို့အခုမှချပြနာကျွန်တော်တို့ဘိုက်ကြီးနဲ့ပုံခဲ့တဲ့ကာလတွေတုန်းကတောက်လျှောက်ကြည့်ခဲ့တာစေသိန်းငါးသိန်းတောက်လျှောက်နော်ကိုပုံးနေတဲ့ထုခွဲနေတဲ့ချိန်မှာအဲ့ကြားရပေးခဲ့တဲ့အပြင်သူတို့အမျိုးတစ်ပိုက်ကိုလည်းကျမကာသေးတယ်ကာသေးတယ်ဆိုတော့ဟုတ်တယ်လေအဲ့တော့ဖြိုးတရားရဲ့အမေညာလင်းမောင်ရဲ့အတော်နဲ့ဖြစ်တာလေဖြစ်တာမှန်တယ်လေဒါပေမဲ့သူ့မိသူထိန်းကိုတောင်းဝင်တော့ဖြိုးတရားမှတောင်းဝင်ရှိရလေအခုဖြိုးတရားမိကပြောသေးရဲ့သူကတဲ့အဲ့ပဲရောက်ပြီးလူရမဝင်လို့တဲ့သူ့ထက်တာပြီးမနာလို့သူ့ထက်တာနေတဲ့သူ့သားကိုမနာလို့ရပါတော့ကွာသူ့သားကိုမနာလို့ရအောင်သူ့သားကနော်ဒီတော်လိုင်းကြီးကာလကျွန်တော်တို့ဖောင်ဖြစ်ပြီးအလုံးလုံးဘာမှအဝင်ဝင်ရှိဘာမှမရှိတဲ့အချိန်မှာသူ့သားကဒီတော်လိုင်းကြီးမှာစင်ဆက်မပြတ်လိုင်းပေါ်ကနေမဲ့ဟိုဟာပြောနေပြီးတော့စာအုပ်တွေတောက်လျှောက်ကားအုပ်ကြီး900 1000ဘလောက်တော့ထုတ်မရပြီးထုတ်မရပြီးဆိုသူပဲကျွန်တော်တို့လာကြွားတာသူ့သားခုတော်လိုင်းကြီးဖြစ်နေပြီမဲ့တလောက်သိမ်းဘလောက်ရတာဘာညာဆိုသူပဲချွာတာလေအဲ့ကိစ္စကျွန်တော်ဗကိစ္စမနာလို့ရမှာလေကျွန်မသူတရားနဲ့အရင်တော့ဘာမှလည်းပုဂ္ဂိုလ်ကြီးအညိုလည်းမရှိဘူးနဲ့သူတို့တာတာကျွန်တော်မကြည့်ဘူးကြည့်မယ်ကျွန်တော်သူ့ဘာမှလည်းထိုးချထားခဲ့ရမရှိတော့ကျွန်တော်မနာလို့ကြာအကြောင်းရှိနေပြီးတော့ကျွန်တော်တို့ဒီဘက်ရောက်တာကျွန်တော်လူရမွေနေမှာမဟုတ်ဘူးနော်ကျွန်တော်တို့ဒီဘက်ရောက်နေတဲ့အချိန်မှာကျွန်တော် Facebook ကိုနော်ရှင်းရှင်းပြောရရင်ငါဒီလိုပေါ့လေခဏလေးတယောက်ကဒီမှာသတိလာပေးနေလို့လမ်းမလွဲပါဘူးကျွန်မပြောချင်တဲ့ post ကမရောက်နေသေးလို့ဟိုပါပေါ့ဘယ်လိုပြောရမလဲမဟုတ်ကျွန်မစိတ်တူနေလို့သူကထင်နေလို့လမ်းလွဲနေပြီမလို့တဲ့တော်လိုက်ပါတော့တဲ့ဒီလောက်ဆိုတော့လမ်းမလွဲသေးဘူးထားတော့ကျွန်မအရှိတဖြစ်ပြောချင်တာမဟုတ်ဘူးသူရဲ့ personal branding ကိုလည်းပြောချင်တယ်အဲ့တော့ကျွန်မဒီမှာ post စီမှာအကုန်မတင်နေတာကျွန်တော်တို့ဒီမှာလူရဝင်လားမဝင်လားဆိုတာကျွန်တော်တို့အင်္ဂါလို့မရအောင်ရှင်းပြဒီမှာလူသက်တည်နေနဲ့အလုံးရှိလို့အင်္ဂါလို့မရတော့ဒီကနေမြန်မာကပဲကျွန်တော်တို့အင်္ဂါအာမခံပြီးလုပ်ပေးနေတဲ့ဟာကိစ္စတွေကျွန်တော်လူရဝင်ခြင်းတူပဲကျွန်တော်တို့စီးစရာကားမရှိဘူးဗျာစီးစရာကားရော့အင်တစည်းဆိုပြီးပေးစီးတာကကျွန်တော်တို့လူရဝင်ခြင်းပဲကျွန်တော်တို့ဒီ Monday to Friday ရှိသမျှအလုပ်တွေအကုန်လုံးတော့နော်လုံးလုံးလုပ်ရမယ့်ကိစ္စတွေလုပ်နေခြင်းမှာစနေတနင်္ဂနွေတွေမှာကျွန်တော်တို့တော်လိုင်းရတဲ့ကိစ္စတွေကျွန်တော်ကိုဖိတ်တဲ့ကိစ္စတွေကျွန်တော်သွားရတယ်နော်ကျမတို့တော့ကျွေးမယ်မွေးမယ်ဆိုပြီးတော့ဖိတ်တယ်မြန်မာတွေတန်းစီပြီး appointment နေတောင်းဆောင်ပြီးလုပ်ရတဲ့ဟာယူရတယ်အဲ့ဒါကျမတို့လူရဝင်ခြင်းနဲ့အဲ့ဟာဒီအကုန်လုံးကျမတို့က line ပေါ်မှာတက်ပြီးကြွားနေစရာမရှိဘူးပြကျမတို့လူရဝင်ပါတယ်ဆိုတော့ပြနေစရာမရှိဘူးဒါပေမဲ့ဒါကတော့သူ့မိကပြောတဲ့စကားတွေပေါ့ဒါထားလိုက်တော့တစ်ချက်နောက်တစ်ချက်ကကြောက်အခုဒါထားလိုက်တော့ဒီမှာတယောက်ကလည်းကျမတယောက်ကလည်းတတိပီလို့ပါနော်ဘယ်ရဆောင်လဲဆိုတော့ကျမဒီမှာဒီမှာအတင်းကြရဒီနေ့ဒီနေ့မှပေါ့ဗျာဒီနေ့မှကျမတိလိုက်တာပေါ့နော်ဆိုတော့ကျမတို့ကတခါဘူးမှဒီနေ့မှဆိုတော့ဒီနေ့မှကျမရဲ့အရင် admin ဖြစ်ခဲ့ဘူးတဲ့တယောက်ကကျမကိုလာပြီးတော့ပြောတာပေါ့ဗျာထားရတော့ကျွန်တော်ရဲ့ပင်ကိုကလीတဲ့ဘယ်သူနဲ့မှပွဲဖြစ်မချင်ဘူးခွဖြစ်နေရတဲ့သူဆိုပိုးလို့တောင်ဖြစ်ချင်သိကြတဲ့အတိုင်း personality ချင်း character ချင်းကတခြားစီမို့လို့ပါတဲ့ဆိုတော့အမ်ဒါတရားဓမ္မကြီးကြီးမြတ်နေတဲ့လူကပြောတာနော်ဟုတ်ပါပြီသူပြောသူလိုပေါ့ဗျာသူနဲ့ကျမနဲ့ personal ချင်း character ချင်းမတူဘူးပေါ့ဗျာသူကတော့ကြီးကြီးမြင့်မြတ်တယ်ကျမကတော့ရိုင်းစံနေပေါ့ရိုင်းဆိုင်ကြမ်းတမ်းနေပေါ့ဒါ type ပေါ့တော့ 80 လောက် okay သူက AC နေတက်တယ်ကျမဟိုဒါဒေါသဆွားလိုက်တာနဲ့ယုံရင်ကြမ်းတမ်းဆိုတာပြောဆိုတယ်တုံ့ပြန်တယ် okay 80လေ personality ချင်း character ချင်းကတခြားစီ okay ပွဲမဖြစ်ချင်ဘူးသူကျမလည်းပွဲမဖြစ်ချင်လို့တော်လိုင်းပြီးမှပြောထားမယ်လို့ပြောထားတာလေဗျာဆိုတော့တက်နေမြတ်သူရှောင်းနေပေါ့ဗျာလူတွေကဘလို့မှမပြီးနိုင်မဆိုင်တဲ့ post တွေမှာ negative comment တွေလာမဲ့နေတဲ့ဒါတွေကလူတွေမဲ့နေဆိုတော့အဲ့လိုလူတွေမဲ့အောင်လို့ကျမကတော့သွားမဲ့ပါဆိုကျမဘယ်တော့မှမတောင်းဆိုဘူးเนาะဒါပေမဲ့ကျမတိတလောက်ကျမရဲ့ fan တွေကလည်းသူ့ကိုသူ့အမိကိုပဲပြောပါထိန်းပါလို့ပဲပြောတာတွင်သူ့ကိုရှိချိတိုက်ခိုက်တာ
မရှိဘူးเนาะအခုသူတို့ဘက်ကလူတွေကျွန်မကိုအောက်ဖဲလန်တယ်လို့ပပဆက်ဆက်ပြောတယ်လို့ဟာမျိုးဒီသူရှိမှာသူ့ရဲ့ comment မှာကျွန်မမတွေ့ဘူးကိုရက်ကဆိုလေတဲ့တော်လန်မင်းသမီးအမတောက်ပြောထားလိုက်ကြတာဗျာတဲ့အဲ့ဒါဘာပြောလဲတော့ကျွန်မလည်းမသိဘူးအဲ့တော်လန်မင်းသမီးကိုလေကျွန်မကဘာမှလည်းမတော်မတရားလည်းမပြောထားဘူးကျွန်မဖန်ဒီလည်းသွားပြောတာမသွားပြောလာတမန်ဒီနင်းနေနာနာလည်းဘာမှသွားမပြောဘူးလို့ကျွန်မထင်ထားပြတော့ဒါတော့သူ့ post အောက်မှာလူတွေကဝမ်းပြီးတော့အငင်းပွားပဲဖြစ်တော့ဒါသူပြောတာဒါကျွန်မလည်းမဆိုင်ဘူးဗျာထားရတော့တော်လန်မင်းသမီးတူတောင်းမှန်လိုက်ရဆိုတဲ့ကိစ္စကိုသူပြောလိုက်တာပေါ့နော်ဆိုတော့အဲ့ဒါတင်းနဲ့ချီတယ်ကျွန်မလက်ခံသေးရဗျာသုံးလုံးလေးတွေယင်သီးသွားရင်တော့ဂျိုတင်တောင်းမှန်ပါတယ်တဲ့ okay ဟုတ်ပြီအဲ့ chain ထီလဲဒါအဲဂျိုတင်တောင်းမှန်ယင်သီးသွားရင်တော့ဆိုသူတို့အိမ်တောင်ကြီးကခင်ဗျားတို့တင်တာထက်အစာပေါင်းများစွာပိုရှုပ်ထွေးပါတယ်တဲ့ toxic ဖြစ်ပါတယ်လေဒါသူကစပြီးတတ်မှတ်လိုက်တဲ့ကျွန်တော်တို့ရဲ့ relationship เนาะ relationship တစ်ခုကိုသူလိုလူမျိုးကနေကျွန်တော်တို့က toxic ဖြစ်တယ်ဟုတ်ပြီကျွန်တော်တို့ကစယူကြရ toxic ဖြစ်တာလားကျွန်တော်တို့ toxic ဖြစ်တဲ့အကြောင်းရင်းဒီဒီယောက်ျားတောက်ရဲ့ဆွေမျိုးတွေဘက်ကဝင်ရောက်ဆွတ်ဖက်မှုကြောင့် toxic ဖြစ်တာလားဆိုတော့သူသိသိနဲ့တမန်အိမ်အောင်လေးနဲ့ချိန်ထိုးစဉ်းစားလို့ကိုမရပါဘူးတဲ့အသေးစိတ်အောက်ဖဲလက်မယ်ဆိုရတာပေါ့ဗျာတဲ့သူကအသေးစိတ်အောက်ဖဲလက်မယ်ဆိုရတယ်ပေါ့ဗျာသူမလန်ဘူးပေါ့နော်ဘယ်သူတွေကဘဝကိုဘယ်လိုဖြတ်တန်းခဲ့လဲကျွန်တော်တို့သိတာပေါ့တဲ့ဆိုလို့ကျွန်တော်ကျမရောကျမယောက်ျားဘယ်လိုဖြတ်တန်းခဲ့လဲသူသိတယ်ပေါ့ဗျာအောက်ဖဲမလန်ဘူးပေါ့ဒါပေမဲ့မလုပ်ဘူးတဲ့ဟာတော်တော်ကြီးကျယ်မြင့်မြတ်တယ်ပေါ့နော်အဲ့တော့အသက်ကယ်မဖြစ်တာကိုမလုပ်ဖို့နော်ဒီသူများအတွင်းကြီးကိုဖွင့်ချပြီးမှနာမည်တိဆောက်ဖို့ကျမကကြတော့သူများအတွင်းကြီးဖွင့်ချပြီးမှနာမည်တိဆောက်ဖို့ attention ရှာဖို့ကျမလုပ်တယ်ပေါ့ဗျာသူမိဘကတော့အဲ့လိုမတင်ထားဘူးပေါ့လိပ်ပြလည်းခွင့်မပြု okay HD လည်းဒါသူ့ရဲ့ personal branding ကိစ္စဆိုတော့ကျမမပြောအဲ့တော့အိမ်တောင်ကြီးကိစ္စဆွေမျိုးကိစ္စမိသားစုကိစ္စကိုကိုယ်မင်းနဲ့ဆိုင်တာပဲပြောမယ်ဆိုတော့သူ့မိရဲ့ဆန္ဒပြတဲ့ချိန်မှာဖန်ခံလိုက်ရတဲ့လူတွေရှိရဲသူတို့တွေ main ကနေအားဒါသူ့မိ branding လုပ်တာဗျာထားလိုက်ဒါကသူ့မိဒီသူများပေါ်မှာဘလို့ကောင်းခဲ့ကြောင်းဆိုတာကိုသူဒါနောက်တစ်ခုဖြစ်ပြောတာပေါ့နော်ဆိုတော့ပြန်ထွက်လာတဲ့ဂျီဒီသူ့မိကိုလာခရော့တယ်ပေါ့ကွာအဲ့တော့လာခရော့တယ်ပြောချင်တာသူ့မိကူညီခဲ့တဲ့လူတွေဒီဂျေဇုတည်တတ်တဲ့လူတွေဖြစ်တယ်လုံချုံကြီးရဲ့နာမည်ထည့်မပြောဘူးအဲ့တော့ဂျေဇုတည်တတ်တဲ့လူတွေဖြစ်တယ်ပေါ့ကွာကျမတို့ကတော့ဇမန်းနဲ့ပွဲဖြစ်တဲ့ကိစ္စကိုဒီညလဲမောင်အစဓမ္မဘက်ကရက်တီလိုက်တော့ကျမတို့ကဂျေဇုကန်တဲ့လူပေါ့ဗျာဆိုတော့အဲဟုတ်ပြီတဲ့ဒါသူ့မိအကြောင်းပြောပြီးသွားပြီဒါသူ့မိ branding ပြီးတော့သူ့အကြောင်းပြောမယ်တော်လိုင်းကြီးကာလာမောင်ဒီမတိုင်ကကျွန်တော်နဲ့ပတ်သက်လို့အစွန်းထင်းတစ်ခုထင်ဘူးလားမကောင်းတဲ့အဲဒါတော့သူကသူ့ personal branding ပေါ့တယောက်ကမဟုတ်တန်းတရားနာမည်ဖြတ်ဖူးသလားနောက်အခုခင်ဗျားတို့ရေးနေကြသူခင်ဗျားတို့အပြင်မှာတမျိုးဖြစ်နေတယ်လို့တယောက်ကရေးတာဖတ်ဖူးလားအဲဟုတ်ပြီနော်ကျွန်တော်ဆို Facebook ပေါ်ကကိုအကြောင်းမသိတဲ့သူတွေရဲ့ဘူးမသိပါဘူးထောက်ခံမှုနဲ့ follower share လို့လုပ်နေတာမဟုတ်ဘူးတဲ့အဲ့တော့ကိုအကြောင်းမသိတဲ့သူတွေရဲ့ဘူးမသိပါဘူးထောက်ခံမှုနဲ့ follower share လုပ်တဲ့သူတွေမှလည်းတော်တော်များကြီးမပါဘူးเนาะဒါတော့များကြီးအခုရှိပါ emotional တွေအရန်များပြီးတော့အခုကိုဒေါသကိုတော့မထိန်နိုင်ပဲလွန့်ခဲ့တဲ့များအထဲမှာကျွန်မကိုအပြင်မှာတိတဲ့လူဖြစ်စီကျွန်မရဲ့ကြီးစုတွေရှိခဲ့ဘူးတဲ့လူဖြစ်စီကျွန်မကိုစီးကုထားဘူးတဲ့လူတွေဖြစ်စီကျွန်မကိုလာဆာနာပေးကြပါကျွန်မကိုထောက်ပံ့ပေးကြပါလို့ကျွန်မဘယ် like မှမှလည်းမပြောခဲ့ဘူးပါလားအော်ကျွန်မကပို့ပြီးတော့เนาะတထောက်ခံမှုရဖို့ကျွန်တော်ဆိုတော့ Facebook ကအခုចောင်းတဲ့အထိုက်ပါတော့ဒီသားလူရှိခဲ့ဘူးပါလေလှုပ်ရှိရလှုပ်ခေါ်ခက်ခဲဆရာသမားတပည့်တပန်ကုန်းရှိအခွင့်ဆိုင်သူ personal branding နေမပြောချင်တော့အဲ့တော့ဟုတ်ပြီကျွန်တော်ចောင်းဆက်ပြောမယ်အဲနောက်တစ်ခုဆိုတော့အဲအဲ့မှာလာပြီเนาะကျွန်တော်ကိုအပြင်မှာတိကြတဲ့မိဆွေတွေလည်းကျွန်တော်ရဲ့ကိုချင်တရားချင်းစရိတ်တစိတ်နေစိတ်ထားပေါ့ယုံကြည်တယ်ဆိုရင်ဒီ post အောက်မှာကျွန်တော်ចောင်းတစ်ခုရေးပေးကြဖို့မေတ္တာရက်ခံချင်ပါတယ်တဲ့အဲကျွန်မကတော့အဲ့လိုမျိုးတစ်ခါမှကျွန်မရဲ့ဟာကိုသိရင်ဘာညာရေးပေးကြဖို့မိဆွေတွေယုံကြည်ဆိုရင်ပြောဖို့ဗျကျွန်မအခု live တွင်လက်ကြတယ်ကို emotion နဲ့ရသူတို့ဒါရံမဆိုင်ဖွင့်ဖွင့်ပြမှာမဟုတ်တဲ့ကိစ္စအဲ emotion တွေဒီလောက်ရပြီးလုပ်ခဲ့တာတော့ကျွန်မကိုထောက်ခံပေးကြပါလို့ကျွန်မဘယ်တော့မှလည်းတောင်းဆိုခဲ့ဘူးလို့ဆိုတော့ဒါသူတိုင်းသိနေတယ်နော်အဲ့လိုလူတယောက်ရဲ့အမိကအဲ့လောက်ယုံမှာမလားတဲ့ဟုတ်ပြီသူပြောတာတော့နော်ကျွန်မပြောတာတအားယုံမှာတယ်ပေါ့သူသားကိုယ်တိုင်ကရောလွတ်လွတ်ကပ်ကပ်ဖြစ်နေလို့လားအမိနဲ့တမ်းတူဆိုတော့ကို့အမိကဒီလိုမျိုးလူမျိုးဆိုဘယ်သူကမှမစဲခင်ကလေးကကျွန်တော်အရင်ဆုံးရစီအောင်ကျွန်တော်ပြောဆိုခဲ့ပြီးသားဖြစ်မှာပါဆိုတော့အခုစောစောကကျွန်မရှိမှ highlight လုပ်ပြခဲ့တဲ့အရာတွေကသူ့မိတကယ်မလုပ်ခဲ့ဘူးလားသူမိလုပ်တယ်မလုပ်ဘူးဆိုတော့ညာလဲမောင်နဲ့ပြောပြီးသွားပြီဗျာအဲ့ကိစ္စရယ်ခေထားလိုက်အောင်မင်းမိဘကမင်းဒီလိုပဲပြောမှာပေါ့မယုံမှုခွာဆိုရင်သူကြတော့ဘာလို့ယုံလဲ access မြင်တာသလားအတန်ဖိုင်ဗီဒီယိုဖိုင်ကြားထားသလားတအားညံများသူ့ကိုဘသူအတန်တွေဘလို့ဖွင့်ပြထားတယ်မသိဘူးကျွန်တော်တအားညံများတဲ့လူလို့ပြောတာနော်ထားလိုက်ပါအဲ့ဒါအထီးလဲဒါကတော့တောင်းတော့ပုတ်ခတ်နေတာဆိုတော့တအားညံများတယ်ဒါပေမဲ့ကျွန်မသူ့ကိုတအားညံများတယ်ဘာလို့ပြောခဲ့ဦးနော်ကျွန်မသူ့ကိုချီးတောင်ချီးကျူးထားတာတိလားကျွန်မရဲ့ live မှာလေကိုကလာသူ့ကောင်းနေမြင်သားပေးရပေါ့နော်ရှေးဆက်ဆက်မှာတဲ့ cyber and ဒီခုလာပြီနော်ရှိဆက်ဆက်မှာ cyber bullying ပေါင်းကိစ္စပေါင်းရောက်များစွာကျူးလွန်ထားတဲ့သူလူပေါင်းများစွာရဲ့ဂုဏ်သိက္ခာကိုထိုးချထားတဲ့သူ ethic ဆိုတာကိုဂျုံနဲ့လားလို့မေးရတော့အောင်မေးရမဲ့လူမျိုးရဲ့စကားကြတော့ခင်ဗျားတို့တစ်ထစ်ချယုံလိုက်တယ်ဗျာ okay ကျတော့ကျမသိထားတဲ့ပြုတိဟာဆိုတာကျမနဲ့ရှိမှာ personality အပြင်ဆိုတော့ tournament ကြီးကြောက်ပြောသူkind ဖြစ်တယ် humble ဖြစ်တယ် easy ဖြစ်တယ်တည်ငြိမ်တယ်တရားဓမ္မတွေကျွန်တော်တက်အရန်ကျွမ်းကျင်တယ်တရားဓမ္မတွေကျွန်တော်တက်ပူပြီးတည်တယ်
ပိုပြီးလူတွေနဲ့ဘယ်လိုပေါင်းသင်းဆက်ဆံရမလဲချင်းချင်းတိမ်မွေးတော့အပြုမှုရှိတယ်လူကိုယ်တိုင်နဲ့သူဒီချင်းချင်းတိမ်မွေးတဲ့အပိုင်းဝန်းရလာတာဖြစ်ပြီးသူမိဘတွေလည်းချင်းချင်းတိမ်မွေးဖို့ပဲတင်ထားခဲ့တယ်လို့ဖြစ်တယ်သူကိုယ်တိုင်လည်းအခုရှိမှလည်းတောက်လျှောက် तू က unethical ဖြစ်တဲ့အပြုမှုမျိုးကို तू မပြောဘူးဖြစ်တယ်သူများရဲ့အောက်ခဲကိုလည်းမလန့်ချင်ဘူးဖြစ်တယ်အဲ့လိုလူမျိုးတယောက်ကကျမတို့သူနဲ့ဆိုင်အရင်းဆန်နေ emotional လုံးဝမထိန်းနိုင် anger management ကိုလုံးဝမတက်ဘူးကိုယ့်ကိုဒေါသလာထွက်အောင်ဆွဲလိုက်ရင်ကျမကဒေါသတွေအရင်ထွက်တတ်တယ် emotion တွေညားတယ်တစ်ဖက်ကကိုယ့်ကိုလာရရင်ကိုယ်လည်းရရင်ဆန်ဆန်ပြန်ပြီးတုံ့ပြန်တတ်တယ်ဒီဒေါလန်ရေးမှဆိုရင်ပိုဆိုးတာတောက်လျှောက်ထိုင်ဆေးနေတာကျမတော့မင်းအောင်လိုက်ဆိုလဲဆဲလိုက်တာပဲအကုန်ဆဲတာပဲကျမမိမဆိုရင်မဆဲနေတယ်ကွာရှင်းတော့ရိုင်းနေပေါ့ဒေါတာမြောက်ကြီးကအရင်းဆန်တယ်သူနဲ့ရှင်လို့ရှင်သူပြောသူ personality ရော character ရောမတူဘူးပေါ့ဗျာဟုတ်ပါတယ်လက်ခံတယ်โอเคမတူဒါပေမဲ့ तू campaign မလုပ်သွားတဲ့ဟာတစ်ခုရှိရပြကျမဘယ်သူပုံမှန်မရှုပ်ပါဘူးမကောက်ကျစ်ဘူးလိန်မပြောဘူးကိုမခံရပဲနဲ့ကိုစကားလှလှလေးနဲ့တုံးပြီးခါပါမလုပ်ဘူးဒါတော့ तू ကျမပြောတာယုံချင်လဲယုံမယုံချင်မှလဲယုံမယ်ကျမ तू ကျမ emotional ရံများပြီးသူ့အမိလေးရံစသူ့တော်လေးရံစအောင်စောလို့ပါလို့ပေါ့ဗျာသူ့အမိဆိုတော့တီတာခိုင်ဆိုတဲ့မိန်းမတွေဗျာရန်စခဲ့တုံးကတောင်ကျမ emotion ကရမ်းရတယ်တောင်ကဖြူဒီကအမေကဒီလိုလာလုပ်နေတယ်သူတို့သူကသူ responsible ရှိတယ်ဒီလိုသူထိရမယ်လို့ပြောခဲ့တာတောင်မှကျမဒေါက်တာဖြူဒီဟာကိုအာသူ့အမေကဒီလိုသူသားဒီလိုဆိုကျမကိုခက်ခဲစော်ကားခဲ့ကျမသူကဟန်ဘောဖြစ်တယ်အဲသူ့ကိုသူကယဉ်ကျေးတယ်လိန်မာတွေစကားပြောတာခြူတာတွေကျမလိုမျိုးဒေါသမထွက်ဘူးသူဒီကိစ္စမှာသူ့အမေမာဒီဖြစ်စီမန်ဒီဖြစ်စီတောင်ဒီကိစ္စကိုသူကကျမကိုတော့ပုတ်ခတ်ပြီးပြောမှာမဟုတ်ဘူးဘာလို့ဆိုတော့သူနားလေလို့ကျမချီးကျူးခဲ့တာအဲ့ live ဒီကိုပြန်ကြည့်တိတယ်နော်ကျမအခုဒေါသထွက်ပြီးပြောနေတာလုံးဝမဟုတ်ဘူးကျမ highlight လုပ်ပြနေသူပြောတာတွေပဲကျမ highlight လုပ်ပြနေအဲ့ဆိုတော့ကျမက cyber bullying ကိစ္စပေါင်းမြောက်များဆိုတော့ကျွတ်တော့ဒါတဲ့သူဆိုတော့ကျမကိုယ့်ကိုပြန်စဉ်းစားလိုက်ရတယ်အဲသူတို့ရဲ့ account တွေပေါ့ဗျာ high ပေါ့လို့လာတွေ့တယ်မိသားနဲ့ကိစ္စဘဏ်ဝင်တန်းကိစ္စမိသားနဲ့ကိစ္စမှာ cyber bullying ကျမလုပ်တာလားအဲ့ဒါလွဲတယ်နော်ထားရတော့အဲ့ဒါလွဲနေတယ်လို့ပဲကျမပြောလိုက်မယ်အခြေအနေဖြစ်မှာမိသားနဲ့ကိစ္စမှာပြဿနာဆဖြစ်တာအဲ့ဒီကဘန်ဆယ်လိုလိုအစားကျမမုံဝုန်းနေပေါ့နော်အဲ့ကိစ္စကျမမမဟုတ်ရ။အဲသူတို့ကသူတို့ချင်းကိုကိုကိုမမဟုတ်လို့ထင်တာဒီမှာနာစီစစ်စစ်လို့ထင်နေမယ်။ကျမကသူတို့ဆိုင်းဖို့ထောင်ထားတဲ့နေရာမှာကျမကားရက်ခဲ့တာမဟုတ်ဘူး။ကျမခဏလေးစောင့်တာ၅မိနစ်တောင်မပြည့်သေးဘူး။ကားနောက်ယောက်ျားအုပ်လိုက်ကြည့်တက်တော့လာပြီးတော့ကားထဲကိုဒုံဒုံထုပြီးတော့မှန်လေးကိုတက်တက်တက်နဲ့ဆွဲပွင့်ပြီးပြန်လာတက်တာ။အဲ့ဒါအမှန်တကယ်သူများရဲ့လုံခြုံရေးကိုထိပါနေတာဗျ။သူတို့ကသူတို့မိသက်ကမဖြစ်ဖြစ်ဘာပဲဖြစ်ဖြစ်သူတို့အဲ့လိုလုံပိုင်ခွင့်မရှိဘူး။တကယ်လည်းသူတို့မကြည်နဲ့ဘူးဒီညမှာလာရက်နေတယ်လို့ဆိုရင်သူတို့ရင်တင်းနေရင်တင်းကိုဖုန်းဆက်ပြီးတော့ဒီမှာကားတစ်စီးဗျာ။ကျွန်တော်တော့မပြောချင်ဘူးဗျာ။ရနေတယ်လာပြီးလုတ်လိုက်ဆိုအဲ့ရင်လေးရင်ကရောက်လာပြီးနင်းလောင်စင်ဖြေတော့23မိနစ်ရရအောင်နဲ့မသိဘူးလားပေးချလန်ဘာမှပြောနေတယ်ဆိုပြီးပြီအဲ့ကိစ္စပြီးသွားပြီအခုကကျမမင်းကလေးတောက်တယ်မောင်းနေတာဟိုရင်ရက်ကလည်းတိတယ်သူတို့ဘာသာသူတို့ဒီဘက်တောက်မှရက်လို့မရအောင်ခြေမှာသွားရက်ဆိုလို့သူတို့ရဲ့ရှေ့ဘက်တောက်လာမှရက်နေတာကားရှိတက်တက်ပြည့်တာလည်းမဟုတ်တဲ့ကိစ္စကြီးတစ်ခုကိုဒါဖြစ်တာဒီကျမစာတပ်ပူးလုတ်ခဲ့ရပေါ့ဗျာဒါသူတို့ပြောတဲ့ဆွဆွဲချက်ကိုပြောတာနော်အဲ့ဒီအချိန်မှတော့တနိုင်ငံလုံးဝမ်းဆဲတာခံရတာကျမအဲ့ဒီအတွက်ကျမပြန်ပြီးတိဆောက်ရတယ်ကျမ image ကကျမဘာသာကျမပြန်တိဆောက်ခဲ့ရတာဟမ်သူနဲ့တိပါရဲဆိုရဲဟင်းစုံမျိုးတို့ကအစာပုတ်ကိုရေးရဝမ်းတိုက်ခတ်ပြီးသူ့အကူတောင်ပါခဲ့တဲ့ဒုံကမတော်မတရားပုတ်ကိုရေးတိုက်ခိုက်ပြီးတော့ကျမစိုက်ပါဘူးလေးလုတ်ခဲ့ပြီးတော့တေလောက်အောင်အောင်ဖြစ်ခဲ့တဲ့အချိန်မှာကျမပဲဖြစ်ခံရတာဘာလာပြောတာဘဝင်နှန်းကိစ္စဘဝင်နှန်းကိစ္စကကျမဘဝင်နှန်းကိစ္စကိုတင်လို့လာလိုက်မို့ဟင်ကျမဘီသက်ကိစ္စနဲ့ပြဿနာတော်တော်မှဘန်ကိစ္စဒီလိုဖြစ်တယ်ဆိုပြီးပြောလေဘန်ကိစ္စမှာလည်း customer service ဆိုတာမသိဘူးတိုင်းကျမဘဝင်နှန်းကိုစိုက်ပါဘူးလေးလုတ်ခဲ့လို့လာအဲ့ချိန်တော့ဇင်စေလွင်တို့အကုန်လုံးသူ့ရဲ့အပေါင်းအသင်းတိုက်ကပဲကျမကိုမိသက်ကိစ္စနဲ့တော့အကုန်လုံးဝိုင်းပြီးဝုန်းကြတာဝိုင်းဝုန်းကြတာအော်စိုက်ပါဘူးလေးကဘယ်သူလဲလို့ဖော်ဆိုင်ပါဘူးလင်းပေါ့ကိစ္စပေါင်းများများဆိုကျွန်းလွန်ထားတဲ့သူကကျမအဲ့လို so many crime ကျမအရန်ပြင်းမှုကျွန်းလွန်ထားတဲ့ရာဇဝတ်သားပေါ့ဗျာရာဇဝတ်သားတော့ဗျာတိလာဟေးအော်ရင်ကျမမှလည်းလေဒုက္ခပါပဲလူပေါင်းများစွာရဲ့ဂုဏ်သိက္ခာကိုထိုးချထားတဲ့လူတွေဘယ်ရောက်ပြောရလဲကျမဒီဆောင်ရင်းနဲ့ပြဿနာတက်တယ်ပြတ်တက်ကိစ္စမှာကျမဘယ်သူသိက္ခာကိုထိုးချထားဘူးလို့လည်းပြောစမ်းအောင်သူအဲ့လိုပြော तू ကတော့အခုတော့သူ့ရဲ့ personal branding ပြောတာသူ့ပိုင်းမှာဒါသူ့ personal branding လားကျမရဲ့ light ဒီမှာဒေါသလျောက်သူ့အမေကိုသူ့မိသည်ဒါရဖြူတီကအမေလို့ mention လုပ်တာကလို့ရင်ကျမသူ့ရဲ့ personality တခုမှလည်း attack မလုပ်ဘူးအဲ့လိုပြောလို့ချင်းသူတို့ကပြန်ပြောလို့မပန်အကောင့်တွေနဲ့ personal attack လုပ်ရအောင် personal attack လုပ်ရအောင်နင် personal attack လုပ်စရာငါ့မှာဘာများရှိနေခဲ့ဘူးလို့လည်းသူတို့ပြန်လေးပါမယ်အဲ့ဆိုရင်ကျမတခုပဲပြောလိုက်မယ်သူတို့အမျိုးတွေကလူတောင်မှသူတို့အမျိုးချင်းချင်းပြန်ပြီးတရားဝင်တားဆီးထားလို့ဝင်မပါရဲလို့မပါထားတဲ့လူတယောက်တောင်မှဖြူတီကတကယ်ကြီးရေးသားသူထင်လို့မကောင်းနေပါဘူးဆိုပြီးသူပြောကျတဲ့လူတွေရားနေတယ်လူတွေတပုံနော်အဲ့ဒါလေးပြောချင်တာပါ तू မိဘက်ကိုကြိုက်တယ်လို့စတန်လုပ်လို့ရပါတယ်ဗျာဒါပေမဲ့ cyber bullying ကိစ္စများများတော့ကျွန်းလွန်ထားတဲ့လူတွေဒီကောင်းကောင်းဆိုင်ဂုဏ်သိက္ခာကိုထိုးချထားတဲ့လူတွေ ethics ဆိုတာဂျုံနဲ့လာလို့မေးရမယ်လူရဲ့စကားဆိုတော့ကျွန်မ ethics ဆိုတာကိုမသိဘူးလို့ပြောရအောင်ကျွန်မပြောခဲ့ပြီးပြီလေဟမ် image ကြီးတဲ့လူတယောက်ကအမေလောက်တာပဲငါနဲ့မဆိုင်ဘူးလို့လုပ်လို့ရလားအဲ့ဆိုအွန်စော
အကိုရီးယားမြန်မာပြည်ကဘာလို့သူလည်းမဆိုင်ဘူးသူ့အမေနဲ့လည်းမဆိုင်ဘူးဆောက်လို့ရေးဝန်ထမ်းအတုံးချောင်းကြောင့်သူများအင်အားထိခိုက်သွားတဲ့ကိစ္စကို on-call agency ကဘာလို့ထားပြီးတောင်းပန်ရတာလဲ။နောက်ပြီးတော့ကျွန်တော်တို့ relationship က toxic relationship ပဲတမန်အိမ်အောင်ယူမှာနိုင်ရှင်လို့မရဘူး။အဲ့ toxic relationship ကဘယ်သူတွေကြောင့်ဖြစ်တာလဲ။တောက်ချောင်းကြီးသူ့တော်ကြီးပါလားမပါလားဆိုတာစောစောတုန်းကသူ့အမေ share ထားတဲ့ post ကိုမြင်တဲ့အမျိုးသမီးကြောက်ကကျွန်မဖန်ဖို့ဘူးလို့ပြောတာပြီးသားနော်။ညာဦးကြီးဖြစ်တဲ့ကိစ္စတိုင်းမှာသူ့ဖန်ဖို့ဘူးရှင်းပြောရင်မြင်ကတ်ကောင်းအောင်ကတ်နေလိမ့်မယ်။အဲ့လိုလူမျိုးကတော့မှဒီရေးထားတဲ့အခြေသားသူတို့အောက်က comment တွေတွေ့ပြီးတော့ကျွန်မခံပြင်းတာမှဘာမှမဆန်းဘူးလို့ပြောထားပြီဆိုတော့ဗျာဒါကျွန်တော်ဘာလို့နားလဲလဲလဲဆိုတော့အော် तू ကဒီစကလုံးမျိုးနဲ့ငါ့ကိုပြန်ပြီးတော့ဒါသူ့မိဘက stand နေပေါ့ဗျာသူ့မိကို stand တာဘယ်နဲ့ဒါသူ့မိ stand တာ stand ပါဒါပေမဲ့ကျွန်မကလူယုတ်မာကြီးပေါ့နော် cyber bullying မအဲအဲ့အားလေးတစ်ခုပါကျွန်မပြောချင်တာအော်ကျွန်မဒီ bullying လုပ်တယ်ပေါ့နော်ကျွန်မကသူနဲ့ရှင်အရာရာနှိမ့်ကြနေတဲ့အပြင်မှာမှကျွန်မအခု तू ပြောတဲ့စကလုံးမျိုးနဲ့ကျွန်မအဲ့လိုဖြစ်သွားတယ်ပေါ့ဗျာခါကြီးပါတော့ဒါသူ့ရဲ့သတ်မှတ်ချက်ပေါ့နော်ဘဝမာလီတဲ့ကောင်းကောင်းเออได้ๆๆไทม์บอลสกาจ่อขะมะตะฉิจ่ออยู่อั้นเตซาก้องไล่ตาเอ้บัวมาก้องๆหมอมๆရှင်ตันนี่ถ่ายย่าดาวกูใส่เป็ดมิจาดีดิจิงปฐมาซงเด้โลกจีกูใส่ปากกูนัวดาลูรีเยยูนั้นหมู่ตะผัดเป็ดหมู่ว่าจอกเสียตลอดก้องน่ะดิไอ้เนาะจนเราก็เลยยอมมาไม่เปียวจนเราสารีเลยผัดปาไม่เปียวฉิมิชิไต่ไข่เนี่ยเอายัดตันยัดไปบาดาแต่ตูไต่ไข่แข่งอะไรสวยเกษาลีตู้เสียอะมีกูเสียสารีปี้ผัดยอมบาลูกเบပြောကြတယ်ဆိုတဲ့ comment တွေပဲတွေ့နော်သူ့ကို share တဲ့ comment ကျွန်မခါမှတွေ့ခဲ့ဘူးအခုသူ့ဘက်ကလူတွေကလာပြီးပြောနေတာမှကျွန်မကိုအောက်တန်းစားမှရုပ်တမာမှအဲ့ဖာတွေနဲ့လည်းကိုင်းတုတ်ပြီးဆဲနေတာကျွန်မကိုအဲ့လိုကြီးလာဆဲနေတာနော်အဲ့လိုမျိုးဆဲနေလို့ကျွန်မထပြီးပေါင်းကြတယ်ဆိုထားတယ်ဒါတော့ကျွန်မသူ့ကိုဒါမှကျွန်မပိတ်တလေးပိတ်ပိတ်မပြောခဲ့ဘူးနော်ဆိုတော့အချိန်ချင်းမရှိတဲ့ဟာရတန်းရပြီပါတဲ့ကျွန်တော်တို့မိသားစုကခင်ဗျားတို့တပူပကဲအချိန်ကြီးဖြတ်တန်းနေရတာပါတဲ့အခုမှပူရှုပ်ထွေးထားရဆိုမှအရင်ကလည်းဒီလိုပဲခင်ဗျားတို့အိမ်မှာမိသားစုတဝန်တယောက်ကတော်လိုင်းအိမ်မှာအင်တိုက်အားတဲ့ပါဝင်နေရဆိုသူနဲ့ဆက်သွယ်မရှိတော့ရင်တော့ခင်ဗျားတို့ဘယ်လိုနေမလဲကိုကျင်းစာကြည့်ပါနေနေညံ့ညံ့ကြီးလန့်စားစားနေရတာပါတဲ့ဟုတ်ပါပြီသူသားကတော့ဒီလိုရေးရကွာသူနေရတော့ public ကြီးနဲ့ငါဖြိုးတရားအမိပဲဆိုပြီးဖြဲတယ်ပေါ့နော်ကျွန်တော်အဖေအသက်68အမိက64အဖေ68 64ကဒီနိုင်ငံမှာဆိုရင်ရန်ကြီးရဲ့အမဟုတ်ကျွန်မအမိလေးအခု85လားအဖေက83လား I don't know မသိဘူးကျွန်မနောက်ဆုံးကျွန်မအာနာသိန်းမသိန်းခံချိန်မှာဖြစ်နေတဲ့ချိန်မှာအမိကကိုင်ဖိုးစစ်နော်ခါယိုးကျိုးပြီးခါကြီးကုန်နေအမိကနော်နောက်ပြီးတော့အသေးရောင်စီဘိုးကြောင့်လို့အမိကအသေးတွေခြောက်နေတယ်နော်အဲ့တော့ကျွန်မမိဘကျွန်မမောင်နှမတွေကျွန်တော်စိတ်နာမယ်ဆိုလည်းနာတဲ့နဲ့အဖေကဒမန်ရှာနဲ့ပုံနောက်တစ်ချက်ချက်လွတ်နေတယ်နော်လွတ်နေဖေ84အမိ86ခါလိုက်သူတို့တော်လိုင်းမတိုင်ခင်ကကျွန်တော်တို့ဖြစ်ထားလိုက်ကျွန်မတို့ကဖြစ်ထားခဲ့ရတယ်သူတို့ကလည်းကျွန်မအမွေဖြတ်ကြော်ညာသွားတယ်အဲ့ဒါဒီသူတို့အခုညလင်းမောင်ရင်မိဘအပိုင်းဝန်းကြီးရစနင့်ဆွေမျိုးအကုန်လုံးနင့်ကိုစွန့်ပစ်ထားချိန်မှာဆိုတဲ့စကားမျိုးနဲ့လက်ညှိုးထိုးပြီးတော့ကျွန်တော်ထိုးလိုက်တာနော်ဆိုတော့သူ့အမီ68သူ့အမီ66အမီ64အဖေ68ဟုတ်ပြီသူတော်လိုင်းကြီးမှာတရက်မဲ့ပပောင်မပြဝင်တော့သူတော်လိုင်းကြီးမှာဘာလို့ကမရောင်စိန်လုပ်နေကြတဲ့အချိန်ကလေးကထောင်ထောင်မြောက်ကြီးကကိုပိုက်ထဲကကလေးတော်မငဲ့ကွက်ပဲကိုမိဘကြီးထောက်ပံ့ရမယ်ဆိုတော့မငဲ့ကွက်ခွဲပဲနဲ့ CDM စလုပ်ပြီး CDM လုပ်ရုံနဲ့မကောက်အဲ့ဆန္ဒထွက်ပြတာကျွန်မပါခဲ့သူဆန္ဒထွက်ပြတာတစ်ခေါက်လိုက်ဘူးလားရှင်ပြောတာမဟုတ်ဘူးနော်ကျွန်မဆန္ဒထွက်ပြခဲ့တယ် CDM လုပ်ခဲ့တယ်ကျွန်မရဲ့ဘလူးမောက်ဖိချီကနေ CDM မျိုးလှုပ်ဆော်ခဲ့တယ်မင်းအောင်လိုင်းကိုတောက်လျှောက်ထိုင်ဆဲနေခဲ့တယ်အဲ့ဒီ page ကနေတောက်အချောက်အပြည့်ခံအဖြစ်ခံပြီးတော့အပောင်ဝင်မူကြီးလာရှိမယ်လို့ပြောရင်ကျွန်တော်တို့ပုံခုနေခဲ့တဲ့ကိန်းကထုခွဲရောင်းချတဲ့ဟာတွေကိုလှူလိုက်တာလေပျောက်ပျောက်ပြုံးတော့ဆိုတော့အဲ့ screenshot တွေပြန်ချောင်းမယ်ပြန်ဒီလားကျွန်မလှူခဲ့တဲ့ဟာ10သိန်း5သိန်း3သိန်း2သိန်း3သိန်းမြန်မာမျိုးနဲ့ဆိုတော့တောက်လျှောက်ချင်းအဲ့ဒါဒီသူသမီးမင်းတွေမှာလူရမွန်နာနဲ့သူသမီးမွန်းနေမှာလူသားကလေချပြဆိုရယ်စကားလာမပြောနဲ့ကျွန်မတို့အခုဒီမှာကားလိုရပြရှင်းပြောရင်ကားဝယ်ဖို့လိုရယ်ကျွန်တော်အခုသူများပေးတဲ့ကားကိုစီးထားတယ်အဲ့ကားစီးထားတဲ့အတွက်ကျွန်မတို့မှာသူများကိုကျေးဇူးတင်ရတယ်သူတို့ဒီကျွန်မရဲ့ကျေးဇူးရှင်ဖြစ်နေတယ်ကျွန်တော်ကားရင်ဝယ်တဲ့မှာဒါပေမဲ့ကျွန်မတို့ကားမဝယ်ပြီးဘာလုပ်လိုက်လဲပကြီးကားကိုမှအော်စီဒေါ်လာ4000နဲ့ကျွန်မတို့လှူလိုက်တယ်ဗျတိတ်ချမ်းလာနေလို့တော့မဟုတ်ဘူးဘသူမဆိုတက်ကြနိုင်ငံရောက်တဲ့ချိန်မှာအကုန်လုံး struggle ဆောက်လို့ရတဲ့ချိန်မှာကိုမိသားစုဘဝတိဆောက်ဖို့အတွက် settle အရင်ကျဖို့အတွက်လုပ်ရတဲ့ချိန်မှာကျမက parallel သွားနေတာကျမတော်လိုင်းရေးတော့လည်းတရင်မပြတ်လုပ်ပြီးခဲ့တာခလေးနဲ့နော်အဲ့တော့သူတို့စဉ်းစားရမှာကသူ့မိကြတော့သူ့ကိုသူဒေါသလျောက်နေသိနဲ့ဖန်ခံရမယ်လို့ချင်းချောက်တာတဲ့ကျမကိုသူတို့ရန်လာဆောက်လို့ကျမကဒေါသဖြူတီရအမေပါလို့ကျမဒေါသနဲ့တုံ့ပြန်ပြီးပြန်ပြောတဲ့အခါကျတော့ကျမရုပ်မာတာနာမည်ကြီးဖို့တန်ရှာတာဖြစ်တယ်ဆိုတော့ကျမကိုရုပ်မာနေရလားသူမိသားရုပ်မှချင်းရင်းနဲ့ကျမဒီမှာ screenshot တွေပဲပြောက်သွားလိမ့်မယ်သူမိသားရုပ်မှချင်းသူတို့အော်စီမပြောနဲ့မဲဆောက်တာမရောက်ဘူးလို့ပြောတော့ကျမတို့မဲဆောက်ရောက်ဖို့အတွက်သူမိကူညီခဲ့ပြီးတာတခုမှမရှိတယ်လို့ကျမတို့အော်စီရောက်ဖို့အတွက်သူမိကူညီခဲ့ပြီးတာတခုမှမရှိဘူးသူတို့အမျိုးကျေးဇူးပါတခုမှမရှိဘူးကိုတင်းကဘာလဲယူလို့နန်းလို့လဲဗါလဲဘီဒင်းတွေတွက်ပေးတယ်ပတ်စံလေးကုန်ခိုင်ပြန်နှံခံပြီးတော့အဲ့ဘီဒင်းတွက်ခဲ့အဖိုးခါကျမပေးရတယ်ကျန်းစာတော့ခိုင်းလာတယ်သူတို့ကသူတို့သူသားကိုပြောပြီးတွက်တယ်တွက်လက်တက်ပြီး900လေးလက်တယ်ဟဲ့အဲ့လိုရင်းရင်းသက်သက်ရရရချေတယ်ပတ်စံသူပေးပါလဲဆိုတော့ပြီးတော့သူမိကြည့်လို့တပြည့်ကြကိုပဲပြန်ပေးရတာသူသားတွေသူ့အမေတွေအကုန်လုံးတွေ့ဖို့အတွက်ကိုလင်းစည်းကစားကျမပေးရတာဗျာကျမပြောချင်တာကကျမပြောခဲ့တဲ့အချက်လေသူဒီလိုမျိုးပေါ့ဗျာကျမကိုအရင်ဖြစ်ခဲ့တဲ့ကိစ္စတွေမှာမှန်တာမှားတာဟိုမစင်းစားလည်းမစင်းစားဘူးကျမကကြတော့အဲ့လိုပေါ့ဗျာသူများဘွားတွေခြံနေခဲ့တဲ့အောက်တန်းစားမိန်းမပေါ့ပြောရတော့
ောက်တန်းစားမိမပေါ့အဲ့လိုအောက်တန်းစားမိမဖြစ်နေတာတစ်ချက်နဲ့တည်းနဲ့သူကဘာမှရှင်းကြမလို့ facts တွေနဲ့မရှင်းဘူးပေါ့ဗျာသူရှင်းရမှာကသူရှင်းရမှာပေါ့နော်ကျမကျမတော့အခုတောင်းဆိုတယ်ကျမဘသူ့အိုးမှကျမကိုကျမ post တိုင်းမှာအမြင်လည်းရှိပါတယ်ကျမအပြင်မှာတီးခဲ့တဲ့လူကျမရဲ့ကောင်းပြီးခဲ့တာကိုလက်ခံရရှိတဲ့လူတွေအကုန်လုံးကျမကခွဲအဲသူပြောသလိုပေါ့သူအပြင်မှာတီးခဲ့တယ်ကျမကိုအပြင်မှာတီးခဲ့ဘူးတဲ့ကျမရဲ့လူနာတွေကြိုက်တဲ့လူသွားမေးနော်ဒေါက်တာမြောက်ကြီးလူနာပေါ်မှာဘလို့ဆက်ဆံလဲဒေါက်တာမြောက်ကြီးလိုင်းပေါ်ကပုံစံမျိုးနဲ့လူနာပေါ်ဆက်ဆံတဲ့လူမိတ်ဆွေတွေပေါ်ဆက်ဆံတဲ့လူဘယ်လိုပုံစံမျိုးလဲဆိုတော့ကျမကဘသူ့ဦးမှာကျမကိုလာမှတ်ပေးပါလို့ကျမတောင်းဆိုနော်ကျမဘဒုံကမှကျမဘသူ့ရှီရမှာမတောင်းဆိုဘူးအခုကျမဖြစ်ခဲ့တဲ့ကိစ္စတွေမှာလဲကျမ live နဲ့ကိစ္စတွေမှာလဲကျမဘက်ကယက်တီပေးပါကျမကိုဘလို့လုပ်ပေးပါကျမ I never asked for the good review and good recommendation from anyone. ကျမကိုထင်ရကိုလုပ်တဲ့လူ။ဟောကျမအခုအစားရပြောတော့ကိုထင်ရကိုလုပ်တဲ့လူကို emotion ကိုမထိန်နိုင်ကို anger management ထိန်ဒါကျမရဲ့ like မှာလည်းအများကြီးပြောထားတယ်။ကျမဘတော်မှမလိမ်ဘူးနော်။အလိမ်ဘူးနော်။အဲ့ဒါကိုကျမဟိုပေါ့နော်။အဲ့လိုပေါ့ကျမဒီတကယ်ကိုစိတ်ယုံမှာရှိတဲ့အဲမိမတယောက်လို့ပေါ့ဗျာသူမပြောချင်ဘူးအေးစေးသူကသူနေနေတဲ့ဟာကိုကျမကျမကသူ့ရဲ့နာမည်ကိုအသုံးချပြီးကျမနာမည်တက်အောင်လုပ်နေတာ attention ရှာတာအဲကျမလူလူမျိုးပေါ့ဗျာတကယ်ကိုအဆင်မရှိတဲ့အောက်တန်းစားပေါ့ဗျာပြောရရင်အဲ့စကလုံးမသုံးချင်ဘူးသူကပပလေးပုတ်လိုက်တာပေါ့ဗျာအဲ့လူ ethic ဆိုတာကဘာမှမသိတဲ့မိမတယောက်နဲ့သူထပ်မဖြစ်ချင်ဘူးပေါ့ဗျာအဲ့လူလူမျိုးရဲ့စကားကိုပဲကြည်လူဂျူနီယာလည်းသူက all လို့မဆုံးဆိုတော့ဒီတော်လန်ရေးမှာကျမရဲ့ပါဝင်မှုဟာသူ့ထက်စောတယ်ဒါပြောချင်တယ်နော်သူ့ထက်စောတယ်သူထမနေကြဘူး in case သူဒါ main ကလေးဖြစ်ပြီးသူဒါဘိုက်ကြီးလွယ်ခဲ့ရမယ်ဆိုရင်သူကျမလိုလိုလုပ်မလားဆိုတော့ကျမတစ်ချက်သိချင်တယ်ကြာဒီကလေးကိုုံနဲ့ကိုုံဘွားမှလည်းနေစားစင်ရဲ့ကျမလုပ်ခဲ့ကျမတော်နေယူကြောင်းပြပြီးကျမမျက်ရည်မချူဘူးဘူးကျမကိုယ်တိုင်အချိန်ချင်းကျမခံစားခဲ့ရတဲ့နာကျင်မှုတွေကျမတော်နေပြီးမှပြောခဲ့မယ်လို့ပြောထားပြီးသားကိစ္စကိုလာပြီးမဝုန်းရင်ကျမထုတ်ဖော်ပြောကြအောင်လည်းမရှိဘူးဒီကလေးလေးနဲ့ကျွန်မဘလောက်ဆင်းရဲဒုက္ခရောက်ခဲ့လဲကျွန်မဒီ2020 March ကဒီလူနဲ့စပြီးတော့မြန်မာနိုင်ငံပြန်ရောက်ပြီးပတ်သက်ပါပြီဆိုကြတဲ့မျက်ရည်နဲ့မျက်ခွဲစိတ်တင်ပန်းဆင်းရဲခဲ့တာသူတို့အမျိုးတွေဆက်ဖက်ခဲ့တဲ့ကိစ္စတွေဟာကျွန်မမှာအကုန်လုံး all recording ရှိတယ်နော်ဖွင့်ပြစီခြင်းရင်ကျွန်မအဲ့ဒါတွေအကုန်ပြန်ရှာပြီးတော့ပြန်ပြီးဖွင့်ပြပေးမယ်အဲ့ဒါကိုညံများတဲ့လူမလို့ဘသူအတန်နေနဲ့ဆိုတော့သူ့မိကွာသူ့မိရှင်းရှင်းပြောရင်ညီးကလေးရခြင်းနဲ့မလားညီးကလေးရခြင်းညီးလင်ညီးကိုလင်များလို့နေဖို့တောင်မှကြီးစောက်ချိုးအရင်ပြင်မှရမယ်ဆိုတဲ့ဇကားတွေကဆာ recording ရှိတယ်အဲ့ဒါကြီးကျမဖွင့်ပြရင်စောက်ချင်းချုပ်တယ်စောက်ရုပ်မှဖြစ်တယ်ဖြိုးမယ်ပြီးရင်ကိုကပဲတင်မှာသူတို့တမင်တသက်အကြက်ကင်နေဆိုတာဖြိုးမယ်သူ့မိကလေးနှလားသားကလေးနဲ့ကိုဝန်နဲ့သူ့မိနဲ့ကျမနဲ့တကယ်ရှင်ဗျာသူ့မိနဲ့ကျမနဲ့ဘယ်သူပို့ကြည့်ရလဲသူ့မိနဲ့ဒေါက်တာဖြိုးတီဟာလို့ပြောရင်ဒေါက်တာဖြိုးတီဟာလို့သိမယ်ဒါပေမဲ့ဒီဘက်ရောက်တဲ့ကျမဒေါက်တာဖြိုးတီဟာကိုသိလားမသိဒေါက်တာမြောက်ကြီးနဲ့ဒေါက်တာဖြိုးတီဟာဘယ်သူပို့ကြည့်လဲဘာမေးကြည့်လိုက်အောင်ဒီနိုင်ငံမှာအဲ့လိုပြောရင် جماعه သူ့တောင်းမနာလို့ဖြစ်မယ် compare လုပ်တယ်ဖြစ်မယ် جماعه ဘယ်တော့မှသူ့ကို compare မလုပ်ခဲ့ جماعه ပြောသမျှ like မှာသူ့ကို جماعه လုံးဝထိုးနှက်ခဲ့ခြင်းမရှိဘူး جماعه တော့သူ့ကိုလုံးဝ all သူကတော့လူတော်လူကောင်းလေးဆို جماعه ပြောခဲ့တယ်ဒါမှန်သောသစ္စာစကားနော်အဲ့တော့ဆိုပြီးခဲ့တဲ့အတိုင်း جماعه ပြန်ပြောရင် جماعه ပြောသမျှအရာဒီမှန်ကန်ခြင်းမကန်ခြင်းညာလဲမှာ post ချင်ပြီးထပ်ပြီးပြောပါလိမ့်မယ်ဒီရသလောက်လည်းအခုပြောပြီးပြီမှန်ခဲ့တဲ့ဟာတွေပါကြီးလည်းပြောပြီးပြီထပ်လဲရှင်းမှာမဟုတ်ဘူး جماعه ကတော့အခုဒီ live မှာလဲပေါ့နော်သူလိုမျိုးပေါ့ကျွန်တော်ပြင်မှာတီးခဲ့ပြီးတော့ကျွန်တော်စာနာပူးတဲ့လူတွေကျွန်တော် no ကျွန်မဘသူ recommendation မှမလိုပါဘူးအဲ့လိုမလိုပါဘူးလို့ပြောလို့ကျွန်မကဘသူ့ကိုမှအဲဟိုကမဖြစ်ဘူးစော်ကားတာမဟုတ်ဘူးတော့ကျွန်မအခုဒီအပိုင်းအတွင်းမှာအခုဒီလို AACC ပြန်ပြီး calm down ပြန်ဖြစ်ဖို့ဒီလို AACC သူတို့ရေးထားတဲ့စကားလုံးကိုကျွန်မနာကျင်မှုမရှိပဲဒေါသထွက်ခြင်းမရှိပဲ ਨੇ ဒီလိုပြန်ပြီး calm down ဖြစ်ပြီးပြန်ပြောနိုင်ဖို့အတွက်ကိုကျွန်မအချိန်ယူရပါတယ်ခွန်အားယူရပါတယ်အဲ့ဒီခွန်အားလေးကျမဘယ်ရရမလဲကျမကိုစာနာပေးတဲ့ပြည်သူတွေရှေ့ရရပါတယ်ကျမကို comment နဲ့ပေးတဲ့အရောက်ချင်းစီတိုင်းကျမရှူချက်ဘက်ကစာပို့ပေးတဲ့လူတိုင်းကျမကို sending hug ဆိုပြီးဖတ်လဲတခင်းနဲ့ကျမကိုချင်းစာပေးတဲ့လူတိုင်းရဲ့ခွန်အားနဲ့ကျမပြန်ပြီး AC ပြန်ပြီးချက်တင်နိုင်တာဖြစ်ပါတယ်အခုနောက်ဆုံးပြီးပြောချင်တာကတရားဓမ္မကြီးအများကြီးဖတ်တယ်အဘိဓမ္မာသင်္นานတော်မှာအများကြီးသူတို့ပြန်ပြီးသင်္นานပို့ချပြီးဒီခံပါရမီပြည့်ဝနေပြီးတော်လန်ရေးမှာတရက်မပြတ်ပါဝင်အားဆိုင်နေတဲ့ဇလီပေါင်းများစွာရဲ့ဝန်ရံချင်းခံနေရတဲ့ဒီခံပါရမီပြည့်ဝတဲ့ဉာဏ်ပညာထက်မြက်မြင့်မားတဲ့ဘာဆလန်တချင်း character ရောကျမထက်အစအစအရာရာမြင့်မားတဲ့ဖြူစီဟာလူလူမျိုးကပို့စင်တဲ့အခါမှာသူကျမက ethic များစွာမတိတဲ့လူချိုးဖောက်တဲ့လူဆိုပြီးတော့သူရေးထားတဲ့အတုံးလုံးလေးတွေနဲ့သူရေးထားတဲ့ကျမကိုဘလို့အဲ personal attack ဆိုတာဘေဟာကဘာလဲဆိုတော့ကျမပြန်ပြီးတော့ highlight လုပ်ပြတာပဲဖြစ်ပါတယ်เนาะ
ဘာတွေပဲလိုပဲဖြစ်ဖြစ်အဆုံးထိဆက်လျှောက်ကိုစိတ်ပက်ပက်ကျွန်တော်အဲ့လိုပြောင်းအောင်ဆက်လုပ်ခွင့်ပြုပါ Okay အဲ့ရလည်းဟုတ်ပါတယ်ဆက်လုပ်ပါကျွန်တော်တို့တော်လိုင်းကြီးမှာစိတ်ဝမ်းခွင့်တွေဆောင်ကြောင်းရှိသူတွေထွက်သူလို့ကိုလည်းခွက်ကိုလို့ကျွန်တော်သူ့နဲ့လည်းပတ်သက်စားလည်းကြောင်းရှိအော်နောက်တစ်ခုကပြောပြမယ်ကျွန်တော်တင်မလာကြံသေးရဗျာသူတို့မြောက်ကူလေတဲ့ဒရင်းနေမနေ့ကလေးကကျွန်တော်ဘက်ကဘလော့ပြီးထားလို့ထားပြီးတာကိုကအရင်စပြီးဘလော့ထားတာသူကျမကိုဘလို့ပြောတော့မသိဘူးပေါ့ဗျာသူကကျမ page ကိုမဘလော့ထားလဲကျွန်တော်ကသူ့ page ရောအကောင့်ကိုဘလော့ထားကြားလာပြီးပေါ့ဆိုတော့ကျွန်မသူ့မိနဲ့ပြဿနာဆက်ဖြစ်ကြတဲ့စကားတော့ပြောထားတော့တော့ follow ပြီးစာမပြန်လို့အနည်းဆုံးတော့ဗျာသူ့မိဘက်ကပြန်နေဆိုရင်အနည်းဆုံးတော့ပြန်ရန်တွေ့အောင်ကိုတော့ဖတ်လို့တယ်လို့ခံစားရမယ်လေဟဲ့ငါမိမှုလို့လာမပြောနဲ့ငါပြောတော့ငါခေါင်းနဲ့မုံဆိုရင်တော့တခွန်းတော့ကိုပြန်ဖတ်လို့တယ်လို့ခံရတယ်ပြန်ဖတ်မလို့တဲ့ကတော့အော်တပတ်ရှိငါကိုပြန်ဖတ်မလို့နေလိုက်တော့ဟာကွတ်စီကိုကအဲ့ကလေးကဘလော့လိုက်တာပဲတော့သူဘလော့တာလဲကိုဝမ်းမနေပါဘူးနောက်တစ်ခုပေါ့ဗျာ तू လိုက်မှာဘာကြီးပြောလဲလာပြောကြပါနဲ့သူတို့မြောက်လဲโอเคအဲ့ဒါလဲ तू နဲ့ကျမနဲ့တူလေဒါအခုလိုက်ကြည့် तू ပြောခဲ့တဲ့เนาะ तू ကျမကိုသူ့ရဲ့ personal branding ကိုသူ့ကိုကြိုက်တယ်လို့လှုပ်လက်ပံပြောဆိုပိုင်ခွင့်ရှိတယ် तू ပြောခဲ့တဲ့ရုပ်မှာကောက်ချက်ဆုံးသောလူသားကျမကသူ့ကိုဘယ် like မှာမှကျမထိုးနှက်ခဲ့ခြင်းမရှိခဲ့ဘူးပဲ ਨੇ तू ကဤခံပါရမီအရင်ပြည့်ဝပြီကျမထက် personal your character အရင်ပြည့်ဝတယ် तू လိုလူမျိုးကကျမကိုအခုပြောထားတဲ့စကားလုံးတွေကတော့ဒါအများကြီးသူလဲတည်ပြီးသားဖြစ်မယ်အဲ့ဒီဟာဒီနဲ့မှာကျမကဘသူကတော့ဘသူပဲပါပါဘသူကတော့ကျွန်တော်ပဲပါပါအာကျမပဲပါပြီးပါကျမဘက်ကအပြင်မှာတီးတဲ့လူရောမတီးတဲ့လူရောကျမရဲ့စိတ်နေစိတ်ထားဘလို့ရှိရဲကျမရဲ့ဘလို့ဖြစ်ပါလဲဆိုတော့ဘသူ့အမှကျမမတောင်းဆိုပါဘူးလူတွေကကိုယ်စိတ်ကိုယ်တော်နဲ့ကိုယ်ဆောင်တာပါကိုချစ်တဲ့လူကိုကောင်းမြင်မယ်မချစ်တဲ့လူကိုကောင်းမမြင်ဘူးကိုနဲ့ခံစားချက်ချင်းတူရင်ထောက်ခံမယ်ခံစားချက်ချင်းမတူရင်မထောက်ခံဘူးဒါလေးကြီးကိုယ်စိတ်ကိုယ်တော်ကိုယ်လက်လက်ခွနဲ့ကိုဖန်တီးတာဖြစ်တဲ့တွေ့ကြိုက်တဲ့လူကြိုက်တယ်လို့လုပ်ပါကျမကတော့ဘသူ့အမလည်းကျမအတွက်ကိုကျမရဲ့ထင်ရှားခင်မင်ခဲ့ပြီးတော့မိဆွေများကျမကိုကျမအပြင်မှာကျမရဲ့ကုသမှုကိုခံယူခဲ့ပြီးတော့လူနာများအပေါင်းကျမကိုလာပြောပြကြပါလို့ကျမကတော့ဘသူ့အမမတောင်းဆိုပါအဲ့လိုမတောင်းဆိုချင်သူကျမစော်ကားတာမဟုတ်ပါဘူးကျမအတွက်ဟာကျမရဲ့ကျမဒီလူကောင်းပါဆိုတာကိုကျမတက်တည်ပြပေးဖို့ဘသူ့ကိုမှတောင်းခံလို့စိတ်မရှိတာကြောင့်ဖြစ်ပါတယ်ဘာဖြစ်လို့ဆိုကျမဘယ်တော့မှဘာကူမှဂယူမဆိုင်ပဲနဲ့ကိုလှုပ်ချင်တာကိုလှုပ်ခဲ့တဲ့လူဖြစ်လို့ပါကိုမှားရင်လည်းမှားတဲ့အကျိုးစက်ကိုကျမခံပါတယ်မှန်ရင်လည်းမှန်တဲ့အတိုင်းပဲကျမလုပ်ပါတယ်နော်ကျမမိသက်နဲ့အစဲခံရတယ်နော်ကျမ presentation တင်ပြဖို့မှားရင်သွားတယ်ဆဲခံရခံလိုက်တယ်လေကျမပြန်တော့မရဘူးနော်ကျမပြန်ရတဲ့လူရှိရင်မိသက်ဘက်ကကောင်းလို့တော့ကျမပြန်ရခဲ့တယ်တော့ပြည်သူတော့ကျမဟိုမှဖြစ်ဘူးကျမတို့ bullying လာမလုပ်နဲ့ personal attack လာမလုပ်နဲ့အဲ့ဒါဆိုတော့ကျမပြန်စော်မယ်ဒါပဲအဲ့တော့ကိုတစ်သလုံးလုပ်ခဲ့တဲ့ကိစ္စကအာကျမ anger management မရချင်းဟာကျမလူရောမဟုတ်ဘူးနော်တော်လန်ရေးမှာမတရားတာကိုတော်လန်နေတယ်ကျမနော်တော်လန်ရေးဆိုပြီးခေါင်းတင်ပြပြီးလဲကျမဟိုကဖြစ်နေမှာအဲ့တော့တေချာတာတခုကဒီအခုဖြစ်သွားတဲ့ပြဿနာမှာကိုမိသားစုကကကိုလင်နဲ့ရံဖြစ်အခုကျမတို့ဒီပြဿနာဆက်ဖြစ်သွားတာကျမနဲ့ကျမလင်နဲ့ရံဖြစ်ထားတာမဟုတ်ဘူးနော်ရံမဖြစ်ဘဲနဲ့ဟိုကျမတို့ life မှာအေးစိတ်မိသားစုဈေးဝယ်သွားရင်းနဲ့ကျမရဲ့ trauma ပြောနေရင်တန်းတန်းနဲ့ဒီလိုဒီလိုပြန်ဖြစ်လာပြီးမျက်ရည်ဒီဆန်းဆန်းကျပြီးကျမအဲ့ကိစ္စနေရင်းနဲ့ချင်းချောက်ဖန်ခိုင်းတဲ့ကိစ္စတခုရှိခဲ့ဘူးလေအဲ့ဒါတော်လိုင်းပြီးမှပြောပဲဆိုပြီးပြောခဲ့ရာကနေစပြီးသူတို့ဘက်ကစပြီးတော့ကောင့်တူတွေနဲ့လာတိုက်ခိုက်လို့အဲ့ဒီကောင့်တူကလည်းကျမသူ့နေပါလို့ပြောတာမဟုတ်ဘူးသူကိုယ်တိုင်ပြောတာကျမယောက်ျားကိုယ်တိုင်ပြောတာအဲ့ဒါဘာလို့ဆိုကာငါရာပြီးလေဆိုတဲ့ကိစ္စသူ့မျိုးထဲမှာဘယ်သူမှသိတာမဟုတ်သူ့နေကြောက်ခဲ့သေးတာအဲ့ဒီစကားကိုလာထွက်ပြီးအကောင့်တူနဲ့လာပြောဆိုသူ့နေရတော့တခြားလူမှဖြစ်နိုင်ဘူးဒါသူကိုယ်တိုင်ပြောတဲ့စကားဗျာအဲ့ဒါကြောင့်မလို့ကျမကတော့ဒါကျမရဲ့နောက်ဆုံးဖြေရှင်းချက်ဖြစ်တယ်လာပြောတဲ့သူမှလည်းသူ့ဘက်ကလည်းကျမကမှတိုက်ခိုက်ခံရတော့သူတို့ဘက်ကမဟုတ်တန်းတရားတွေအကုန်လုံးတိုက်ခိုက်ပြီးစော်ကားတာကျမပါသူတို့ကလာပြီးပြောခံဆိုကျမဘက်ကလူတွေတော့သူ့သွားပြောရင်အနည်းဆုံးတော့အောင်ရှာမီကိုဆုံးမပြီးပါဆရာဆရာကြီးမဖက်ဘူးထင်နေဆိုတာလောက်ကမှန်လွင်သူ့ကိုစေးရေးတိုင်းချွာလာတော့ကျမတို့ခုတော့မတွေ့ဘူးဗျအဲ့ဒါလောက်ကိုသူကကျွန်တော်အစဲခံရတယ်ဆိုရင်ဟာမျိုးဒရမာချိုးပြီးတော့ကျမကခုလာပြောတယ်ချွတ်မှန်နေကျွန်တော်ကျမရဲ့ fan ဘက်ကနေပြီးတော့မှဟိုကျမရဲ့ fan တွေကနေပြီးတော့မှမခံနိုင်လို့ပြန်ပြီးတော့ပြောတဲ့လူတွေတောင်ဒါကျမ fan တွေအတီးပဲကျမ fan ဆိုတာကျမရှိမှမန်တိုင်းကျမ fan ဟုတ်ချင်မှဟုတ်မယ်ကျမရဲ့ follower တိုင်းကလည်းကျမ fan ဟုတ်ချင်မှဟုတ်မယ် follower တိုင်းကကျမကိုချစ်တဲ့လူမဟုတ်ဘူးကျမကိုအကွက်ကောင်းဆောင်ပြီးတော့နော် not every follower နော် are my fans ပေါ့ဟုတ်ဆို follower တိုင်းကကျမကိုစောင့်ကြည့်နေတာတချို့တွေကတော့ချစ်လို့တချို့တွေကတော့လည်းအော်သူလုပ်တာသဘောကျတချို့တွေကတော့ဒီကောင်ကဘာအချိန်မှားမှလဲဒီအချိန်ကောင်မှငါတို့ပြန်ချော်ဖို့အတွက်ဆိုလုပ်နေရအဲ့တော့ကျမဟိုပြောရရင်တော့နာမည်ရှိတဲ့လူတယောက်ကို attention ရှာပြီးတော့နာမည်တက်ဖို့လုပ်နေရအောင်ဒါတော်များကြီးကလည်းနာမည်ရှိရလို့မဟုတ်ဘူးဆိုတာလေတော့သိစေချင်တယ်ဗျာနော်ဒီတော်လိုင်းကြီးမှာပါဝင်ခဲ့တဲ့ဒေါက်တာမြောက်ဝီရဲ့ပါဝင်မှုဟာလေသူတို့ထက်မနည်းဘူးဘသူမှတော်လိုင်းကြီးမှာဘသူမှဂျင်းကိုနှုတ်ပိတ်နေတဲ့အချိန်မှာအစဆုံးစီတင်မှုကျွန်မလုပ်ခဲ့တာနော်ဗိုက်ကြီးနဲ့ဆိုတာလေတော့သိစေချင်တယ်အဲ့တော့တော်လိုင်းကြီးမှာတရက်မပြတ်ပါဝင်နေတယ်လို့ပြောချင်ဒီတော်လိုင်းကြီးမှာဒေါက်တာမြောက်ဝီရဲ့ CTM တစ်ခုအစောဆုံးဆက်လုပ်ခဲ့တဲ့ကလေးအဲ့ဒါတော်လိုင်းကြီးမှာစတိုက်ပါဝင်နေပြီးတော့သဏ္ဍာန်တွေလေထွက်ပြခဲ့ပြီးဒေဘူးရဲမှာပိုက်ကြီးနဲ့ဇန်နဝါရီထွက်ပြခဲ့တာဖေဖော်ဝါရီလတလာလုံးနော်ထွက်ပြခဲ့တာ
နော်ဖေဗရူလာ22ရက်မှာသူသားလို့ဒီဝရမ်းမထွက်ခင်ကာလကလေးဒေါက်တာမြောက်ကြီးပြောဟိုး89ယောက်ပန်ဆာလို့လို့ဆရာကြီးဦးစောဝင်းစိုးတို့အမရောဘတ်ဆန်အောင်တို့အများကြီး89ယောက်ထဲမှာဒေါက်တာမြောက်ကြီးတယောက်ထဲကိုပဲကျန်တဲ့လူ905လေဒေါက်တာမြောက်ကြီးတယောက်ထဲ905နဲ့တင်းနေလေးလေဘာလို့လဲဆိုတော့ကျွန်မအဲ့အချိန်မှာ Facebook မှာတယောက်ထဲသောထိုင်ဆဲနေတဲ့လူဖြစ်လို့အဲ့အချိန်မှာကျန်တဲ့လူတွေအကုန်ညင်နေရတယ်။အောက်ဆိုပန်ဆာလို့အဲ့အချိန်ထွက်ပြေးနေရတယ်သူတို့ကောင်းကောင်းပြန်ပြီးအသုံးမချနိုင်သေးဘူး။အဲ့လိုအချိန်မျိုးမှာကျွန်မတို့ကအသုံးချနိုင်တဲ့လူကတက်ပြီးနေတိုင်းလုံဆောင်မှုတွေပေးခဲ့တယ်ကျောင်းတရားရည်အေးနဲ့တိုက်ကြွေးခဲ့တာမျိုးစကလုံးနှလားလေးကိုကျွန်မရေးပြီးလုပ်ခဲ့အောင်အဲ့ချိန်မှာထိုင်ဖို့ထိုင်ဖို့စေးနာမင်းရမလားအဲ့လိုမျိုးနဲ့ကျွန်မလုပ်ခဲ့တာအဲ့တော့ personal mood character mood ဆိုတော့ဟုတ်ကဲ့ကျွန်မကတော့ရိုင်းတက်ပါတယ်မရုပ်တော့မရုပ်မှာတက်ဘူးကျွန်မမင်းအောင်လဲတဲ့ထိုင်ဆဲခဲ့ပါဒီတော်လိုင်းမှာပိုရိုင်းပါတယ်ဘာလို့ဆိုတော့ကျွန်တော်ဘဝတွေအားလုံးကုန်ဖြတ်ခဲ့ရလို့ပါနော်ကျွန်မရဲ့တော်လိုင်းရေးပါဝင်ခဲ့မှုပါဇာနာပြယုံ CDM လုပ်ခဲ့ရုံနဲ့မဟုတ်သေးပါဘူးနော်ကိုယ်ရခက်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 နေထိုင်စားတော့ခရရတဲ့ကာလတွေမှာတော့ကို့မှာတသိန်းရှိရင်တော့အဲ့တသိန်းကိုလှူခဲ့ပြီးတော့နေခဲ့တဲ့လူသားမျိုးပြနော်ဒါကျမရှိရတဲ့ကုညီလာတောင်းတူတဲ့လူရှိရဲ့အဲ့ဟာတွေအကုန်လုံးကျမတို့ကပနာယူပြီးလုပ်ပြကြလဲအကြောင်းမရှိဘူးနော်ကို့တမီးမွေးနေလေးမှာအဖက်လုံးမဲ့လူမရှိလို့လူသားတာလေးချပြဆိုကျမတို့ကို့တမီးမွေးနေမှာလူလိုက်တဲ့ဟာလေးတွေကတိန့်120ကျော်တွေရအဲ့ဒါကြီးကလူလိုက်တာလေးချပြနေရဆိုတဲ့ဟာမျိုးတော့မဟုတ်ဘူးပေါ့နော်အဲ့ဒါလေးပဲသိစေချင်ပါတယ်ကျမဘယ်တုန်းကမှနာမည်ကြီးဖို့အတွက် attention ရှာပြီးလှုပ်တဲ့စာမတက်ပိမတက်အောက်တန်းစားလည်းမဟုတ်ပါဘူးသူတို့သတ်မှတ်ခြင်းလည်းဆိုလည်းသတ်မှတ်ပါဒါဒီလည်းသူရဲ့သဘောပါကျွန်မကတော့ကိုကူကူသတ်မှတ်တယ်ကျွန်မဒီသူ့လောက်ဉာဏ်ပညာနှုတ်ဉာဏ်ပညာဆိုတာကျွန်မ clinical ဘိုင်းอ่ะ clinical ဘိုင်းမှာသူကျွန်မကိုဘာမှလာရှင်လို့မရဘူးကျွန်မသူ့နဲ့ရှင် emotional ပေါ့ဗျာကျွန်မကသူ့နဲ့ရှင်ပြန်နေစိတ်ပိုင်းဆိုင်ရာအားဖြင့်အော်ဒါသူ့ရှိတယ်ကျွန်တော်တခု sorry ဒီ page မှာတခုတခုရှိတယ်ပြောတခုမိပါမိပါ sorry အဲ့ဒီမှာအဲဒါလေးတစ်ခုတော့ပြောချင်လို့ပါဗျာဗီဒီယိုဒါကတော့အဲသူကလည်း public ကနေမှန်တာဆိုတော့ကျမလည်းဒါလေး highlight လုပ်ပေးမယ်နော်ကျွန်တော်တယောက်ပို့လို့ပါကျမသူ့ကိုသွားမချောင်းကျွန်တော်တယောက်ကလာပို့ထားလို့အောင်မြင့်ချုံးတို့တော့ပြောတယ်ဗျာဒီလေးဖြိုးတီဟာအကူကစီးချောင်း1985မှာရောက်ခဲ့ပြီးရှစ်လေးလုံးရေးတော်ပုံမှာရှီဆုံးကအလံကိုင်းကြီးချီစံနေချောင်းကချီတက်ခဲ့သူပါတဲ့မသိလို့ကြံနေခဲ့တဲ့သူပေါ့တဲ့ဒေါ်လိုင်းမှာပေါင်ခဲ့တဲ့လူပေါ့ဗျာ1995မှာကျောင်းပြီးခဲ့တာပါတဲ့အခုတော့နယူးယောက်မှာနေပါတယ်နော်နယူးယောက်မှာနေပါတယ်တဲ့ညာညီလေးလဲစိတ်ပညာလေးလိလာတည်ထားတာပဲတဲ့စိတ်ယောဂခံစားနေရတဲ့သူတစ်ယောက်ကိုခွန်လွန်ပေးလိုက်ပါတဲ့ဘာမှဘွေမနေပါနဲ့တဲ့ခွန်လွန်လိုက်ချင်းဟာအရာအေးချမ်းစီပါတယ်နှလုံးစိတ်ပန်းဘာညာပေါ့ဗျာဟုတ်ကဲ့အကူတဲ့ကျွန်တော်သိပါတယ်တဲ့သူ့ဘဝကိုလည်းကျွန်တော်ခံမှန်းလို့ရနေတော့ပုံနာလေတယ်ပေါ့ဒါကြောင့်ဘာမှလည်းမပတ်သက်အောင်နေနေကမှတက်တက်ကြီးလာတိုးလို့ပါတဲ့ဒီချိန်မဲရှင်းပြစီကိုကြီးတဲ့နောက်တော့ထပ်ပြောတော့ပါဦးကျေးဇူးတင်ပါတယ်ခင်ဗျာဒါအောင်မြင့်ထွန်းကကျွန်တော်ဒီမိုင်းမချူဖုန်းဆက်နေဟဲ့မချူဖုန်းဆက်နေဒါအဲ့ကွာမြထွန်းဆိုတဲ့လူကကျမကိုစေယောဂခံစားနေရတဲ့လူတယောက်ပေါ့ဗျာပပလေးရေးလိုက်တာပေါ့ကျမဒီစေယောဂခံစားနေရတဲ့ရှုတွနေတဲ့လူတယောက်မင်းဒီလိုလူမျိုးနဲ့အယူနဲ့တွားပြီးဖက်ပြင်တော့မင်းပူလောင်မယ်ဆိုတဲ့ဟာလေးပဲပေါ့ဗျာဘောကတော့အဲ့လိုပြောချင်တာပေါ့အဲ့ဒါဆရာဝန်ရဲ့အသက်ပဲဗျာသိလားအဲ့တော့ကျမကိုစိုက်ဘာဘူးလင်းလုပ်ခဲ့တဲ့လူကြီးများစွာတဲ့မှာလဲဆရာဝန်နေပါတယ်ဗျာအဲ့ဆရာဝန်ချင်းချင်းနေရာပဲကျမကအဲစိတ်ချမ်းမာကြီးချွတ်တဲ့နေတဲ့လူကျမကယူသွနေတဲ့လူအဲ့လိုပြောရဲအဲ့ကိုအောင်မြင့်ထွန်းဆိုတဲ့လူပေါ့နော်ဆိုတော့ကျမအဲ့နယူးယောက်မှာနေရဆိုတဲ့လူလည်းကျမတခုတော့သနာမိတယ်ဗျာသူပြောတဲ့ဟာအက်ဒမိုင်ယာဖြစ်တာတစ်ပိုင်းပေါ့နော်အဲညီလေးလည်းစိတ်ပညာသင်တာလာပဲစိတ်ချမ်းမာကြီးအဲ့လိုပေါ့စိတ်ယောဂခံစားနေရတဲ့လူတယောက်ကိုဆိုတဲ့စကားမျိုးပြောရဲဆိုတော့သူကဆရာဝန်ချင်းချင်းပေါ့ဗျာဒါမြန်မာနိုင်ငံမှာဆိုအဲ့ image ရတော်ကြီးပါဗျာကျမဟာစိတ်ယောဂခံစားနေကျမကိုစိတ်ကုခိုင်မပေးနဲ့ဘာညာပေါ့အဲ့လိုမျိုးသူတို့ကကျမတခါတန်းကြာလीကျမဒေါသမထွက်တော့ဘယ်နဲ့ဘာတွေးလိုက်လဲဆိုတော့အော်သူတို့ကပေါ့နော်သူတို့အမြင်မကြည်တာတခုနဲ့သူတို့မှာမုံတီးတဲ့အကြောင်းကြားရှင်ရှင်ရှင်ပါဗျာကျမမုံတဲ့အကြောင်းကြားရှင်ရှင်မြင်ကတ်တဲ့အကြောင်းကြားရှင်ရှင်ပဲအဲ့လိုဟာမျိုးတခုနဲ့သူတို့ကဒါဒီမိမတယောက်သူတို့ဒီမိမကိုကြိုက်တယ်လို့မုံလို့ရရဗျာအဲစကားမပြောဘဲနေတဲ့ရရစကားလေးတောင်ထက်ပြောဘူးဒီကောင်မနာမည်ကိုစကားလေးထက်ပြောဘူးမတန်ဘူးလို့သူတို့သတ်မှတ်ခြင်းသတ်မှတ်လို့ရတယ်ဗျာဒီလားဒါပေမဲ့ public မှာသူတို့ကအဲကျမဆေးယောဂခံစားနေရတဲ့လူတယောက်လို့သူတို့ကအဲ့လိုပေါ့ထိုးနဲ့ချလိုက်ဖို့သူတို့ဝင်မလီဘူးပေါ့နော်ယောက်ျားကြီးတွေဖြစ်ပြီးပေါ့နော်ကျမဘယ်တော့မှလေကျမမိန်းမအချင်းချင်းသွားပြီးတော့ကျမထိုးမနဲ့ဖူးနော်ကျမအိမ်တော်ကိစ္စတွေသူများခင်ဟဲ့ကောင်မနေလင်နာပြီးပေါ့ကတခါပြောဘူးအဲ့ကိစ္စကျမပါဘူးမိန်းကလေးဘက်ကမားနေတဲ့ case မျိုးဆိုတော့ကျမဝင်ပြီးမပြောဘူးအင်းဘောမလေးဆိုတော့ပြောတယ်ပေါ့နော်အဲ့အမျိုးရှိရေပေါ့ဗျာအဲ့တော့သူတို့ပြောတဲ့ cyber bullying ကကျမကလုပ်ခဲ့တာလို့ပြောတော့ကျမတော်တော်အံ့ဩလို့မဆုံးသေးလားအဲ့တော့ကျမဟိုနာမည်ပြတ်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ထိုးနဲ့ချတဲ့အဲသူတို့ရဲ့စိတ်တက်ကိုလည်းကျွန်မတော်တော်ရည်ကျင်တယ်ကိစ္စအဆအဆုံးသူတို့မသိတာလည်းမဟုတ်ဘူးเนาะရည်ကျင်တယ်လို့ပဲကျွန်မပြောကျင်တယ်အဲလိုပေါ့ဒါကတော့သူတို့ရဲ့အဲသူတို့ရဲ့အကြောင်းပဲပေါ့လေနောက်ဆုံးပြောကျင်တာကတော့ကျွန်မတဲ့အဆအဆအရာရာပေါ့เนาะ clinical လीမှာတော့မတားပါဘူး
သူစိတ်ကူကူရဲ့ဆရာမဟုတ်ဘူး clean ကလေးကျမနဲ့ကြိုက်တဲ့နေရာရှင်လို့ရတယ်ဇာလိုက်တာပိုင်းလဲကျမအချင်းပြက်ချစားခဲ့တာတခုမှမရှိဘူးနော်ကျမရဲ့ပုပ်ကူရင်းရကျမမရင်ငယ်မခံဘူးရှင်နော်အဲ့ဒါလေးပဲပြောလိုက်မယ်ဇာလိုက်တာပိုင်းလို့ဖြိုးစရာထည့်ပြောနေလို့ပါနော်အဲ့ဒီတခုပဲပြောလိုက်မယ်သူတို့ကအခုချိန်ကျတော့ကျမအောက်ဖဲလဲမလန့်ချင်ဘူးလို့ပါလို့ပြောနေကျမလည်းသူ့မှာအောက်ဖဲလန့်စရာအကြောင်းရှိရဗျာနော်ကျမတို့တို့ကပြောရတယ်လို့ပဲသူမေပေါ့ဗျာဖြိုးစီရမေပေါ့ကျမဖြစ်ပြောတာရှိတယ်တို့လာပြောတယ်တို့ဖဲလက်ပတ်ရိုက်တယ်လို့ဟာနှလုံးတီတီကြွေးရှုံးတယ်လို့ဘာလို့ဆိုလဲဆိုတာကျမစကားမဟုတ်ဘူးနော်ကျမတို့ဒေါ်လေးငယ်ဆိုရယ်တို့ရဲ့ဒေါ်ငယ်ဆိုးမဲကျမတို့ပြောခဲ့တာအဲ့လိုပြောခဲ့တဲ့ဟာလဲသူလည်းတသက်ရှိရဗျာအဲ့စကားကြီးကကျမလော်မာလီစေကြီးပြောတာမဟုတ်ဘူးဗျာအဲ့ဒါကုမီကူပဲဟုတ်လားမဟုတ်လားကောက်ပဲပြန်မေးပါသူတို့ဟိုတခါတော့ကလည်းအဲ့အမျိုးတွေပတ်စံကြီးရဲ့ကိစ္စနဲ့ post တင်နေတာဒါတော့ပြုတ်တည်းရဲ့ post တင်ဆိုသူတို့အမျိုးတွေအကုန်လုံးကဝိုင်းရှင်းပြထားပြီးဒါလည်းသူ already သိပြီးသားဖြစ်မှာသူ့မိသူ့ဘယ်လိုပေါ်ထားလဲတော့ကျွန်မမသိဘူးကျွန်မပြောတဲ့စကားကြီးတွေမှာတခုမှမားတာမျိုးကျွန်မသိတဲ့ information ကြီးအကုန်ပြောတယ်ကျွန်မပြောခဲ့ဟာကျွန်မသိခဲ့သူတို့ဘက်က data ဒီလိုဆိုတဲ့ကိစ္စကျွန်မသိခဲ့တာဒီညလဲမောင်ပြောတာရှိရဲ့သူ့ဒေါ်လေးငယ်ပြောတာရှိရဲ့သူ့မိအကြောင်းဆိုရင်ကျွန်မဘယ်ရသိလဲဆိုတော့အဲ့သူဖြိုးတည်းရအမိပြောတာရှိရဲ့ဒေါ်လေးငယ်ပြောတာရှိရဲ့သူညလဲမောင်ရဲ့အမိအကြောင်းကိုဖြိုးတည်းရအမိနဲ့သူ့အတော်ငယ်ဆုံးဒေါ်လေးငယ်ဆိုတဲ့ဘွားတော်လေးအတင်းလာတုတ်တာကိုကျွန်မသိတာရှိတယ်ဒါပဲသူတို့ချင်းချင်းမတည့်တဲ့ချိန်မှာကျမကလာပြောတဲ့စကားတွေပဲပြန်ပြောတာဖြစ်ပြီးကျမတခုမှပူစာဒါမှပြောချင်းမရှိဘူးကျမဘက်ကတောက်လျှောက်ကောင်းခဲ့တာတွေလည်းအမှန်တရားတွေဖြစ်တယ်ကျမဘက်ကသူတို့ကိုစလုတ်ပါပြီဆိုခရေကောင်းခဲ့ရတဲ့ငွေကြီးပိုင်းဆိုင်ရာအစာတိတက်ခဲ့တာချွေးမတယောက်တားချွေးမတူချွေးမတစ်ယောက်တက်ပို့ခဲ့ပါတယ်ကျမရိုင်းနေဘာညာပါပို့ပြီးရှုပ်ထွေးတဲ့ဒီဘာညာတွေပြောရင်သူတို့ဘက်ကကျမဘက်ကကောင်းခဲ့တာတွေနဲ့သူတို့ဘက်ကဒီတော်လိုင်းကမလောက်မှာကျမတို့လုတ်ပေးခဲ့တာတွေနဲ့ပြန်နှိုင်းချင်ကြည့်ပါဦးကျမရိုင်းနေလို့ပြောအောင်ကျမဘလို့ရာမျိုးမှလိုင်းတာကျမတို့ relationship ကထောက်ဆက်ဖြစ်ရင်ဘလို့ရာမျိုးကထောက်ဆက်ဖြစ်တာတစ်ပတ်လုံးရန်ဖြစ်လိုက်ရင်အိမ်မွားနဲ့သူ့မိပုံအိမ်မွားဆွမ်းနာပြီးရင်သူ့ဒေါ်တွေဘာတွေအကုန်ဝင်ရောက်ဆွတ်ဖက်တယ်ကျမပဲပြောခံရတယ်ကျမကိုကြိုက်တော့ပြောနေပါစေသူဘယ်တော့မှောက်ရက်မတီးခဲ့ဘူးအခုတခါရက်တီးပြီးပြောပေးတဲ့အချိန်ကျတော့ဟိုဘက်ကဆက်ဆက်ခါနာသွားတယ်သူကကြီးစိကနဲ့ကောင်ဖြစ်သွားတယ်ဗျာဘာဖြစ်လို့လဲသူဒီချိန်မှာအေးသေးဖာတိဖာတာနဲ့အမျိုးပဲမလိုက်ပဲနဲ့ကိုမိသားစုဘက်ကမမမမရက်တီးပါမယ်လို့ post ောက်တင်လိုက်လို့ဒါပဲလေဒါပဲကျမပြောချင်တာဒါပဲကျမကတော့ baby ပဲမြန်ပြောဘူးကျမသူ့ထဲပညာပိုင်းเนาะကျမ clinical ဘက်မှာကျမကြိုက်တယ်လို့ရှင်လို့ရတယ်ကျမသူ့ထက်နေနေလို့ထင်တဲ့အရာတွေဒီကျမဒီ emotional မထိန်းနိုင် anger management မထိန်းနိုင်ဘူးအဲ့ဒီအရာတွေမှာသာကျမရှိချင်ရှိမယ်ဒါပေမဲ့ကျမပြောခဲ့တဲ့များမှာဖြိုးတီဟာကိုကျမဇော်ကားမော်ကား personal type ပုတ်ကတ်ထားတာမရှိဘူးဒါပေမဲ့သူ post တင်လာတဲ့အချိန်မှာတော့ကျမကသူ့နဲ့ personality ရော character ရောကျမကမတူတဲ့လူနေချတယ်လေမလဲအော်ရေရထိုင်ကုန်မထိုင်နဲ့ okay sorry ပါမမေကထိုင်မိပါတော့ sorry ပါသမီးရေမမေကသမီးအိတ်နေလို့ထိုင်လိုက်တာ sorry ဆိုလေဆိုတော့ကျမက personality ရောကာရက်တာရောသူပြောထားတာနော် character ရောသူ့ထက်ကျမနေကြတယ်။နော်ကျမကလူပေါင်းများစွာကို cyber bullying လုပ်ခဲ့တဲ့လူ။နော်ကျမက ethic ဆိုတာဂျိုနဲ့မမ်းမရှိအောင်မသိတဲ့လူ။သူတုံးနဲ့တုံးပြောတာနော်။ကျမကလူပေါင်းများစွာရဲ့ဂုဏ်သိက္ခာကိုထိုးချခဲ့တဲ့သူလို့ဒါသူသတ်မှတ်တာနော်။ဒါကအဲ့စကလုံးနဲ့သူတုံးနဲ့ဆိုတာကဒါသူရဲ့အာတိခံပါရမီအများကြီးရှိနေတဲ့အချိန်မျိုးမှာသူအဲကျမသူ့လောက်ဖျားတရားလည်းတမမသိဘူးကျမသူကအဘိဓါပထမသဏ္ဍာန်အောင်ဖွင့်နိုင်တဲ့လူရကျမအဘိဓါပထမသဏ္ဍာန်မပြောနဲ့ဖျားတော့နတ်မှန်မရှိဘူးဆိုတော့ကျမသူ့လောက်ကိုဟိုတရားဓမ္မအရာလည်းကျမတရားမရပါဘူးဟုတ်ပါလိမ့်မယ်ကျမဒီအရင်ဆိုင်တယောက်ဖြစ်ပါလိမ့်မယ်ဒါပေမဲ့အဲသူပြောထားတဲ့အဲအတုံးလုံးတွေကတော့ဒါသူ့ရဲ့အပိုင်းဖြစ်ပြီးတော့ကျမကတော့ဘူးဘာမှမယုံပါဘူးကျမကတော့အဲဘူးကိုပဲလာပြီးတော့ကျမကိုအရင်မှတည်ပူးတဲ့လူတွေကကျမစိတ်နေစိတ်ထားကျမနဲ့အပြင်မှာဆုံပြီးတဲ့လူနိုင်ချာစိတ်နေစိတ်ထားလာမှန်းပြီးမှလည်းကျမဘယ်တော့မှတောင်းဆိုမှာမဟုတ်ပါဘူးကျမတိုင်းမကုန်ထင်ရမှန်ရဆက်သွားမှာကျမတော်လိုင်းကြီးမှလည်းဒီချင်းလေးဆက်ပြီးပါဝင်နေတာအဲ့တော့နောက်တစ်ခုကကျမတခုပြောစရာလေးရှိတာတခုကတော့ကျမအခုပေါ့နော်ဒါကတော့ကြုံတော့မော်လေဘာလို့ဆိုဒီအချိန်မှပဲလူကြည့်များမှဆိုတော့ကျမတခုပြောချင်တယ်ကျမအခုပေါ့နော်ကျမတို့ရဲ့ NUG အစိုးရရဲ့ Spring Development Bank ဆိုတာရှိပါတယ်ຫນွေဥပံမှာအဲ့ဒီຫນွေဥပံမှာကျမ Relationship Manager Australia Branch အနေနဲ့ကျမတာဝန်ယူပြီးတော့စပြီးဆောင်ရွက်နေပါတယ်ဒါကလည်းပဲကျမစပြီး offer လောက်တာတော့မဟုတ်ပါဘူးကျမဒီ SDB Bank ရဲ့ customer တူဦးဖြစ်တယ် customer ဆိုတာကျမမှာပတ်စံအယောက်များစွာမရှိပေမဲ့လေကျမနော်ကျမရှိတဲ့ဟာကိုကျမလူတယ်ပြီးတော့ကျမတို့အခုရှိတဲ့ပတ်စံလေးတကူကျမတို့ကຫນွေဥပံမှာကျမလူတယ်ကျမတို့ NGO ကျမတို့မြန်မာငွေရှိသေးတယ်ဆိုတော့ကျမ NGO ဖေးပဲသုံးပါတယ်ပါဒါဟာတော်လိုင်းရေးကိုတစ်ဖက်တလန်းကနေကျမကပါဝင်အားဖြည့်နေတာဖြစ်တယ်ကိုစုရောက်ပါဝင်အားဖြည့်နေတာဖြစ်တယ်အဲ့ဒီချိန်မှာ SDB Bank ထဲကိုကျမကပတ်စံထည့်ပြီးတော့မှငွေလဲတဲ့အချိန်မှာအဲကျမရဲ့ဟိုနီးပညာမကျွမ်းကျင်ဘူးလေပြီးတော့တရားဟိုမစုံစမ်းမနဲ့လှုပ်လိုက်တဲ့အတွက်ကြောင့်မလို့ကျမကဘယ်လိုကောင်းလဲ rate ဒီအများကြီးညံ့လာသွားတာရှိရေပေါ့နော်အဲ့ခါကျတော့ဒီ NGO အစိုးရ Bank ကတာဝန်ရှိတဲ့သူတွေ
စက်သွားရတာမင်းနာသွားတယ်ဘယ်အတွက်ဘာကြောင့်မင်းနာသွားတယ်ဆိုတော့သူတို့တရားရှင်းပြပေးတယ်ပြီးတော့သူတို့ဘန်ရဲ့ပတ်စနစ်ချက်ချီလဲသူတို့ပေါ့နော်ဟိုဒီလိုနင့်နာသွားတဲ့ rate တော့သူတို့ဘာမှလုပ်ပြီးလို့မရဘူးဒါဈေးကွက်ထဲသူယူလာလည်းမဟုတ်ဘူးဒီသဘောကတော့ဒါ stock ကစားသူပေါ့နော်ကျမကတော့ဥမာဒေါ်လာ100ဘူးလဲကျင်နေဆိုရင်ဟိုဘက်ကဒေါ်လာ100ကင်နာနဲ့လူကကျမကိုပတ်စံဘလောက်နဲ့မှလေးနေဆိုရင်ပုံစံမျိုးကျမတို့အချင်းချင်းလှိမ့်လိုက်တာဘန်ကြတော့ဈားရရလဲဆောင်ရွက်ပေးလိုက်တဲ့ပုံစံမျိုးဖြစ်တော့အဲဒီကျမ rate ဒီရန်နာသွားတဲ့ကိစ္စဒီဒီဘန်နဲ့မဆိုင်ပေါ့နော်အလိုလိုတရားရှင်းပြပေးပြီးတော့ကျမကိုဒီ request လုပ်တဲ့ RM လေးလုပ်ပြီးပါဆိုတော့ကျမကလည်းအမှန်တော့ကိုနိုင်လားမနိုင်လားမသိဘူးเนาะကျမမနေ့ကအစပြီးအစည်းအဝေးစတက်တယ်ဒါပေမဲ့ကျမတလုံးမှနားမလည်သေးဘူးဒါပေမဲ့နားလည်းအောင်တက်နိုင်ဆုံးစူးစမ်းမယ်ဘာလို့ဆိုတော့ကျမရဲ့တော်လိုင်းကြီးမှာပါဝင်မှုကိုကျမဒီနေ့တည်းမရက်ချင်ဘူးเนาะကျမကအစီအစဉ်နဲ့လုတ်ခဲ့ပြီးပြီ။အော်နောက်တစ်ခုနောက်ဆုံးတစ်ခုကျနော်။ကျမတို့ကအော်စီသွားတယ်ဗျာ။တတိယနိုင်ငံသွားတယ်ဗျာ။ကျမတို့ဒီရှင်ပြောင်းလာလို့ကျမနေဆက်ဖက်မှာကျမတို့အလုတ်လုတ်ပြီးကျမတို့ဆက်ရက်တည်နိုင်ဖို့အတွက်မတက်နိုင်လို့ကျမတို့အော်စီကိုထွက်လာခဲ့ရခြင်းဖြစ်တယ်။အဲ့တော့သူ့ post မှာပြောတာကျွန်တော်အော်စီကိုဘယ်မှမသွားပါဘူးဆိုတော့သူကပပလေးပုတ်တာပေါ့ဗျာ။ကျမတို့ကတော့တတိယနိုင်ငံသွားပြီးနိုင်ငံရေးကိုအမြတ်ထုတ်တဲ့လူပေါ့။သူကတော့မထုတ်ဘူး။အဲ့ဒါတစ်ခုလေးကျမပြောချင်တာကျမတို့မှာဒီတွင်းမှာကျမသူ့လူမျိုးပုံစပီးစောက်ထုတ်ပြီးဘယ်လိုရနေလဲလမ်းကြောင်းကျမတို့မှာမရှိဘူးဗျာ။နော်ဒါတော့ဟိုပါတော့ဇင်ဇေလင်တို့လိုလည်းအင်္ဂလိပ်ကြောင်ကြီးဖွင့်ထားပြီးအဲ့ဒါကြီးကစ်ထားခဲ့လို့မရဘူးဆက်ရန်နေတဲ့အနေထားမျိုးကျွန်တော်မရှိဘူးအဲ့လိုမျိုးကြောင့်ကျမတို့အော်စီသွားတာကိုကျမတို့တတိယနိုင်ငံသွားရဲဆိုပြီးတော့လေပပလေးတော့မပုတ်စီချင်ဘူးနော်ကျမတို့မှလည်းကျမတို့အကြောင်းပြချက်ရှိတယ်ကျမတို့ဒီကလေးငယ်နဲ့လည်းဒုက္ခကြီးအများကြီးခံနေကျမတို့တကယ်လို့အဲ့မဲဆောင်မှာကျမတို့တောက်မခံနိုင်လို့ပတ်စံပြတ်သွားတဲ့ခါကျတော့ဘယ်သူကကျမတို့ကြီးရှုမှာမလို့လဲရင်အဲ့ဒါကိုကျွန်တော်ကလည်းဘယ်တော့မှလည်းအော်စီမသွားပါဘူးလို့တတိယနိုင်ငံကျွန်တော်ထွက်ပါဘူးဆိုတော့ကိုကတော့ကိုစာအုပ်ဒီပုံနှိပ်တိုက်မှာဆက်ပြီးတော့ဆက်ထုတ်နေလို့ရတယ်အောက်ကျိုးလေးအောက်ကျိုးကနေရောင်းနေရရောင်းနေလို့ရတယ်ဒီသားမျိုးမှာတော့တက်ပြနိုင်ငံဘသူကသွားချင်ပါလေဗျကျွန်မဆိုလဲကျွန်မစာချင်လို့ပြောအောက်ကနေပုံပြန်ဆောက်မစုံမလုပ်ချင်ပါဘူးเนาะဒါလေးတစ်ခုတော့ကျွန်မမိချန်တယ်လို့ပြောတာဖြစ်ပါတယ်ဒါဒီကနောက်ဆုံးမယ်နော်ကျွန်မကနောက်သူတို့ဘာတင်တင်ဒီဟာပြောချင်းဟာလေကျွန်မကသူနဲ့ကိုနဲ့နောက်သူ့ပေါ်ကျွန်မဘလို့ထားတယ်ဆိုရင်စိတ်ခံစားချက်ရေသူကကျွန်မပေါ်စိတ်ခံစားချက်ဘလို့ထားတယ်ဆိုတော့ကျွန်မ highlight လုပ်ပြတာလင်းဖြစ်ပြီးတော့ဒါဒီ live ကကျွန်မဝုန်းတာလည်းမဟုတ်ဘူးเนาะဝုန်းတာလည်းမဟုတ်ဘူးเนาะဟိုရှင်းပြောရင်ကျွန်မသူ့ကိုတခါမှလည်းတိုက်ခိုက်ခဲ့တာမရှိဘူးဒေါက်တာဖြိုးတီဟာအမီလို့ mention ခဏခဏခေါ်ထည့်လို့သူစိတ်ဆိုးတာဆိုလို့ရှိရင် image ကြီးတဲ့လူကသူနဲ့ဆိုင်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 သူ့မိသားစုဖြစ်တော့တယ်သူတောင်းယူရမှာဖြစ်တယ်အဲ့လိုပဲကျွန်မရှိတောက်လျှောက်မှာလည်းကျွန်မစိတ်ခံရတဲ့တောက်လျှောက်တိုင်းမှာကျွန်မမိသားတွေရောကျွန်မမောင်နှမတွေရောသူတို့အခုကျွန်မကိုတော့ရှင်းပြမိဘတော့ပြဿနာမရှိပါဘူးမိဘဆိုမိဘတော့သာသမီကိုခွင့်လွှတ်ပေးမယ်မောင်နှမတွေဆိုခုတည်းကကျွန်မကိုခွင့်မလွှတ်နိုင်ဘူးနော်အဲ့ဒါပါပဲနော်ကျွန်မလုတ်ခဲ့တဲ့ကျွန်မဒီဒေါ်လာရေးမှာပါဝင်ခဲ့ဘူးဘသူမှမပါဝင်သေးဘူးနော်ဒါတော့မြောက်ပြီးပထမဆုံးစာပြီးစီဂျင်ဆက်လုတ်ခဲ့တာနော်အဲ့ဒါလေးတော့မမိစီဂျင်ဘူးကြိုက်တဲ့အမှုပညာရှင်မေးကြိုက်တဲ့အမှုပညာရှင်မေးဒါတော့မြောက်ပြီး favorite လောက်၃ရက်နေမှာစာပြီးစီဂျင်လုတ်တယ်ဆိုပြီးစခဲ့တာအဲ့ချိန်မှာဒေါက်တာဖြိုးတီကဘာလုပ်နေမှန်းတော့မသိသေးဘူးဟုတ်ပြီနော်အဲ့တော့ကျမပေါင်ရင်းမှုကဘသူမှထက်မှဘသူထက်မှမရော့ဘူးအဲ့တော့ဒီတော်လိုင်းကြီးမှာတရက်မပြတ်ပါဝင်နေတာလေသူတယောက်တည်းမဟုတ်ဘူးကျမကိုဝင်းကြီးနဲ့ခလေးငယ်လေးနဲ့တောက်လျှောက်ဆက်ပြီးပါဝင်နေတာအဲ့တော့ဘသူကမှတော့ဟိုတရက်မပြတ်ပါဝင်နေဘသူကမှဆိုကျမတစ်ခါမှကျမလည်းကိုနိုင်တယ်လို့ကိစ္စအောင်လုပ်နေတာကျမရှင်းရှင်းပြောရင်ကိုထဲကကိုတောင်တူနေတာကိုလူနေတာကိုအတီးဆုံးအော်အဲ့ဒီကိုလူနဲ့ဟာအင်းငါတို့ကခုတော်ဆက်တယ်မကြတယ်မလူသေးပါဘူးဟဲ့သူများရဲ့လူတွေမလူကျမလည်းစစ်ထားလို့ရတယ်ကျမလူမထားဘူးနော်ကျမတို့လူတွေကျမတို့ခုကားမွေရသေးပြီတဲ့လားကားဝယ်ပြီးပြီလို့လာပြောနေကားမွေရသူများပေးထားတဲ့ကားကိုစီးနေတာခင်ဗျာနော်အဲ့ဒါအဲ့သူများပေးထားတဲ့ကားစီးနေတယ်သူများကအာမခံပြီးငားပေးမယ်အာမခံပြီးမှငားလို့ရတာအင်းကလည်းအမခံပြီးမှပဲငားလို့ရတာကျမတို့တလာခွေလောက်ငားတာလုံးဝမရဘာလို့လဲအလုံးမရှိလို့ကျမတို့မှာဝင်ဝင်မရှိလို့ကျမတို့ငားလို့မရအောင်အဲ့တော့သူများအမခံပြီးငားပေးရပြီအဲ့ဒါဘာဖြစ်လို့ငားပေးရလဲဒီလားဒီတော်လန်ကြီးမှာကိုဝင်းကြီးနဲ့ခက်ခက်ခဲခဲပါဝင်နေခဲ့တဲ့ဒေါက်တာမြောက်ကြီးနဲ့မိယာလေးကိုကိုချင်းစာလို့သူတို့ကကျမတို့အိမ်ဆိုလဲထောက်ခံသူတို့ရဲ့ bank statement ကြီးပြပြီးသူတို့မပေးနိုင်ငားပေးမယ်ဆိုတော့လူမျိုးနဲ့ကျမတို့အိမ်ငားလို့ရပါတယ်ကားဆိုလဲမဝယ်နဲ့ဟမ်မဝယ်နဲ့ပေးထားမယ်ဆိုလူမျိုးနဲ့ရတာအဲ့ဒါဒီကျမရဲ့လူယာဝင်ခြင်းပဲဖြစ်ပါတယ်ကျမဒီ OC ရောက်ပြီးလူယာဝင်နေတာတော့ဖြိုတီယာမေဆွဆွဲနေတူတော့မဟုတ်ပါဘူးဆိုတာပြောချင်ပါတယ်ကျမတို့တောက်လျှောက်ကျမတို့ဖိတ်ကြားကြွေးမွေးတိုင်းမှာကျမတို့ကိုဆိုင်ခေါ်ကြွေးဒီဆိုင်ခေါ်ကြွေးဟိုဟာပါတီလုပ်ပြီးဒါလုပ်ပြီးတိုင်းမှာကျမတို့မတင်ဖြစ်ပါဘူးဓာတ်ပုံတော့မရိုက်ဖြစ်ဘူးဘာလို့လဲသိလားကျမတို့ကဓာကြီးကိုပျော်ရွှင်နေတယ်ဆိုတာမျိုးမလုတ်ချင်ဘူးနော်ဘာလို့ဆိုတော့ကျမတို့ကျန်နေခဲ့တဲ့လူတွေရှိသေးတယ်လေဗျာတော်ရရကလေးတွေရှိသေးတယ်အဲ့ဒါကိုကျမတို့ကကိုလူဖိတ်တာနဲ့ဓာတ်ပုံလေးရိုက်ပြီးတင်လိုက်လုပ်เสียလားအဲ့တော့ကျမရဲ့ page မှာကျမတို့လူတွေအများကြီးအဖက်လုတ်ပြီးအဝတ်ကြီးပြွန်ပြုတ်ထားတဲ့ကိစ္စတွေမဖော်ပြခြင်းကကျမလူရံဝင်နေတာမဟုတ်ပါဘူးလို့နော်ဒါနဲ့ကျမခု SCB ဘတ်မှာကျမ Australia ရဲ့ Adam အနေနဲ့လုတ်ပြီးမဲ့လေကျမဒီအခုမှ new very new ဖြစ်တဲ့အတွက်ကျမဘာမှမသိသေးဘူးကျမကိုပေးအပ်ထားတဲ့တာဝန်ဟောဒါပေမဲ့အဲ့ဒါလည်းပြောပြပါဦးနော်ကျမဘက်ကလှုပ်ချင်လို့ energy အစိုးရမှာကျမမျက်နှာရောမျက်နှာလှုပ်ချင်လို့ဟ
ဟိုကျမအတင်းအားမ၆ထားမဟုတ်ပါဘူးเนาะကျမရဲ့ဘန်ပြဿနာလေးဘန်ဘန်နဲ့ပတ်သက်တဲ့ error လေးကိုသူတို့ရှင်းပြရင်တည်းမှာအမအာရမ်လောက်ပါလားဆိုတော့သူတို့ဘက်ကနေပြီးတော့မှပြောလို့ကျမလည်းဟဲ့ကျမမသိဘူးနဲ့တူတယ်အဲ့ဒါတော့ကျမမကျွမ်းဘူးဆိုတော့သူတို့အနေနဲ့ကလည်း DRD ရှင်းပြောရင်တော့ကျမ STB Bank Promotion ကိုပို့ပြီးတော့တွင်ကျေစီခြင်းတဲ့အခါကျတော့ကျမကိုကန့်လန့်တဲ့ချိန်မှာကျမလည်းโอเคကျမစူးစမ်းကြည့်ပါမယ်ကျမအရေးချင်းရှိမှရှိတော့ကျမလည်းမသိဘူးပေါ့နော်ဟိုဘာလို့ဆိုတော့ကျမဒါတစ်ခါပါညကျမဆောင်ဖက်တဲ့ကစားရေးရှိတော့ကျမဒါပြီးပဲကျမကတော့တော်လန်ကြီးမှာကိုပါဝင်နေတဲ့အကန့်ဒီကျမအခုတော့ဆယ်မတော်လန်မှာ CDM လည်းလုတ်ခဲ့ပြီးပြီဗျာလူလူလုံးဆိုကဲတုံးကလည်းလုတ်ခဲ့ပြီးပြီတော့ဆန္ဒပြတာတွေလည်းကျမလုတ်ခဲ့ပြီးပြီနော်အခုချိန်မှာလည်းကျမကိုကိုရဲ့ရှိတဲ့သူဆောင်လာတဲ့ခါနဲ့လေကျမလူနေစေလူလဲလူခဲ့တယ်ထက်လဲလူအုံးမှာလဲကျမပါဝင်နေသားပြီးသားဖြစ်တယ်ကိုကိုယ်တိုင်ရဲ့အင်အားနဲ့အသုံးပြုပြီးကိုယ့်ရဲ့ soft power ကိုအသုံးပြုပြီးပြည်သူတွေရှင်းရမယ် fundraising တွေရှာပြီးတော်တွေကရဲဘော်ကလေးတွေနဲ့စေဘေးဆောင်ကလေးတွေလဲကျမအခုလှုပ်လဲလှုပ်ခဲ့တယ်လှုပ်လဲလှုပ်နေတယ်ဆက်လဲလှုပ်နေအောင်မှာလဲဖြစ်တဲ့အပြင်ပါဝင်နေခဲ့တဲ့၅မျိုးဖြစ်တဲ့အပြင်အခုကျမဒီစပူအစိုးရကိုထောက်ပံ့မှုပေးတဲ့အနေနဲ့ NUG Pay ကိုကျမတုံးတယ် STB Bank ရဲ့ customer ဖြစ်တဲ့ကိုယ့်ရဲ့ကြံရှိနေတဲ့ဒီငွေကြေးအစွမ်းအစာလေးကိုတော်လန်ရေးထဲမှာဒီ STB Bank ထဲမှာ fixed deposit ထားထားခြင်းအပြင်ဒီငွေကိုဒီ NUG အစိုးရအနေနဲ့ဒီတော်လန်ရေးအတွက်လိုအပ်တဲ့နေရာမှာသူတို့လဲ့လေပြီးသုံးစွဲလို့ရအောင်ကျမပြန်ပြီးအများကြီးပတ်ပို့ထားပြီးတဲ့နံပါတ်6နံပါတ်9အနေနဲ့ဒီ STB Bank ကိုကျမတို့ရဲ့အစိုးရ NUG အစိုးရတည်းအနေနဲ့ဒီ STB Bank ကြီးအောင်မြင်စေချင်တယ်လူကြားတွေကိုပို့ပြီးလှုပ်စေချင်တယ်ကျမတို့တော်လန်ဘတ်တော်သားတွေအနေနဲ့ဒီ STB ဘန်ကိုကောင်းကောင်းသုံးချင်တာဖြစ်တဲ့အတွက်ကျမတို့လူမျိုးကဒီ SCB ဘန်လူပိုသုံးအောင်ကျမ promote လုပ်ရမယ်အဲ့တော့ကျမ customer service ပိုင်းကိုကျမဘလောက်ထိအစွမ်းကုန်စွမ်းဆောင်နိုင်မလဲကျမမသိနေမယ်ကျမ promote လုပ်တဲ့အပိုင်းကိုတော့ကျမကောင်းကောင်းအစွမ်းကုန်စူးစမ်းပြီးလုပ်ပေးဖို့ဆိုရဲရည်ရွယ်ချက်နဲ့ကျမခုနှစ်ခုမြောက်သောတာဝန်ကိုကျမထမ်းဆောင်ဖို့အတွက်ကျူတောင်းယူလိုက်တယ်ပေါ့နော်ဒါပေမဲ့ကျမနောက်ဆုံးမနိုင်မနေဖြစ်လာရင်တော့ကျမနှုတ်ထွက်တာတို့ဘာလို့ကတော့တပိုင်းမဟုတ်ပြအခုချိန်ထိတော့ကျမအများကြီးတင်ယူအောင်မယ်အများကြီးလေ့လာရအောင်မယ်ကျမအများကြီးလုပ်မယ်ဒါပေမဲ့ကျမသူတို့ဘက်ကလည်းကျမဆက်သွယ်ပြီးကျမပြောအောင်မယ်ပေါ့နော်ကျမဒီ customer service ငွေသွင်းငွေထုတ်လုပ်တဲ့ဟာမျိုးထက်စာရင်ကျမကဒီ public နော် figure ဖြစ်တဲ့အတွက်ဒီ STB promotion လုပ်ပြီးတော့ပဲဒီ STB bank ကိုပို့ပြီးတော့ဒီတော်လိုင်းကြီးပြည်သူတွေကပို့ပြီးသုံးဆွဲဖြစ်အောင်အတွက်နော် NUG အစိုးရကိုတတတနည်းတစ်ပုံနဲ့ supporting လုပ်နိုင်အောင်လုပ်ပါမယ်ဆိုရဲဟာမျိုးပဲကျမပို့ပြီးအားတန်လေပို့ပြီးလဲပို့ပြီးလုပ်ပေးဖြစ်မယ်ဒါပေမဲ့ customer service ဘက်ငွေသွင်းငွေလဲလုတ်ထက်တဲ့ကိစ္စတွေလဲကျမနိုင်တော့အကုန်လုတ်ပြင်းနေပဲကျမတော်လိုင်းကြီးကိုရှေ့ဆက်သွားမှာဖြစ်ပါတယ်ကျမရဲ့ပါဝင်မှုကဘယ်တော့မှသူများနဲ့လဲ compare မလုပ်ဘူးကျမနာမည်ရဖို့အတွက်ဘသူနာမည်မှလဲထိုးချနေပြီး attention ရှာခဲ့တာမရှိတဲ့အတွက်ကျမကတော့ကျမဖြီးခီးလန်းကျမရှေ့ဆက်မှာပဲဘလူးရှင်မှာလည်းကျမမျက်ရည်ချူပြနေကြအကြောင်းမရှိဘူးပြီးတော့ကျမတော့ emotion တွေတစ်ခါတည်းများပြီးကိုယ့်ရဲ့ trauma တွေပေါ်လာတိုင်းမှာကျမမျက်ရည်ကျတာဒီလေကျမရဲ့ဒါ baby blues လို့ခေါ်မှာပေါ့နော်ကလေးမွေးပြီးတဲ့အချိန်မျိုးမှာကျမကြုံတွေ့ခဲ့ရတဲ့ stress ပေါင်းများစွာပုံနေရတဲ့ stress ပေါင်းများစွာခံခဲ့ရတဲ့ bullying ပေါင်းများစွာရဲ့ဖြစ်တဲ့နေဖြစ်မယ်အခုကျမဒီလိုမျက်ရည်တစ်စက်မှမကျဘဲနဲ့ကျမဘာဖြစ်လို့ပြန်ပြောလိုက်လားလဲဆိုရင်တော့ she life ဒီတိုင်းမှာအကုန်လုံးဝိုင်းပြီးစာနာပေးကြတယ်ကျမနဲ့ရှင်ပတ်ချင်းကိုမိကြတယ်ကျမကို sending hug ဆိုပြီးတော့ဖက်ပြီးတော့မှခွန်အားတွေပေးခဲ့ကြတယ်မိဘပြည်သူအရောက်တိုင်းစီရဲ့ခွန်အားနဲ့ကျမကောင်ဆယ်လင်းနဲ့မတော်ရသေးဘူးပိုကေလောက်ထားလုံးချီတည်တယ်ဈေးလည်းမတော့ရသေးဘဲနဲ့ကျမအခုဒီလိုအေးဆေးပြန်ပြီးတော့ calmly and you know without anger ကျမဒါအေးဆေးလေးကျမပြန်ပြောနိုင်တာဖြစ်ပါတယ်ကျမကိုချစ်တော်သူများရဲ့ခွန်အားနဲ့ပဲကျမရှေ့ဆက်ပါတယ်မချစ်တဲ့သူမုန်းတဲ့သူရဲ့တိုက်ခတ်မှုတွေကိုကျမအခုကျန်စားပြီးငကလက်လုံးမှဖြစ်ပါတယ်ဒီပေးဒီ live မှာလည်းဘယ်သူတွေဘာပြောထားလဲလဲကျမမသိဘူးစိတ်လည်းမဝင်စားဘူး live တွေကဘယ်သူတွေဆိုတော့ကျမကို hater တွေပေါ့နော်ကောင်းတဲ့မန့်တွေကိုကျမဖတ်ပါမယ်ဟိတာရီရဲ့မန့်တွေကိုကျမခံစားနိုင်တဲ့အထိတော့ဖတ်ထားပေးမယ်မခံစားနိုင်တဲ့ခါကျတော့ block ပါမယ်အခါကျရင်တော့သူ့ကိုပြောမကောင်းပြောတဲ့မန့်ကျတော့ block တယ်လို့ပြောချင်တဲ့ queue ကိုမဆိုင်ပါဘူးအဲဒီရာဒီဒီကိစ္စနဲ့ပတ်သက်ပြီးပြောတာဒီဒါနောက်ဆုံးဖြစ်ချင်းပါနော်သူ့ဘက်ကထင်ချင်တာထင်ကျမလည်း I don't care for fuck ပါအော်ကျမကစေရောသားချွတ်တဲ့လူစိတ်ကြိုက်ချွတ်တဲ့လူပြောတဲ့လူဆိုနေထားပါလူတိုင်းကအဲ some kind of you know ဘာလဲ psychopath နော် everybody is some kind of psychopath ပေါ့အဲ့တော့အာဘာလဲโอเคရပါပြီ type တော့အဲ့ဒါဒါနောက်ဆုံးပါပဲเนาะကျမပြောတာအဲ့တော့ကျမကတော့တော်လည်ကြီးမှာကျမရဲ့ပါဝင်မှုလူလေးအများကြီးပြောခဲ့တာပြီเนาะတော်လည်ကြီးမှာတရက်မပြတ်ပါဝင်နေတယ်လို့ပြောခြင်းရင်ဒေါက်တာမြောက်ကြီးကလည်းအဲ့တရက်မပြတ်ဆိုတာတော်လည်ကြီးစပြီးလုတ်ခဲ့တဲ့ February 3ရက်နေ့ခရရဘသူမှဒီလိုညင်နေတဲ့အချိန်မှာပဲဒေါက်တာမြောက်ကြီးရှေ့ထွက်ပြီး CGM ဆိုပြီးစခဲ့တဲ့လူဆိုတာကိုမသိသေးတဲ့လူတွေထပ်ပြီးတော့ highlight လုပ်စီခြင်းပါတယ်ဘယ်တုန်းကမှကျမကိုယ်အနေမလို့ဒီလေးစမ်းစမ်းကျမတွေးလို့တောင်းကလေးငယ်လေးနဲ့မလို့ဆိုပြီးခံဝန်ပြန်ထိုးပြီးပြင်ချခံတဲ့ထဲမှာကျမမပါဘူး။နော်ကျမပုံနေခဲ့တဲ့အချိန်တုန်းကသူ့တော်လေးကျမခံဝန်ပြန်ထိုးဖို့ဆွေးနွေးခဲ့တယ်ကျမ no ဆိုပြီးညင်ခဲ့ပြီးတော့ကိုယ်ခံသမျှဒုက္ခတုခရကိုကျမခါစီခံတယ်။အဲ့ဒီအတွက်ဒီနေရာလေးကိုကျမခါစီခံခဲ့တာမျိုး
ဖြစ်စီခဲ့တဲ့အတွက်သူ့ကိုကျွန်မအကောင်းဆုံးပြန်ပြီးပြုစုပြောင်းထောင်မယ်ဆိုသူ့ကိုကျွန်မအဲ့နှစ်လသားလေးပဲအကောင်းဆုံးကြည့်ခဲ့ပြီးကျွန်မလုပ်ခဲ့တာနော်နောက်ဆုံးရှင်းပြောရင်ဗျာဒေါသထွက်လို့ပြောခဲ့တယ်သူ့မိရကျတော့ကျွန်မကိုချင်းချောက်ခဲ့တယ်ဒေါသထွက်လို့ပြောခဲ့တယ်โอเคကျွန်မကလည်းဒေါသဖြိုးတီးရဲ့နာမည်ဆိုဒေါသခွက်လို့ပြောခဲ့တယ်ဆိုရင်ဒေါသထွက်လို့ပြောတဲ့လူကလုံခြုံရေးကိုထိပါပြီးပြောလို့ကျွန်မရုံမာတယ်ဆိုရင်သူ့မိကျတော့မရုံမာဘူးပေါ့အဲ့ဒီအချိန်မှာကျွန်မကိုယ့်ရဲ့လုံခြုံရေးရထွက်ပြေးခဲ့ရတဲ့အချိန်မှာကျွန်မနှစ်လသားကလေးနဲ့ထုတ်ပိုးပေါင်းများစွာနဲ့ဒေါ်စကားကိုမြေဝဲမကျနားထောင်ပြီးမရဘူးလုံးဝမလိုက်ပဲနဲ့အဲ့ဒီအိမ်ပေါ်တက်ကနေကျွန်မမျက်ရည်ပေါက်ချင်းငယ်နဲ့ကလေးတက်တစ်ဖက်ကပိုက်ထုတ်ပြေးတပိုးစနဲ့တက္ဆီနဲ့မောက်စီတစ်ခုနဲ့ရန်ကုန်မြို့ထဲမှာစဉ်းစားကြည့်ပါဗျာအဲ့ဒါအဲ့ဒီဟာလေးကိုယောက်ျားကံယောက်ျားရကံကောင်းနေလို့ကိုယောက်ျားဘက်ကအတိုင်းဝိုင်းကကိုဘာမှသွေးထိုးဘူးရင်းမလုပ်ခဲ့လို့ကိုယ့်ရဲ့ relationship ကထောက်ဆက်မဖြစ်နေလို့ကိုချင်းမစားပေးနိုင်တဲ့ဘယ်ဆယ်လီဘယ်ဘီသူတွေကမှကျွန်မကလေဘာမှမဖြစ်ပါဘူးကိုလက်လက်ခွင်နဲ့ကိုပါကြိုက်တယ်လို့လုပ်ပါအဲ့တော့အခုဒီဘောနောသူ့ဘက်က post နဲ့ပဲဖြစ်ဖြစ်ကျွန်မပြောရဲမန်နဲ့ပဲဖြစ်ဖြစ်အာကျွန်မကိုအော်ကြည့်ပြီးမုံသွားနိုင်တယ်ဆိုလဲမုံကြပါရပါတယ်ခိစားမရှိဘူးကျွန်မတော့ကျွန်မလုံနိုင်တဲ့ဒီကောင်လေးနဲ့ပတ်သက်တဲ့ဟာကိုကျွန်မလုပ်မယ်နောက်တစ်ခုတချို့မင်းကြီးရှိသေးတယ်မလေးရဲ့ခုတော့တဲ့သူကဟိုလင်မယားအကြောင်းကိစ္စဦးလေးဟိုကဖြစ်ပြီးပြီးရင်လည်းလူခံစားတော့မယ်တေးကြတာတခုอ่ะเนาะကျွန်မ fundraiser လုပ်နေတယ်ကျွန်မ fundraising လုပ်ခဲ့သမျှပတ်စံသေးမှာတပြားတစ်ချက်မှာကျွန်မလည်းမစားသူညာလည်းမလည်းမစားသူမိရောက်လည်းလုံးဝမကြွေးခဲ့ဘူးအဲ့ဒါကျွန်မမှန်တော့ပစ္စာစကားပဲเนาะဒါပါပဲကျွန်မပြောချင်တာဒါပဲကျွန်မကိုယ့်လေးပြာကိုလုံနေကျွန်မရမ်းစိတ်တန့်နေကျမတို့ relationship က toxic relationship ဖြစ်ခဲ့တယ်ဆိုရင်အခုချိန်ရစားပြီးကျမတို့က toxic relationship ကနေဟိုဘက် green သွားမယ် peaceful relationship ကိုကျမတို့ပြန်သွားမှာဘာဖြစ်လို့လဲကျမမိရရဲ့အဖေကခုလို့စေသူဒါပဲဖြစ်ဖြစ်အရင်ကလိုရင်ကိုနှုတ်ပစ်လို့ပြီးတော့သူဖြေမျိုးပြောသမျှကျမပဲ cancel ပုံစံမျိုးသူမနေတော့ဘဲနဲ့သူကာကွယ်ပေးမယ်လို့သူမမရက်တီခဲ့တာဖြစ်တဲ့အတွက်သူနဲ့ကျမရဲ့ relationship ကအရင်လိုပြန်ပြီးအဆင်မပြေရင်တော့ကျမတို့က toxic မဖြစ်နေတော့တဲ့အနေအထားမျိုးမှာကျမတို့ကရောက်မှာဖြစ်ပါတယ်အဲ့တော့ကျမတို့ကအရင်တော့ toxic relationship ဖြစ်ခဲ့ဘူးပါတယ်အဲ့ဒီဟာဒီကျမတို့နှစ်ယောက်တည်းဆိုရင် toxic မဖြစ်ပါဘူးနှစ်ဖက်မိဘလည်းမဟုတ်ပါဘူးကျမမိဘတွေဘက်ကလည်းပါလည်းမပါပါဘူးသူတို့တိုင်းဝိုင်းကပဲပါခဲ့လို့ toxic ဖြစ်ရတယ်ဆိုတာကိုတော့ကျမတို့အဆအစရရဉာဏ်ပညာမြင်မှသိခံပါပြီးမြင်မှပြီးတော့ဒီတမာတွေတောင်းနာလေတက်ချွန်ဖရားတရားဟောအညီနဲ့ရေခံကြည့်ကြနေတဲ့ထူလူသားလေးကိုပြည့်စုံတာပါပဲ။ကဲကျေးဇူးများကြီးတင်ပါတယ်။ဘိုင်ဘိုင်။တမီးနုဆလာ။ဘိုင်ဘိုင်နုဆလာ။ဘိုင်ဘိုင်။ Love you all ပြောလိုက်ပါဦးတမီး။ Love you all ချစ်တယ်နော်။အော်နှစ်ဖက်အင်း။အော်။ပြီးတော့ကျမတို့အခုပေါ့နော်ခံကောင်းစွာနဲ့ပဲကျမဒီ live ကဒီချိန်မှလွန်ပြတယ်ပေါ့ဗျာ။ဘာလို့ဆိုတော့မနေ့ကကျမတောက်လျှောက်ကြီးမှကျမတို့အိမ်ကရှင်ပြောရင်အိမ်ကဟိုငားလို့ရသွားပြီဂရန်ဒါလုတ်ပြီးတော့နော်ထောက်ခံမှုပေးလို့ငားလို့ရသွားပြီဆိုရင်လည်းကျမတို့မှာ bond ပါ bond ဆိုတာဒီအိမ်ဒီမှာကြတော့ဘယ်လိုလဲဆိုတော့အိမ်ငားကသဘောတဘောမျိုးပေါ့ဗျာအဲ့ဒါကိုလည်းကျမတို့အစိုးရရှိမှကျမတို့တောင်းလို့ရတယ်ဆိုတော့အဲ့ bond system ဆိုရချင်တောင်းတာကိစ္စကျမတို့ငားမဲ့အိမ်နေတဲ့ကိုမရောက်သေးတဲ့ခါကျတော့အဲ agent ကကျမတို့တော့မအပ်သေးဘူးဗျာတော့မအပ်သေးတဲ့ပြင်သူကဘာပြောလဲဆိုတော့ okay bond system ဒီတကယ်စာချုပ်ချုပ်ထားတဲ့နေ့မှာမရောက်သေးအဆုံးတော့သူတို့ကဒီအိမ်ကို line မပြန်တင်ပြီးတော့သူတို့ကသူများကိုပြန်ငားတော့မယ်ပေါ့နော်ဆိုတော့ကျမတို့မှလည်းအဲ့ဒီကိစ္စသွေးပြရတယ်ဟောဆိုတော့ရောက်ဒီတလခွဲနှစ်လထိမှကျမတို့ကအိမ်ငားဖို့ကိစ္စအရန်ခက်ခဲဆိုတာလောက်ရတယ်ဒါဒီရောက်ပြည့်တဲ့ဒီမှာဒီမှာကျမတို့အိမ်ငားရဲဆိုမြန်မာနိုင်ငံမှာလို့ပတ်စံထုတ်လိုက်တိုင်းပြီးရှိုံနဲ့အိမ်ငားရလည်းငားတော့လည်းငားနဲ့ငါပြေးမယ်လို့မရအောင်အိမ်တလုံးလူတွေတရားလောက်ကြီးသွားကြည့်ပြီးအဲ့တရားလောက်ထဲမှာ application တွေဝိုင်းတင်ရတာအဲ့ဒါအောင်မှအင်ရှင်ကကြည့်ပြီးဟာဒီလူကတော့ဟာဒီလူကတော့အကျန်အလုတ်ကကောင်းလိုက်တာဟာအရင်အိမ်ကြီးခဲ့တုန်းကလည်းစီကန်းကြီးကောင်းတယ်အိမ်တော့လည်းအင်ရှင်နဲ့လည်းဆက်ဆံရေးတွေအကုန်ပြီးတယ်ဟာပတ်စံလည်းသူရတဲ့ပတ်စံမနေပါလားဟာငါတို့ကလည်းခု900နဲ့900တဲ့က650တောင်ပေးတယ်အဲ့လိုမျိုးသူကရွေးတာဆိုတော့ကျမတို့ကသူများနဲ့ပြင်ပြီးရွေးတဲ့အခါမှာကျမတို့ကဒီနိုင်ငံကခုမှရောက်စားနေရာလုံးကအလုံးမရှိဘူးဝင်ဝင်မရှိဘူးကျမတို့မှအရင် render history ခါးသားဘူးတဲ့ history မရှိဘူးအဲ့တော့ငါးသားဘူးတဲ့ history မရှိတော့ဒီအိမ်ငားတွေကအိမ်ကိုရလို့ဆက်ဆံခဲ့တာလားအိမ်ကိုတက်တန့်ရှင်းရှင်းထားရဲ့လားအိမ်ပေါ်တောင်ပစ္စည်းတွေကိုကောင်းကောင်းယူ world maintenance လုပ်ရဲ့လားအဲ့လိုပေါ့ ancient နဲ့ dealing ကောင်းခဲ့လားဆိုရဲ recommendation တွေဘာမှမရှိတဲ့ခါကျကျမတို့လိုလူမျိုးကိုငားဖို့က ancient တွေကအရင်စဉ်းစားရဲပေါ့နော်အဲ့ဒါကြောင့်မို့ကျမတို့ကတလခွဲလောက်ထိကျမတို့မရခဲ့တာပေါ့အိမ်ဒါပေမဲ့နောက်ဆုံးကျမတို့ဘက်ကလည်းကျမတို့ကဘသူပါမြန်မာနိုင်ငံနဲ့ဒီနိုင်ငံကြီးကြောင့်လူပြေးတာပါကျမဒီခွဲစီဆောင်မှာကျမရဲ့ချိုင်တင်မောတာပါကျမတို့ကအရင်တော့ကိုအိမ်ကိုကားနဲ့ကိုကကိုနေခဲ့ကျမတို့ကဘလို့ကိုအကူမတော့ကလည်းအဲ့လိုပေါ့အစင်အစ်အဲ့လိုမျိုးပဲပြောပြီးတော့မှဒီလိုရှိပါတယ်ဆိုတော့ပြောတော့မှသူတို့ဘက်ကနည်းနည်းလေးပတ်စံလဲပို့တိုးပြီးတော့မှ offer လုတ်လာတဲ့အချိန်မှာမှဒါပေမဲ့နင်တို့မဟုတ်ဘူးနင်တို့မှဝင်ဝင်မရှိဘူးနင်တို့ရတဲ့နေရာနဲတယ်အဲ့တော့နင်တို့ပေးနိုင်မှာမဟုတ်တော့နင်တို့မှတခြားထောက်ပံ့လာတာရှိသေးလားပြန်ပြနိုင်တဲ့အချိန်ဆိုတဲ့အချိန်ကြမှာကျမတို့ရဲ့ဒီမှာရှိတဲ့မိတ်ဆွေဆိုတာတခါမှနော်ဒေါက်တာမြောက်ဝီဆိုတာကိုတခါမှလည်းမသိခဲ့ဘူးတော့ဟိုလူကဒီဘက်ကျမရောက်လာပြီဆိုတော့မှဒီတော်လိုင်းကြီးမှာဘိုက်ကြီးနဲ့နော်လုတ်ခဲ့တဲ့မိမမှန်တီတို့
ဒါကျမတို့ဒီဘက်ရောက်ခက်ခဲမှာပဲသူ့တော့ငါတို့မခက်ခဲစေချင်ဘူးကူညီပါမယ်ဆိုပြီးတော့ကျမတို့တကူအိမ်ငါပေးလို့သာအဲ့ဒီအိမ်ရတာဒါတော့မှကျမတို့အမှန်လိုင်းမပြန်တင်ပြီးသူများကိုငားလိုက်တော့မှဆိုလို့ကျမတို့မှဒီမနက်ကိုအငဲပြန်အမြန်ပြေးပြီးတလောက်တော့ကားတွေဟွာတွေကြားတွေကပြေးပြီးအဲ့ဒါလောက်ရသေးတယ်တိလားဟာနေတို့ဘန်သွားဆိုဘန်သွားရသေးတယ်ဟာအဲ့အေဂျင့်ယုံသွားပြီးတော့ကျမတို့ဒီလိုပေါ့ကဒီရောက်တော့ဘာသာစကားခက်ခဲရှိရယ်ကိုကတကယ်လို့ကိုကတော့သူတို့နားလဲအောင်ကိုပြန်ပြောနိုင်တယ်ပြောနိုင်တယ်ဆိုတော့သူတို့လောက်တော့ဗျာ native အတန်လောက်တော့ native speaker လို့တော့ကျမမကောင်းပေါ့ဗျာကိုပြောနိုင်တယ်လောက်ကလေးနဲ့သူတို့ပြောတယ်ဒါပေမဲ့သူတို့ပြောတဲ့ဟာတားမြန်တော့သူ့ကိုကလည်းပြောရတယ်ငါ့ကိုဖြည်းဖြည်းလေးနဲ့ clearly နော် slowly and clearly နောက်တစ်ခေါက်ထပ်ပြီးပြောပြီးပါငါနားမလဲလို့ပါလို့တောင်းမှန်ပြီးသူပြောတာကိုနားလဲတော့မှကိုကကိုလို့ဆရာရှိရသူတို့ကိုဗန်သွားဟာဟိုလိုပတ်စံလွဲပြီးဒီလိုလုပ်ပြီးဘာပေးဆိုတော့မှကျမတို့ကအိမ်ငါလို့ရသွားပြီအဲ့တော့နှစ်ဖက်ကကျမတို့ PC အကုန်လုံးကျမတို့ကိုအရင်တုန်းကကျမတို့ရဲ့လုံးဝစိုးစင်းမြမသိပဲဒေါက်တာမြောင်ဝီတော်လိုင်းရေးမှပထမဦးဆုံးတော့ကိုဝန်နဲ့မှအဲကိုတော်လိုင်းရေးကိုပါခဲ့တဲ့ဒေါက်တာမြောင်တော့ကုကြီးဆောင်မပေးခဲ့တဲ့ဂျေဇူးတွေရှိခဲ့တဲ့အမတွေကပဲနှစ်ပညာပစ္စည်းတွေအကုန်လာသိမ်းပြီးတော့ကျမတို့ပြောင်းအောင်မှာဖြစ်တယ်ပေါ့နော်အဲပြောချင်တာမှဒါတာမြားကြီးဒီလဲဒီဘက်ရောက်ပြီးတော့လူရမွေနေရတော့မဟုတ်ရလူရဝင်လိုက်တာမှကိုမခိုးလို့လို့တာဥသူင်ဟိုထမင်းဖိတ်ကျွင်းချင်တဲ့လူတွေကစနေတနေ့ကျမတို့ကလည်း Monday to Friday ကမအားဘူးလေဗျာ Red Cross ကကျမတို့ supporting ပေးတဲ့ team ဆိုတော့ဒီ Red Cross ကကျမတို့တင်နန်းနေပေးတဲ့ဟာတွေတက်ရတယ်ကျမတို့ကျန်းမာရေးစစ်စစ်တာသွားရတဲ့ဟာတွေရှိတယ်အဲကျမတို့ဒီဟိုနောက်ကျတော့အခုဆိုရင်အာအင်ရှာတဲ့ကိစ္စတွေအရင်ကပြီးသွားတာပေါ့နော်အခုကားလိုက်တင်ရဖို့ဆိုကားမောင်းတင်နေရတဲ့ကိစ္စတွေရှိတယ်နောက်ဒီအိမ်အတွက်လိုအပ်တဲ့ပစ္စည်းဝယ်ရတဲ့ကိစ္စရှိတယ်အဲ့ဒီလိုပေါင်းများစွာကြားတဲ့ရတယ်တော်လန်ရေးကိုတစ်ဖက်တစ်လမ်းနဲ့ဒီမှာ settle ချဖို့လုပ်တင်ရင်းနဲ့ကို parallelly အကုန်သွားတာကိုလူကဒီတော်လန်ရေး fundraising ပွဲမှာကျမတို့ပါပြီးပါအောင်ပြောရင်ကျမသွားပြီးပါပေးလိုက်တယ်အာဒီလူကတော့ဒီဘွဲကိုဖိတ်လို့ဒါပြီးပါချင်းမျိုးသားတိုင်းသားမှာတော်လန်ရေးပေါ်ပြောပွဲလေးကိုလာပြီးပါအောင်ပြောလို့ကျမသွားပြောပြရတယ်ကျမမှာဒါတွေကကျမရဲ့လူရဝင်မှုတွေပဲဗျာတိလာဒီတော်လန်ရေးမှာကျမရဲ့အရေးပါမှုတွေကျမအကုန်လုံးကိုကျမလိုက်လုပ်ပေးနေဆိုတော့ကျမလူရဝင်နေမှာမဟုတ်ပါဘူးလို့ပြောချင်တယ်ချင်းပြောရင်ကျမတို့ဒီမျိုးကိုရောက်လာတဲ့အချိန်မှာကျမတို့အတွက်မိတ်ဆွေမရှိပါဘူးကျမဘက်ကမိတ်ဆွေမရှိပါဘူးဒီညလင်းမောင်ရှိမှာတော့မိတ်ဆွေ3ယောက်ရှိပါတယ်ပေါ့နော်မိတ်ဆွေ2ယောက်ရှိတယ်ကျမဘက်ကမရှိပါဘူးကျမဘက်ကမရှိပေမဲ့ကျမတို့မှာတစ်ခါမှမတည်တဲ့မိတ်ဆွေအစ်စ်တည်းရဲ့ကူညီမှုဖေးမမှုစောင့်ရှောက်မှုဒီကိုကျမတို့အများကြီးရရှိခံစားရပါတယ်တချို့ကိစ္စတွေဆိုကျမတို့ရဲ့ဂျေဇူးတွေကြောင့်မို့သူတို့ပြောစရာကိုကျမနားထောင်ရပါတယ်ကျမရဲ့ဂျေဇူးရှင်တကူနတ်ဖန်အိမ်လိုက်ပြောင်းပေးမယ်ဂျေဇူးရှင်အမဆိုရင်သူတို့ဆိုတောင်းလျှောက်ဟောဒီမြန်ဒီမှာရန်ဖြစ်တာတော့ကွဲမယ်ဘာညာစားသူတို့မှာသူတို့အပူတွေလိုပဲလုပ်ပြီးတော့အာထမင်းနေအိမ်ကိုခေါ်ကြွေးညီမလေးနင်နာဖို့လိုတယ်ညီမလေးမပြောမယ်နားထောင်တော့စိတ်ဆိုးခြင်းနဲ့စိတ်ဆိုးအမကိုလိုက်တယ်မလွှဲမတော့နဲ့ညီမလေးကို AC စီခြင်းနာညီမလေး image team မှာဆိုတာညီမလေးသူတို့ဘလောက်တော့ခက်ခဲသူတို့ကဒီလိုကြီးပြောပြီးတော့လုပ်တာကျမမှာသူတို့တောင်းမှန်ထားရတယ်ဘာလို့ဆိုအမကြီးညီမတချို့ကိစ္စလေးတွေတော့ညီမပြောစရာလေးရှိလို့ညီမ AC ပြောမယ်နော်အမညီမကိုစိတ်ခွန်းတယ်ဘာလို့ဆိုဂျေဇူးရှိတဲ့လူတွေကဒီအဲ့လိုမလုပ်ရလေမေမေလုပ်ပေးမယ်ဂျေဇူးရှိတဲ့လူဆိုတော့ဂျေဇူးရှင်ကစိတ်ကွက်သွားရင်ကျမကဂျေဇူးကမ်းရကြမှာဆိုလို့ကျမသူတို့ကိုအဲ့လိုမျိုးတွေပြောပြတယ်ဗောဗျာဒါတပိုင်းပေါ့နော်အဲ့လိုလေးတွေပါအဲ့တော့ကျမမှာလဲဆက်လက်ပါဝင်နေတဲ့ကိစ္စကကျမရဲ့တော်လန်ရေးမှာပါဝင်မှုကလည်းဘယ်သူထက်မှမနေဘူးဆိုတာလေးကိုလည်းသိစေချင်ပါတယ်နော် CDM ထဲမှာကိုဝင်းကြီးနဲ့ထွက်ပြေးခဲ့ရဘူးတဲ့လူရှိပါတယ်ဒါပေမဲ့ celebrity ထဲမှာကိုဝင်းကြီးနဲ့ထွက်ပြေးခဲ့ရဘူးတဲ့လူကတော့ကျမတောက်ဖက်ရှိမှတင်တယ်အဲ့ဒါလေးတော့ highlight လုပ်ပြီးပြောချင်ပါတယ်နောက်ဆုံးလေးတော့ဒါပါပဲအဲ့ဒါ CDM ထဲမှာကိုဝင်းနဲ့ထွက်ပြေးပြီးဒုက္ခခံခဲ့ရတဲ့လူတွေအများကြီးရှိနေခဲ့တဲ့အထဲမှာ celebrity တွေမှာကိုဝင်းနဲ့ထွက်ပြေးပြီးဒုက္ခခံရတဲ့လူတွေအရှိရရှိမဲ့လင်းနဲ့ရဲ့အမျိုးသမီးတွေဒါပေမဲ့လင်းနဲ့အမျိုးသမီးကနေဆက်ဖက်ရောက်တော့မှပိုက်ကြည့်ရပါအဲကျမတို့တော့ပိုက်နေပုံကဖြစ်တာမဟုတ်ထားလိုက်ပါတော့ဆိုတော့အဲ့ဒါလည်းကျမရှင်ခဲ့ကျမတောက်ကိုရှိတယ်ဒါကတော့ကျမ personal branding မဟုတ်ဗျာ personal သူကသူက personal branding လုပ်တာပဲလို့ပြောလို့ဆိုတော့ကျမရဲ့ personal branding ကတော့သူများကိုတော့ cyber bullying case ပေါင်းများစွာကိုကျူးလွန်ခဲ့တဲ့သူလူပေါင်းများစွာရဲ့ဂုဏ်သိက္ခာကိုထိုးချပူးတဲ့သူ ethics ဆိုတာဂျုံနဲ့လာလို့မေးရမယ်သူအမလီအဲ့စကားတွေကိုကျွန်မဒီလိုမျိုးပြန်ပြီးတော့ပြုံးကြည့်ပြီးပြောနိုင်လိမ့်မယ်လို့ကိုကိုကိုလုံးဝမထင်တာပါဘူးကျွန်မရဲ့ emotional ness ဆိုရင်ကျွန်မဘာလို့အခုအဲ့ဒီအငြင်းပြန်ထားနိုင်ကျွန်မတစ်ချက်တော်တော်တောက်လျှောက်ကလည်းအဲ့လိုပဲပြန်ထားခဲ့ရတာပဲသိလားကျွန်မစိတ်ဆင်းရဲပြီးစိတ်တက်ကြပြီးစိတ်တက်တွေထိုးအောင်ထိုးချသွားတဲ့အချိန်မှာကျွန်မပြန်ထားခဲ့ရတဲ့ဟာဒီကျွန်မကိုခွန်အားပေးတဲ့မိဘပြည်သူတွေရဲ့ခွန်အားရဲ့ကျွန်မစီရင်ထားကူတာပြီးခဲ့တဲ့လူနာတွေရဲ့ခွန်အားရဲ့ကျမကိုချစ်ပြီးတဲ့ညီမလိုအလီကလိုအပ်တိုင်းရင်ဖွင့်ဖို့ရတဲ့ညီမချစ်လာဆိုတော့ညီမတွေဂျူနီယာတွေရဲ့အများကြီးရဲ့ပေးတဲ့ခွန်အားတွေကြောင့်မလို့ကောင်ဆယ်လင်းလုပ်စရာမလိုပဲအဲဆေးတောက်စရာမလိုပဲねကျမကို AC ပြန်ပြီးပြောမှန်းတာဖြစ်တဲ့ but ဒါပေမဲ့ inner help ပေါ့နော် inner trauma ရတော့အဲ့ဒါကြီးကချက်ချင်းဒီလိုပျောက်သွားမှာဒါဒီအချိန်ကန်တာတခုပဲကျမပြန်ပြီးတော့ထောင်မလာနိုင်တာဖြစ်ပြီးတော့တခုခုအစမပြေတာဖြစ်တဲ့အချိန်မှာကျမဒလိုလေးဖြစ်သွားတဲ့ဟာအတွက်ကိုတော့ကျမပြန်ပြီးတော့ treatment လုပ်ရမယ်။အဲ့လိုကိုလည်းပုတ်ပုတ်လေးလေးပြောပြတဲ့အချိန်မျိုးမှာကြိုက်တဲ့လူကစိတ်ကျမကြီးချိုးတဲ့နေတဲ့လူတွေယူနေတဲ့လူတွေပြောချင်းဟာသူတို့ရဲ့စိတ်ထဲအစင်တန်းနဲ့ဖြစ်တယ်လို့ကျမနောက်ဆုံးပဲပြောချင်ရင်ယောက်ျားပြည့်တဲ့ခွန်အားဟုတ်တယ်ယောက်ျားပြည့်တဲ့ခွန်အား sorry ကျမပြန်ခဲ့လို့ကျန်ခဲ့လို့က
ြန်နေကြာလင်ရပြန်ပြီးချစ်တာဆက်ဆက်မဟုတ်တော့မှာပဲမဟုတ်ပါဘူးလင်မကတော့ပြန်ပြီးချစ်ဖို့တော့ကကျွန်တော်တို့စောစောပြောသလိုပါကျွန်တော်တို့ toxic relationship ကသူတို့ဆွေမျိုးတွေကြောင့် toxic relationship ဖြစ်ခဲ့ဘူးပါတယ်အဲ့ဒီဟာကိုပြန်ပြီးတော့ healthy relationship ပြန်ဖြစ်ဖို့တော့ကကျွန်တော်တို့အချိန်များစွာယူရပါအောင်မယ်ကျွန်တော်6လတနေ့အခုဒီတိုင်းပဲကျွန်တော်တို့တွားပြီး unofficially separate နေပဲကျွန်တော်တို့ဆက်ပြီးနေနေမှာဖြစ်ပြီးတော့ပြန်ပြီး healthy relationship ပြန်တည်ဆောက်နိုင်လို့ဆိုတော့ကျွန်တော်သတ်မှတ်ထားတဲ့ healthy relationship ဆိုတာကမိရအဖေနဲ့မိကမိရကိုပါစိတ်ကံရမှမပြီးပဲနဲ့ကျွန်တော်တို့လည်းတောင်းတောင်းစိတ်ကံရတွေမပြီးပဲနဲ့ရှေ့ဆက်သွားနိုင်ဖို့ပဲမျှော်လင့်ပါတယ်ကျွန်မနဲ့သူနဲ့ကျွန်တော်သူနဲ့ပြန်ချစ်ချင်းမချစ်ချင်းเนาะလင်မယားကဲတို့အာချစ်ခင်ကျင်နာချင်းတွေပြန်ဖြစ်ချင်းမဖြစ်ချင်းကကျွန်တော်တို့ဒီ6လတနေ့အတွင်းမှာကျွန်တော်တို့ဘလောက်ထိကြောင်းနေတယောက်မနာကျင်ပေးနော်ရံမဖြစ်ရပဲမိရကိုသိတန်ရမနာကျင်မှုမပေးပဲနဲ့ယက်တီနိုင်လဲဆိုတဲ့အပေါ်မှာမူတည်ပါတယ်ဒီ6လတနေ့ကျမတို့နေကြည့်လို့မှနော်ကျမတို့အစင်မပြေဘူးဆိုရင်တော့ကျွန်တော်ဒါကျမတို့ကခလေးရဲ့စိတ်တန်ရမရဘူးကျမရှိဆက်ပြီးကျမကိုယ့်အကူ easy စိတ်ဖြောရှင်ဖို့ဒါယူရမှာဖြစ်တယ်ပေါ့နော်ဒါလေးကိုပဲကျမသိစေချင်တာပါဒါပါပဲကျေးဇူးများကျမလည်းကြားလိုက်ကြားသွားပြီနော်ကျေးဇူးတင်ပါတယ်ဒါမင်းနော်ကျမလည်း live ဒီမှာပြောရပြကျမကဘာမှနော်ဘာမှထပ်ပြီးတော့ဟိုလူကဒီလိုပြောလို့ဒီလူကဒီလိုပြောလို့ထပ်ပြီးလာမပို့ပါနဲ့ကျွန်တော်ဟုတ်ခရီးနဲ့ပြောပြတာကျွန်တော်တကယ်စာနာတယ်ချစ်တယ်ဆိုရင်တချို့လူတွေကလာပို့နေတဲ့လူတွေကျွန်မသိတယ်နော်အကောင့်တူတွေနဲ့စာနာတဲ့ပုံစံမျိုးရေးတာနော်ပြောနေလို့မခံနိုင်ဘူးအဲ့လူတွေကကျွန်မတခါလေးပြောချင်ပါတယ်မခံနိုင်ဘူးမလားကျွန်မတော့မခံနိုင်ဘူးလားအဲ့မှာတော့ပြောလိုက်ကောက်တော့ပြောငါကျွန်မဒေါက်တာမြောင်းကြီးကျွန်မခံနိုင်ဘူးဆိုပြီးအဲ့မှာပဲတော့ပြောကျွန်မကလာပြီးအဲ့ပုံတွေထပ်မပေးနဲ့ကျွန်မဒီ live ကအဲ့ဒီကိစ္စနဲ့ပတ်သက်ပြီးပြောတာနောက်ဆုံးဖြစ်ပြီးတော့ကျွန်မတို့ဘာထင်တယ်ကျွန်မကယူဆိုင်မှာမဟုတ်ဘူးဘာပြောပြောဝတ်တောက်တောက်ကြီးဆိုင်အောင်ဘူးပြောချင်တာပြောကြစီကင်းဆိုင်ပြီအဲ့ဒါကိုလူကတော့ဟိုကပြောလို့ဒီလူကဒီလိုကိုပြန်ပြီးအဖက်လုတ်ပြီးပြန်ရှင်းရအောင်လေကိုကအဖက်တန်နေတဲ့လူမျိုးကိုကိုနာမည်အတန်ရှင်ယူပြီးနာမည်ကြီးဖို့လုပ်နေတဲ့လူတွေကျွန်တော်ပြန်ပြီးအဖက်မလုပ်ဘူးဗျာရှင်းရှင်းပြောရင်အော်ကျွန်မကိုတကယ်မေတ္တာစေတနာရှိတဲ့လူတွေကတော့ကျွန်မတကယ် request လုပ်ထားရင်ကျွန်မကတော့နော်ကျွန်မကိုတော့ကောင်းတဲ့ comment လေးရေးပေးပါလို့ဘယ်သူ့မှာတော့ကျွန်မ request မလုပ်ပါဘူးကျွန်မလိုချင်တာတခုလေကျွန်မကိုဘေးscreenshot မှာလာမပြပါနဲ့ကျမအေးဆေးကျမပြန်တိဆောက်ဖို့အချိန်လိုတယ်ကျမမိသားစုအရေးကြီးရှိတယ်ကျမတော်လိုင်းရေးကိုမလုပ်နိုင်တာလေးရှိနေတယ်ကျမပြန်လုပ်အောင်မှရှိတယ်เนาะအဲ့တော့ဒီတော်လိုင်းရေးမှာကျမပွဲလက်ရှာပြီးတော့မလုပ်ချင်ဘူးသူတို့ပြောထားတယ်တော့ကျွန်တော်ပွဲဖြစ်ရင်ကျမပူပွဲမဖြစ်ချင်ဘူးတော့တော်လိုင်းပြီးမှပြောတဲ့ကိစ္စကျမ emotional anger management ညံ့တဲ့အတွက်ကြောင့်လို့ဖြစ်သွားတဲ့ကိစ္စမှာကျမဘက်ကကြည့်ရင်ဖြစ်တခုမဟုတ်ဘူးเนาะသူတို့ဒေါသနဲ့လှုပ်တော့ဟိုနှစ်လကလေးနဲ့ထွက်ပြေးရတဲ့မိန်းမရဲ့စိတ်တိုင်းရာကြတော့သူတို့ဘက်ကဒေါသနဲ့တဲ့သူတို့ကြောင့်ကောင်းကိုကြတော့သူတို့လာဆွားလို့ဒေါသလောက်တုတ်ပြန်လို့သူတို့နာမည်ပြောတာကြတော့သူတို့ရဲ့လုံခြုံရေးတိပါလို့ကိုကလူရုပ်မှာတရားမြန်ကြလိုက်တာလောကကြီးရာလို့ပဲပြောချင်တယ်โอเคပပိုင်ကျေးဇူးများကျွန်မပြီးတော့โอเค let's find more opposites နော်တမိမနော်စတားရည်လည်းပြန်ပေးတာပြီတဲ့နော်အဲခုလက်ထိအိမ်မဲတင်ဆိုတဲ့တောက်ကအဲ့တောက်ကတော့ကျွန်မတခါတည်းဘာဘောတော်နဲ့ရှင်းလေတဲ့အေးဘွားတော်နဲ့ရှင်းနေဆိုတာဘွားတော်ကတော့ဝင်လာမပြောရင်သူသားနာမည်နဲ့ထည့်ပြောကြအောင်ချင်းသူကခုတည်းကကျွန်မပြောတဲ့ message ကိုသူနားလည်ပုံမပြရသေးဘူးဗျာအဲ့ meeting ဆိုတာလေဘွားတော်နဲ့ရှင်းလေဒီဘိုင်ညာကြီးနဲ့ပြောနေတော့လေသူသားအခုသူ့နာမည်ကိုထည့်ပြောလို့ဆိုသူအဘိဓမ္မာဆရာကြီးကပြန်ပြောတဲ့ post မှာတောင်မှဘလောက်တောင်သူအဘိဓမ္မာတရားတွေကိုဘေးချိန်ထားပြီးဘလောက်တောင်ဆက်ဆက်ခါဖြစ်နေလဲဆိုတာသူ့ရဲ့ post ကိုကြည့်ပြီးတော့သိနိုင်ပါတယ်နော်ဆိုတော့အဲသူသားသူ့နေနဲ့ဖြစ်တာသူ့နေကိုရှင်းလေလို့တကားပြောလို့ရှိရင်အဲ့ console နဲ့ပတ်သက်တဲ့သူများနိုင်ငံမှာ celebrity တွေကဘလို image ကိုဘလို့ထွင်ရလဲဆိုတော့သူပြန်ကြည့်အမေဒန်ဆိုရက်နမဘန်โอเคဘိုင်ဘိုင်ဒီဘိုင်ဘိုင်နှုတ်ဆက်လာအောင်ဘိုင်ဘိုင်နှုတ်ဆက်လာဘိုင်ဘိုင်ကိုနှုတ်ဆက်လာနှုတ်ဆက်လာနှုတ်ဆက်လာဟာနှုတ်ဆက်လာဟာကိုယ်ပဲတက်တူလားလုံးလုံးအောင်တမီနှုတ်ဆက်လာစာအဲစာရငယ်လို့ပြောလားစာရငယ်လို့ပြောလားပြီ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 းစာရငယ်လို့ပြောလားဟာငယ်ပါလားတမီနော်ဒါဓာတ်ကြီးပဲကြည့်လို့မရအောင်နော်တမီမမီအလုပ်လုပ်နေတယ်အဲ့လိုပုံတတားလို့ပြောလားတတားလို့ဘိုင်ဘိုင်တတားဘိုင်ဘိုင်စာရငယ် flight kiss ပြောလိုက်ပါအောင် flight kissတတပြောလိုက်စားငယ်လုပ်ပြလိုက်ချစ်တယ်နော်လို့မရရအောင်စတားရီအများကြီးပေးတာချစ်တယ်နော်လို့ပြောလိုက်အောင်ပြောလိုက်အောင်အဲ့စတားလဲကျမအခုလေးပြန်ပြီးတော့အခုစတားရသွားပြီဆိုတော့ကျမအခုဒီ bank ကျမရဲ့ဒီ pay out method မှာ bank ချစ်ပြန်ချိတ်မိတာရှိတယ်အဲ့ရလေးကျမပြန်ချိတ်ပြီးတော့ပတ်စံချက်ချင်းပြန်ဝင်နိုင်ပြီဆိုတာ ਨੇ ကျမရရှိတာလေးတွေကျမပြောပြီးတော့ကျမအပုံလေးပုံပါမယ်နော်ဒါကတော့တော်လိုင်းကြီးကာကွယ်ရေးအတွက်ဒါကတော့ CV ရှောင်အတွက်ဒါကတော့မီရအတွက်ဆိုကျမပုံလေးပုံပြီးပြန်ပြီးတော့ခွဲဖိတ်ပေးပါမယ်နော်โอเคအဲ့ဒါပါပဲเนาะတတပါဘိုင်းဘိုင်းမှာကျေးဇူးများကျေးပါနဲ့ဘိုင်းဘိုင်းသမီးဘိုင်းဘိုင်းလို့ပြောလိုက်ဘိုင်းဘိုင်းလို့သမီးဟဲ့ဩဟောပါမှာလေကွာပြောလိုက်ပြောလိုက်ပြောဘိုင်းဘိုင်းစာရငယ်ပြောလိုက်စာရငယ် I love you I love you မိရအောင်စားပေးလို့ကျေးဇူးပါလို့ပြောလိုက်မိရအောင်စားပေးလို့ကျေးဇူးပါလို့โอเคဘိုင်းဘိုင်းပါကျွန်မချလိုက်ပြီเนาะဘိုင်းဘိုင်းညို့ညို့ညို့သမီးချမှာသမီးချမှာရောက်ချ finish ကိုနှိမ့်လိုက်